Tamadamoda Matulam, Tada Damagrodaman, Vivadia Badidam, Vidamatatingaham, Namo Bodaya Tadam, Namo Bodaya Tadam, Namo Bodaya Tadam, Yasemian and Hashija Gono, Nana Sajara, Nana Tarawadu, Vianca thinking in Yabadi, Todaka thinking in Yabadi. Say a cadet kinin ya abadi, Nalo, say one, e janja abadi. How ya na shija guno, Taiwan jim, Nana, sejara, bebona, Nana, tadwadu. Be young cadet kinin ya abadi, Tota cadet kinin ya abadi. Say a cadet kinin ya abadi, Nalo, say one, e janja abadi. A tayana shija guno, Taiwan jim, Nana, sejara, Nana, nagamadu. Be young cut thinking in your body, Toda cut thinking in your body, say a cut thinking in your body, Nalo say one, e young jabazi. You need to try out la jago no, the mommy sweet found out name, be name me, e did that when she jago no, me am me at Boku Bondo delay. Be young cut thinking in your body, Toda cut thinking in your body, say a cut thinking in your body. Nalo sewa ijan jabazi. Tadu, tadu, tadu. Tamami sewa alu minglava. Minglava siya. Tamami sewa kui jama jen se chanda jine pizung nung jabazi. Siya pire sune pizung ya. Siya le se chanda jine kui jama jine pizung. Pire sune pibazi. Chalo yinba ka se dik bai. Na se dik bai. Tadi pidua bilai, sekarang kuah kuzen ni si pidua bilai. Nah, sambil aku nak saya kong ya wah bilalu. Selepas minggu ha, apa ni sih? Nah, hobi. Nah, dah macam ni. Siapa pidua siapa tua bapa ni? Dah macam ni. Nah, ada sesi lakna lima tuan ni. Nah, apa itu mah? Ikan lembah na hujan. Nah, ada lakna gula. Ada nah, lakna gula. Suwa the dean that she's with an it, not us. Sidaru, the Bolakanaru, the Yibaba, or not the other Matima Sialu, not Ama, a Migula Baba Sialu, not a Matima. And I say, they did my Lakana Liba Sieli, Ugo Bada, Igan Yoda, not Igan Lamana, Iga Wutuga, not Lunu, and I see that. And I see that, Ramatima, not to a Saina to fit the Saina Choke, no? Saina to fit the Saina Choke, Luda Matima, Diluni Shima, Nabasura. Senior to get a senior to show this one. Citizen, you get a senior to get a senior to show the ball, not a massive senior to show the Tariale Sida. And not citizen, you get a senior to get a senior to get a senior to this one. And I did not know that way, not a massive to a cat and others, not a massive. He said, is I you in it? I could not a massive man, Nana, Madwana, but Madwana, I did not doubt. Well, you know that Egan Labana, not that I own. อะไรอายุอายุกี่นายเนี่ยบอกเนาะแต่มาเสียละที่เสียสิ่งที่เดียวไปเลยอายุกูอันนู้นเสียเนี่ยอายุดูเดือดสุดยอดแต่มาเสียเนี่ยอายุดูเดือดสุดยอดยี่ห้าเนาะยังรู้ไหมอะไรแต่มาเสียมาที่เสียจะได้ดีฮะเนาะเสียเนี่ยแต่มาตุ๊กเชิดเดียตุ๊กเชิดเดียอายุดูเดียหุ่ยาตุ๊กเดียบอกลิจิสิเนี่ยแต่ตัวเสียเนี่ยตุ๊กเชิดเดียตุ๊กเชิดเดียไปยี่ห้าเลยส่วนเนาะแต่มาเสียมาอะไรเสียจะได้ยุเนาะยุดีบอกช่วยยุดีบอกเนาะเสียจะได้ยุอุบันเนาะ
င်းတာရုပ်ကိုတည်တံ့ခွဲထုတ်ခြင်းနောက်ထပ်ဧကလမဏနော်အာယုံတူတယ်ဆိုပြီးတော့ရုပ်တည်ကြတော့အာယုံကိုအာယုံပြီတော့ဒီနမနေလွဲသွားတာပေါ့နော်ဓမ္မစီမံနော်စိတ္တရုပ်တည်နဲ့ရောက်လို့ဒီအောက်မှာဘလို့ဖြေရလဲကြည့်ပါမယ်တပါးနော်အဲ့ဒါစိတ္တသိက်လက္ခဏာ၄ပါးတို့တွင်တဲ့ဧကုပ္ပါဒနော်ဓမ္မစီဧကနိရောဓ၂ပါးကိုချုပ်ယူဖြစ်ပါလေဧကလမဏနော်ဧကလမဏလက္ခဏာကိုရှုရခြင်းအကြောင်းပါတဲ့စိတ်နဲ့အတူဖြစ်တယ်နော်စိတ်နဲ့အတူထုတ်ခြင်းလက္ခဏာ၂ပါးကိုသာပြဆိုခဲ့ရင်တဲ့နော်ကကြီးစိတ်တို့အစင်လိုက်တော့เนาะဒီမှာဝိညာဉ်ရုပ်နှစ်ပါးပေါ့အဲ့ဒါစိတ်တစ္ဆာရုပ်ပေါ့เนาะအဲ့ဒါစိတ်တစ္ဆာရုပ်တို့ဒီမှာစေတောရုပ်တအဖြစ်ပေါ့เนาะစိတ်နဲ့အဲ့ဒါစေတသိက်အဲ့ဒါမြည်ဒီဟူသောအမြည်အဖြစ်ပေါ့เนาะအဲ့ဒါစေသိက်လို့ပဲသူ့ကိုခေါ်ရမယ်ပေါ့เนาะတန်တရားဖြစ်သွားမယ်တဲ့ဒီစိတ်တစ္ဆာရုပ်တွေကိုလည်းအဲ့ဒါစေသိက်လို့ခေါ်ရပေါ့เนาะဒါစိတ်တအဲ့ဒါစေစေတောရုပ်တဆိုတော့စေတသိက်မြည်ဟူသောเนาะဟူသောအဖြစ်ပေါ့เนาะယုံမတန်တရားဖြစ်သွားမယ်ဒါကြောင့်မို့ကြတဲ့တဲ့ကွယ်ကွယ်သိရင်ကเนาะဓမ္မစီမအဲ့ဒါဓမ္မစီမဘာလို့ထဲရလဲဧကနော်ဧကလမဏောက်ထဲတယ်ဒါမှမဟုတ်သုတိစိတ်မှပြန်ရည်ကြည့်တဲ့တော့အဲ18မြောက်18 step မြောက်နော်စိတ်နဲ့အတူနော်ဥပဖြစ်တော့နော်ဓမ္မသာ
ชุดนี้เส้นเนี่ยเปลี่ยนยุคชุดก็มาซะยุคดีอ่ะแหละเส้นเนี่ยอดุชุดเลยบ่เนาะดาดีโลก็เส้นเนี่ยอดุผิดตาโลเส้นเนี่ยอดุชุดตาโลเนาะแต่มาสิมาอะดีโลอายุธรรมสิมาเนาะชุดยุคดีสิอ่ะแหละเส้นเนี่ยอดุผิดเนี่ยยุคสิเลยเส้นเนี่ยอดุชุดเลยยุคสิเลยเออเนาะคุณน่ะเส้นจะยุคดีอ่ะแหละเส้นเนี่ยอดุผิดเส้นเนี่ยอดุชุดเลยเออสุดที่เส้นมันนอกอย่างนอกอย่างนี้ก็ได้เนาะก็มาซะยุคดีอ่ะแหละเส้นเนี่ยอดุชุดเลยไ
ည်ရံအလူငါတဲ့အဲ့ဒါစိတ်နဲ့အာယုံတူရင်အဲ့ကလမ္မနာကိုထက်ဆိုရရဖြစ်တယ်ဒီလိုကနော်စိတ်နဲ့အာယုံတူရဲဆိုတော့ခုနစိတ်တစားယုတ်ကြီးအာယုံအဲ့ဒါမရှိဘူးပေါ့နော်ရုပ်ဆရာအာယုံမရှိဘူးခုနအဲ့ဒါနော်သုတေသေကနောက်ပြန်ရေတွက်တယ်နော်ဓမ္မဆရာကမ္မစားယုတ်ကြီးလည်းထုတ်တာတူပြီမဲ့သူကလည်းဗါလေအာယုံမရှိတော့ဘူးကွဲထွက်သွားတာပေါ့နော်ဓမ္မဆရာရောင်းမအတူဖြစ်တဲ့အတူထုတ်တာအာလို့ပြောမယ်ဆိုရင်ခုနဓမ္မဆရာနော်စိတ်တစားယုတ်ကိုလည်းအဲ့ဒါနော်ဘာလို့အဲ့ဒါပြန်မယ်စိတ်တိတ်လို့ယုံမတန်ကြာဖြစ်မယ်နောက်ပြီးတော့သုတိစိတ်မှာနောက်ပြန်ကြည့်တတ်တယ်ကမ္မစာယုတ်ကြီးရယ်စိတ်နဲ့အတူထုတ်တယ်ဆိုတော့အဲ့ဒါ तू ကလည်းဓမ္မဆင်မှာဗာပြစ်နိုင်လဲဆိုရင်ဓမ္မဆင်မှာနော် तू ကလည်းဒါစိတ်စိတ်လို့ဒါယုံမတန်တရားဖြစ်နိုင်တယ်အဲ့ဒါဧကလမ္မနာလည်းထည့်လိုက်ရောခုနဓမ္မဆင်ယုတ်ကြီးကြတော့အော်တိုမက်တစ်အာယုံမရှိဘူးနော်ယုတ်ဆိုတာအာယုံကိုအာယုံပြည့်နေအာယုံမရှိဆိုတော့အော်တိုမက်တစ်သူကဘေးဖယ်လိုက်ရတယ်နော်ဓမ္မဆင်မှာတရားမို့ဧကလမ္မနာဆိုတဲ့ဓမ္မဆင်မှာနော်အရာကိုထည့်လိုက်ခြင်းဖြစ်ပါတယ်ဒါပါပဲနော်ဓမ္မဆင်မှာအဲ့ဒါဝေဒနာကြီးရယ်လက္ခဏာပေါ့လူတိုင်းသဘောလက္ခဏာဝေဒနာအာယုံရတာကိုခံစားခြင်းလက္ခဏာနော်လက်အာယုံရတာကိုခန္ဓာချင်းသဘောနော်လက္ခဏာအာယုံရတာကိုခန္ဓာချင်းလက္ခဏာနော်ဥပမာကောင်းသောဘောဇဉ်ရတာကိုခန္ဓာသောရှင်ဘယံကဲ့သို့ရှင်နော်ပြည့်ရှင်မြင်ကဲ့သို့ဖြစ်နေအဲ့ဒါတော့ဗိဓမ္မာမှာလည်းပါပါလေဒီတိုင်းလေးပါပဲနော်ဒါဒီကကျော်မှာလည်းဒါဒီတိုင်းလေးပဲဖြစ်ရတယ်နော်ဒါမှဒီမှာထွေထူးတော့အဲ့ဒါမရှိပါဘူးနောက်စေတနာဤနော်သဘောလက္ခဏာအဲ့ဒါစေတနာဤသဘောလက္ခဏာမိမိနဲ့အတူတူကရှင်ဘတရားတို့အာယုံသို့ဆစ်သွက်တက်သောတဏီသင်္ခါတရားတို့ပြုပြင်စီမံတဲ့လုံးမပြပါသို့ရောက်စေတက်သောသဘောပြီးတော့ဒါမှဒီမှာဆရာတို့အဖေဓမ္မအောင်ကနော်စေတနာဆိုတာမိမိကိုယ်တိုင်မိမိပြစ်ဆောက်ဆောင်ရွက်ကြည့်မိမိရှင်ဘက်တရားတို့ကိုလည်းဆိုင်ရာကိစ္စနဲ့ဆောင်ရွက်ကြရင်တိုက်တွန်းနှုတ်ဆက်တဲ့ဘောနော်အဲ့ဒါဒီလိုရေးတယ်ဒါပေမဲ့ဓမ္မဆင်မှာဒီမှာတော့ဒါစေတနာအဓိပ္ပာယ်လေးကိုအဲ့ဒါဓမ္မဆင်မှာတစ်မျိုးလေးပေါ့ဒီကကျပုံစံလေးနဲ့မိမိနဲ့နော်ဒါမှအတူတူကရှင်ဘက်တရားတို့ကိုအာယုသစ်စစ်တဲ့တဲ့တနည်းအားဖြင့်သင်္ခါတရားတို့ပြုပြင်စီရင်လေးလုံးဝပြပါတော့ရောက်စီတဲ့တဘောဆိုပြီးတော့အဲ့ဒါနော်ဓမ္မဆင်မှာရေးထားတယ်လက္ခဏာတော့လားစစ်တော်ချင်းတိုက်တွန်းခြင်းလက္ခဏာဒါတော့အတူတူပါပဲနော်ဓမ္မဆင်မှာအဲ့ဒါဥပမာပေးရတယ်အတူတူပါပဲဥပမာတော့ဓမ္မဆင်စစ်မြေပြန်မှအဲ့ဒါဘုံချုပ်ကြီးကဲ့သို့တဲ့မိမိနဲ့ရှင်ဘက်တရားတို့အာယုံတို့ဆစ်စော်ခြင်းတိုက်တွန်းနှိုးဆော်တကဲ့သို့နော်လက်သမားကြီးကဲ့သို့လက်သမားကလည်းဓမ္မသင်မှာအဲ့ဒါမိမိကိစ္စဒီလိုပါကိစ္စတို့ပြီးစီးတဲ့သဘောရှိတယ်ဆိုတာစေတနာဟာအဲ့ဒါမိမိကိုယ်တိုင်လည်းမိမိကိစ္စကိုဓမ္မသင်မှာလှုပ်ရတာပေါ့မိမိကိုယ်တိုင်မိမိကိစ္စလို့ကလည်းအဲ့ဒါသူတပားတို့ကိုလည်းဆစ်စော်တိုက်တွန်းရတယ်နော်ဟဲ့လက်ကျော်လက်ကျောက်တိုက်စုတယ်တော့ဘာလဲသူလည်းအဲ့ဆစ်မြေပြင်မှာဘုံချုပ်ကြီးနဲ့တူတယ်နော်လက်သမားဆိုရယ်ဓမ္မသင်မှာလက်သမားနော်အကြီးကဲနဲ့တူတာပေါ့နော်ဓမ္မသင်မှာအဲ့ဒါဒါလေးတွေဆွေးဆူးတော့အဲ့ဒါဓမ္မသင်မှာအဲ့ဒါမရှိပါဘူးနော်ဓမ္မအမမှတ်ချရတော့မေခွန်ရဆိုရင်တဲ့ဒီမှာဥပမာလည်းမပြေလဲရပါတယ်เนาะအဲ့ဒါဒါလေးရေးထားတယ်ကဲနံပါတ်2ကိုသွားပါမယ်เนาะဓမ္မစီမှာเนาะအဲ့ဒါလှူဒန်းလို့တော့လှူဒန်းလို့ယူထီပေါက်ခြင်းကြီးเนาะဆန္ဒလောလောဘလောတဲ့เนาะဒါဥပမာပြရင်ရှင်းပြသွားတယ်အဲ့ဒါနဲ့မစ္စရာခြားရပုံကိုလည်းပေါ်လင်အောင်ရှင်းပြပါတယ်เนาะဒါလေးကလည်းဓမ္မစီမှာခဏခဏเนาะဓမ္မစီမှာလူတွေပေါ့အပြင်မှာလည်းဒါမင်းနေကြပါပဲเนาะဓမ္မစီမှာမင်းနေကြပါအဲ့ဒါမင်းနေကြဘလို့မင်းနေကြတယ်เนาะဒီမှာလှူဒန်းလို့တယ်ထီပေါက်ခြင်းတယ်เนาะအဲ့ဒါဆန္ဒလားလောဘလားတဲ့เนาะဓမ္မစီမှာเนาะလောဘဆိုတာကနော်ဓမ္မဆရာတိုင်းတာမှာပေါ့ဘယ်လိုတိုင်းတာမှာလဲကိုယ့်အတွက်ဆိုရင်တော့ဒါလောဘဖြစ်ကိုယ့်တက်ယူလို့လောဘကူကသူကထူတန်းကျင်နေဆိုရင်တော့ဒါလောဘလို့အဲခေါ်လို့မရတော့ဘူးထူတန်းကျင်နေဆိုရင်ဆန္ဒလို့ခေါ်ရတယ်နော်အဲကိုကဓမ္မဆရာအဝတ်စားဝယ်ခြင်းနဲ့တက်ကြီးဆောက်ခြင်းနဲ့ကားကြီးဝယ်ခြင်းနဲ့ဒါကိုယ့်အတွက်ဆိုရင်တော့ဒါလောဘလို့ခေါ်မယ်ဒါကိုယ့်အတွက်မဟုတ်ဘူးထူတန်းလို့တယ်ဆိုတော့ဆန္ဒလို့အဲ့ဒါနော်ဓမ္မဖြေရမှာပေါ့နော်ဒါဥပမာနဲ့ဖြေဆိုရတာပေါ့ဒီမှာကြည့်ပါမယ်အဲ့ဒါထူတန်းလို့တော့ထီပေါက်ခြင်းဒီနော်ဆန္ဒတာဖြစ်ဒီနော်ဒါပါထူတန်းလို့ဒီထိပောက်ခြင်းမူဒီဆန္ဒတာဖြစ်ဒီလောဘမဟုတ်ပါဆန္ဒဟူဒီတဲ့เนาะအာယုံကိုလိုတာကမြတ်เนาะသူလိုကမြတ်သဘောဖြစ်တယ်ပေါ့เนาะဓမ္မစီမှာခုနဆန္ဒကတော့ဓမ္မစီမှာเนาะအာယုံကိုအလိုရှိကမြတ်ပြုရလိုမှဖြစ်တယ်ဒါပါလောဘဟူဒီအာယုံကိုအလွန်ကညိတက်မှတ်ခြင်းသဘောရှိတယ်ပေါ့เนาะဥပမာဖြင့်ဆန္ဒကြီးပြည့်တော်မြတ်ကိုကောက်ယူတော်လေးသမားနှစ်တူပြီးเนาะအဲ့ဒါလောဘဒီမြောက်နေစေကမြောက်ကိုဖန်ဆာတကယ်ဆိုကညိခြင်းနဲ့တူတယ်ဆိုတာကဒီမှာဒါเนาะဥပမာလေးပြည့်တာဆန္ဒဆိုတာတဲ့ဓမ္မစီမှာเนาะအဲ့ဒါသူကဘာလို့ပြောလဲဆိုဆန္ဒဆိုတာနော်ဓမ္မစင်မဟိုမုတ်ဆိုးရလीဓမ္မစင်မတမင်တွေ့တယ်ပေါ့တမင်တွေ့တဲ့ခါမှာနော်ဓမ္မပြစ်မယ်ပေါ့အဲ့ဒါပြစ်တဲ့အခါသူကဓမ္မစင်မနော်ဘာလို့လဲလေးကိုကောက်ယူလိုက်တယ်လေးကိုဓမ္မစင်မကြောမှာကနော်အဲ့ဒါထဲ့ထားမယ်ပေါ့လေးကိုအဲ့ဒါကြောမှာထဲ့ရမယ်လေးကိုလှမ်းလိုက်တယ်လှမ်းလိုက်တဲ့အချိန်မှာဓမ္မဆန္ဒတော့ပဲရှိတယ်နော်ဓမ္မစင်မတကယ်မြားကိုဓမ္မစင်မချိန်နေပြီဆိုရင်တော့ဒါလောဘဖြစ်သွားတယ်ရောဆန္ဒကဒီနော်မြားကိုကောက်ကင်တယ်အဲ့ဒါနော်အဲ့ဒါအဲ့ဒါနော်သဘောတော့ပဲရှိတယ်သူကလူကမြပဲရှိတယ်ပေါ့เนาะဓမ္မဆရာပြုကမတက်တော့ပဲရှိတယ်အ
အဲလောဘကြတော့တဲ့ဓမ္မတဲ့ဒီမှာတော့ပြရတော့နော်လောဘကြတော့မြောက်နှီးစေကဲ့သို့နော်မြောက်နှီးကဲဆိုတော့အတ္တပင်ကဟဲ့နော်ထွက်တဲ့အစီးတွေပေါ့အစီးတွေမြောက်တော့ကဓမ္မတဲ့တွားပြီးတော့နော်လက်ဆော့ကျင်တော့တွားပြီးတော့ကတ်လိုက်တာမြောက်ကိုအဲ့လက်လေးတွားကတ်တာနဲ့လက်ကိုကတ်ထားတာပဲနော်အဲ့ကတ်ညိတာပေါ့နော်နောက်လည်းလက်တစ်ဖက်ကျတော့လည်းလှမ်းကတ်တာလှမ်းပြီးတော့ဖွာတော့လည်းကတ်ညိတာပဲခြောက်နဲ့ခွာတော့လည်းမရတော့ကတ်ညိတာပဲဘာပဲအဲ့နော်တို့ကတ်ညိတဲ့တဘောပေါ့နော်လောဘဆိုတာတော့အာယုနော်အာယုံပေါ်မှာကတ်ညိတဲ့သဘောကိုလောဘလို့ခေါ်ပါတယ်နော်ဒါလေးပါပဲနော်ဓမ္မသီမနော်ရောဆန္ဒဒီပြည့်တော်မြတ်ကိုကောက်ယူလို့တော့လေးဓမ္မနဲ့တူတယ်နော်ခုနကပြစ်ဖို့ဟောနော်မြားကိုကောက်လိုက်တဲ့အချိန်မှာနော်လိုချင်မတ်တလောက်ပဲရှိတယ်နော်တိတ်ပြီးတော့ဟောဓမ္မသီမကတ်ကတ်ညိညိမရှိဘူးပေါ့နော်ဓမ္မချိန်ကြီးပြစ်တော့မယ်ဆိုရင်တော့ကတ်ညိရှိပြီအဲ့ဒါနော်ဓမ္မသီမလောဘရဲ့အဲ့ဒီမှာတော့လောဘကိုတော့ဓမ္မမြောက်ကြီးစဲနဲ့မြောက်ကြီးစဲနဲ့ဥပမာမြောက်ကြီးစဲအဲကမြောက်ကိုဖမ်းတဲ့ဥပမာနဲ့ဓမ္မသီမပြထားတာပေါ့နော်ဓမ္မဤဥပမာเนาะအရာတဲ့လေးသမားဒီညာကိုကောက်ယူခြင်းဒီတဲ့ပြစ်လို့သောဆန္ဒတဘောเนาะတပတ်စင်များဒါဖြစ်တဲ့ကဲ့သို့တဲ့ထိပောက်ခြင်းမှုဒီလူလှူဒန်းလို့သောเนาะဆန္ဒတဘောတာဖြစ်ပြီเนาะတရားမှုလှူဒန်းလို့အဲလှူဒန်းလို့သောဆန္ဒတဘောတာဖြစ်တယ်ဆိုပြီးတော့ဓမ္မစင်များ तू ဟာအဲ့ဒါဓမ္မစင်များเนาะအဲ့ဒါဒီဖော်ပြထားတာပေါ့เนาะအိတ်တာမစ္စယာเนาะအိတ်တာဆိုတာတော့เนาะဓမ္မစင်များအဲ့ဒါဘိဒ္ဓတဘောမနာလို့အိတ်မစ္စယာဆိုတာတော့အစ္ဆဒတဘောပေါ့เนาะဓမ္မစင်များဒါ1980နဲ့1989ခုနှစ်မှာသူကဓမ္မစင်မှာနော်အဲ့ဒါသူကလမ်းညွှန်ထားတယ်ပေါ့ဒါလေးအဲ့ဒါကြည့်ရမယ်ဒီဘက်မှာအဲ့ဒါသာမဏေဓမ္မစင်မှာ1998မှာလမ်းညွှန်တယ်နော်ဓမ္မစင်မှာဒါလေးကြည့်ပါမယ်အိတ်တာအိတ်တာနော်အိတ်တာအိတ်တာဒီတစ်ပါးရဲ့နော်စီတိန်အဲ့ဒါနော်ဥစ္စာဂုံတိန်စတို့သတိတို့ကိုညှီစုခြင်းမလာလို့ရစ်တဘောတယ်နော်ဥပမာမြကူကိုမနာလို့တော့တောဝက်နဲ့တူတယ်မြလူကိုမနာလို့တောဝက်နဲ့တူတယ်နော်အိတ်တာဒီအဲ့ဒါဘိဒ္ဓကိုအောင်ပြုတယ်အိတ်တာဘာအောင်ပြုလဲဘိဒ္ဓအောင်ပြုတယ်ဘာဖြစ်တော့အဲ့သူများရဲ့နော်ဒီမှာစီစဉ်ကြီးဂုံစဉ်ကြီးအဲ့သူများပစ္စည်းတွေပေါ့အဲ့ဒါအောင်ပြုပြီးတော့ဒီဘက်မှာမနာလို့နော်ဒီမှာစီမှာနော်အဲ့ဒါဒီမှာစီမှာဒါမြက်ကူကိုမနာလို့ရတော့ဝက်နော်ဒီမှာတော့ဝက်မြက်ကူကိုမနာလို့တော့သူကတော့ဘတ်တွေတုတ်ပြီးတော့မြက်ကူသွားပေါ့ပုတ်လေတောင်းလေပေါ့သူများတော့တောင်းတော့ကို့မှာတော့ဗာပဲပင်မဆင်းရတာပေါ့နော်ဒီလိုဖြစ်သွားတာပေါ့ဒါအိတ်တာရဲ့တဘောနောက်ဒီမှာစီမှာနော်အဲ့ဒါမစ္စယတဘောတော့ဝင်တူတာပေါ့ဒါကို့ပြည့်ပစ္စည်းကိုဝင်တူတာမစ္စယဒီမိမိရဲ့အဲ့ဒါနော်စီစဉ်ဥစ္စာတို့ကိုလှုပ်ဝက်ခြင်းနော်ဒါဝင်တူခြင်းတဘောရှိသည်ဥပမာတောင်ရံသူမြင်လေเนาะစိတ်ရောကိုယ်ကတွန့်လွားတကယ်သူเนาะဓမ္မစီမမစ္စယစီအိစ္ဆဒကိုအောင်ကြည့်ဒီเนาะကိုယ့်ရဲ့ပစ္စည်းကိုအောင်ကြည့်ပြီးတော့အဲ့ဒါတွန့်တူတာပေါ့เนาะတွန့်တူတာပေါ့ဆွညွတ်တာပေါ့เนาะဓမ္မစီမအဲ့ဒါလေးကိုအဲ့ဒါခေါ်တာပါဤသို့ဒီမှာစာအောက်မှာပိတ်ပြရမယ်ဤသို့အိတ်တာနဲ့မစ္စယဤသို့ခြားနာပါသည်ဆိုပြီးတော့ဒါရေးပြရမယ်ပေါ့เนาะဓမ္မစီမဟုတ်ပါပြီနောက်ထပ်တစ်ခုကเนาะဓမ္မစီမဆရာတို့အဲ့တော့မာနဒီကဒါကြီးဖြစ်ပုံเนาะနဲ့အပ္ပမယဒီနာနာဖြစ်ပုံအတိအကျကိုဖြစ်ဆို၍တဲ့မဟာဝိပတ္တရအပ္ပမယမရှာခြင်းအကြောင်းကိုလေအဲ့ဒါဖြစ်ဆိုပါဆိုပြီးတော့ဓမ္မစီမံကသူကဒါဖော်ပြထားရပေါ့နော်ဒါလေးလည်းအဲ့ဒါသိရမှာပဲနော်ဓမ္မစီမံနော်ဆရာတို့ဒါစေတသိက်မှာနော်စေတသိက်52ပါးမှာနော်ဓမ္မစီမံအဲစေတသိက်52ပါးမှာအနိယတစေတသိက်ဆိုတာရှိအနိယတနော်အနိယတဆိုတာရှင်သိက်မှာရှင်မယ်မရှင်သိက်ရင်မရှင်ဘူးပေါ့နော်အဲ့ဒါအတိယတဆိုတာဓမ္မစီမံစိတ်တိုင်းစိတ်တိုင်းမှာမရှင်ဘူးပေါ့အဲသူတတ်မှတ်ထားတဲ့စိတ်တိုင်းစိတ်တိုင်းမှာဘူးနော်မရှင်သေးတာမရှင်တာအနိယတအနိယတကဓမ္မစီမံဘယ်နှလုံးရှိလဲဆိုအတိယတနော်72ပါးရှိတာပေါ့အဲ့တော့အာကုတုမှာကဓမ္မစီမံ6လုံးရှိတယ်။အဲ့တော့ဓမ္မစီမံနော်အာကုတုစီတိတ်မှာ6လုံးရှိတယ်။တောပနစီတိတ်မှာနော်5လုံးရှိတယ်။နော်တောပနစီတိတ်5လုံးကတော့အဲ့ဒါနော်ဝိတ္တတိရဲ့အပ္ပမညာရဲ့ပေါ့နော်ဓမ္မစီမံအဲ့ဒါဝိတ္တတိစီတိတ်တော့မှအပ္ပမညာဆရာဒါအဲ့ဒါ5ပါးရှိတာပေါ့။နောက်ပြီးတော့ဓမ္မစီမံဆရာတို့အာကုတုမှာကတော့မာနရှိမယ်။နော်ဓမ္မစီမံအိတ်တာမစ္စရာကုတ်ကုဆာရှိမယ်ဓမ္မစီမံနော်ထိနာမိနာရှိမယ်။သူကတော့6လုံးရှိတာပေါ့နော်ဓမ္မစီမံအဲ့ဒါဒီစီတိတ်17လုံးကိုခွဲလိုက်မယ်ဆိုမာနမာနကဒါစီနော်မာနကဒါစီသူကရံခါရှိမဲ့ရံခါမရှိဘူးဒါရီကဘယ်နေရာမှာအဲ့ဒါတုံးတာလဲဆိုပု္ပ္ပစာကြီးတွေ့တဲ့ခါမှာတုံးတာပေါ့ပု္ပ္ပစာကြီးတွေ့တဲ့ခါမှာနော်ထောင်လောင်းတက်ကြောင်မှုပါရင်အဲ့ဒါမာနရှိမဲ့ထောင်လောင်းတက်ကြောင်မှုမပါဘူးဆိုရင်မာနမပါဘူးပေါ့နော်မာနမပါဘူးဒါရှင်ရမဲ့စိတ်မှာတော့အဲ့ဒါဓမ္မစိတ်မှာဆရာတို့မာနဆိုရင်ဒိဋ္ဌိကရနော်အဲ့ဒါဝိပယုတ်စိတ်မှာရှင်တာပေါ့ဝိပယုတ်စိတ်လေးပါးမှာရှင်တယ်အဲ့ဒါဝိပယုတ်စိတ်လေးပါးမှာရှင်တယ်ဆိုပေမဲ့ပု္ပ္ပစာကြီးတွေ့တဲ့ခါမှာနော်ဒါထောင်လောင်းတက်ကြောင်မှုပါရင်ရှင်မယ်ထောင်လောင်းတက်ကြောင်မှုမပါရင်မရှင်ဘူးကျောင်းတို့ကဒါစီကိုခေါ်တာပေါ့ဒါဆရာကနော်နည်းနည်းအကြမ်းမြင်လေးနော်စာတင်တဲ့သဘောနဲ့ပြောတာပေါ့နော်ဓမ္မစီမံအဲ့ဒါအကြမ်းမြင်လေးကဒါစီနော်ဓမ္မစီတရားနောက်ပြီးတော့ဓမ္မစီမံကဒါစီစီတရားမာနနောက်နာနာကဒါစီဆိုတာရှိတယ်နော်အဲ့ဒါဆရာကခုနအဲ့ဒါဒီအာရိယတစီစီမှာ၈ပါးတော့နာနာကဒါစီ၈ပါးဘာလဲဆိုရင်အိတ်တာရဲ့မစ္စယာရဲ့ကုတ်ကုတ်စာနော်ဓမ္မနောက်ဝိရတိစီတရား၃ပါးနော်အပ္ပမယ၂ပါးအဲ့ဒါကတော့ဓမ္မစီကဘာလဲဆိုရင်နာနာကဒါစီလို့ခေါ်တယ်နော်နာနာကဒါစီအိတ်တာရဲ့မစ္စယာရဲ့ကုတ်ကုတ်စာရဲ့အဲ့တော့ဝိတ္တတိ၃ပါးရဲ့အဲ့ဒါနော်အပ္ပမယ၂ပါးရဲ့နာနာကရာစီဆိုတာဟောဆရာတို့အဲ့နော်ငငယ်ရစကားနဲ့ပြောမယ်ဆိုရင်နော်အတိတိလို့ခေါ်တာအတိတိနော်ဟဲ့အတိတိလာကြဆိုဆရာမအတိတိလာကြဆိုတပားတပားရင်းပေါ့လက်လေးပတ်ပြီးတော့တူးတူးစီသွားတာပေါ့နော်
Dilobe nana sura, no the masima. Saruda, eight damisia coco that don't mash even me to find the barbe. Would that he say they don't mash even find the barbe? I don't know, upper me and Napashi with me to a pine, the barbe. Don't Akua, upper me, I don't go, upper me a pine, the barbe, the barbe. Napama bau, not the masima, Napama bau. Babilo, I don't wear you, no. The bar, the masima, Tokyo Tadro, I'll do the barba bile, or Tokyo Tadro, I don't do it, not the masima. Dilu, I only quani, I only quani doja, not the masima. Upper mania, palain, tababa, not Napaso, machinai, not the masima. Dada, say, jamming durable, not the young where the masa, Alia Sidima, Grazi City at the bar, Nana Grazia Shepa, not Tagrazi, so I see it. I do watch it at Tagrazi or Chinamina, not the Matu Miraga, Mana, Ede, not Grazi people, Upper Mia, Nana people, did you do it? Maha, we better know Upper Mia Machine down, not the Matima, Maha, we better Upper Mia Machine, Upper Mia, so Pamia Atawara, no? Tuaro, not a Pamia City, no Kuduri. I don't know. Mana see that they did a grazi people, not a man. Mana see that the Loba Mudet out with the Libanai, not Cindy Sudole, that would have Mana Brown Nation, and they get out with the Libanation. Cindy Sudole, Nanyati, not Nako City, not a town like the Jarabo, Nanyati, Nako City, Sado, Town Lamu, not Pedro, not a car night, Yankar, not Grazi, not Yankar to the Grazi, not Yankabe, he had a Yanka Grazi Sine, Yanka Shemare, no. Yang bangsa itu ada kamera, tuh mah deh, lu, nampak macam mana? Yuyu tenang sih, nampak dia juga apa? Nampak dia juga ada wujud di bawah sini, nampak macam mana? Dari, nampak macam mana? Iya, nampak. Hello, Miss Ba. Aw, ingat ni apa ni? Oh, tenang ya, wali, tuh naya lu, mana? Mana ikut lau? Mana ikut biar ni? Entah. Tenar di ni ni, tenar di ni so, tenar wah, online sah. เกิดอะไรขึ้นเดี๋ยวมาสิมาโน้ตเชื่อรู้อะไรที่มาเดี๋ยวมาสิมาน่าเสียดีค่ะโน้ตเดี๋ยวมาสิมาเด็กที่เกี่ยวหุ่นเบลดิ้งดีบ้าแต่เชื่อรู้ว่าเสียดีอะไรโน้ตเสียดีดูทั่วเรื่องค่ะมาโรบายาโรบามุจิเชื่อบ้าโน้ตเด็กที่เกี่ยวหุ่นเบลดิ้งดีบ้ามาน่ารออะไรโน้ตเด็กที่เกี่ยวหุ่นเบลดิ้งดีบ้าเนี่ยเชื่อมาเลยลูกเชื่อรู้ดูดูเปล่าท่าละบ่ใช่ไหมล่ะดีลุยอะไรแต่ไม่ใช่ก็จะรู้ไม่เอาบ่ดูว่าบาป
ော်ငါသားငါကုတ်ရှိတယ်ဒီလိုထောင်ကျွားတဲ့စကလုံးကြီးပါလာရင်တော့ဗာပဲလေထဲ့မယ်ဒီဆိုထောင်ကျွားတဲ့နော်အဲထောင်ကျွားတဲ့စကလုံးကြီးမပါရင်တော့ဗာပဲလေမဲ့လားမရှင်းပါဘူးတဲ့ကြောင့်မို့ဆိုတာကဒါစီနော်အဲ့ဒါဓမ္မစီမှာအတ္တလူကြီးထားတာကြောင့်မို့သူဖြီးထားတဲ့ဥစ္စာမာနစီစစ်ဒီလောဘမှုနော်ဓမ္မဒိဋ္ဌိကရဝိပုစိတ်၄ပါး၌အဲ့ဒါရှင်းသည်ဆိုတော့လေငါမျက်သည်နော်ငါသာကုန်ရှိသည်ဤနော်စသည်ဖြင့်ထောင်လာမှုဖြစ်နော်ဒါဖြစ်တော့အခါ၌ရံခါကဒါစီနော်ရှင်ဒီထောင်လာမှုတော့မဖြစ်တော့အခါမရှင်းပါနော်ထောင်လာမှုဖြစ်ရှင်မယ်ထောင်လာမှုဖြစ်မဖြစ်ပါဘောနော်နောက်အပ္ပမညာဘောနော်အပ္ပမညာနှစ်ပါးဟာနာနာဖြစ်ဘောနာနာဆိုတာအတိတိလို့ခေါ်တာနော်အတိတိဆိုတာတပါးစီနှစ်ပါးလုံးဇုံမဖြစ်ဘူးပြနော်တပါးပဲဖြစ်မယ်နော်တဟကဒါစီဆိုရင်တော့ဒါထိနာမိနာမျိုးဆိုရင်တော့တဟကဒါစီတဟကဒါစီဆိုတာဇုံဖြစ်မယ်အဲ့ဒါဓမ္မစင်မထိနာမိနာကြတော့နော်ဒီကတော့ဟိုအပ္ပမညာအပ္ပမညာနှစ်ပါးကြတော့နော်ဓမ္မစင်မဘာဖြစ်လဲနာနာဖြစ်နေတယ်သူ
ူးစေသိမ့်နေမရဘူးနာနာเนาะဟိုခိရမိနာကြတော့တဟเนาะတဟကတာဒီအတူတူကပဲဖြစ်တယ်ဒီကြတော့နဲကိုရသူ့ရဲ့မူရင်းကနာနာကတာစီဒါမို့စေသိမ့်မှာနာနာကတာစီက၈ပါးရှိတယ်เนาะ၈ပါးရှိတယ်မှာအပ္ပမြ၂ပါးလည်းပါတယ်เนาะဘာဖြစ်လို့သူကတပါးကြီးတပါးကြီးเนาะဓမ္မဆွေမရှင်းတယ်လဲဆိုတော့เนาะဓမ္မအာယုံကလည်းအာယုံမတူပါဘူးဒီကြောင့်ဓမ္မဆွေမဒီမှာအောက်မှာကြည့်ပါမယ်ကရုဏာမုဒိတာဟုတော့တဲ့အပ္ပမယစေတိတ်တို့ဒီတဲ့ဒါမဟာကုတုနော်မဟာကုတုမဟာကရိယာ16ပါနော်မဟာကုတုမဟာကရိယာ16ပါမဟာကုတ်နော်ဇံမဆရုရဇံဒီအဲ့12ပါနော်ဓမ္မဆရာဘောင်း28ပါနဲ့ရှင်းပြီနော်ဓမ္မဆရာဒါဆရာတို့ဟိုပေါ့နော်အဖိဓမ္မသင်တဲ့အခါမှာစေတိတ်တို့ပေါ့နော်ဓမ္မဆရာထောက်တဲ့အခါမှာအပ္ပမယစေတိတ်ကရုဏာမုဒိတာစိတ်ပေါင်းနဲ့ရှင်း28ပါနော်ဓမ္မဆရာကရုဏာပေါင်းနဲ့ရှင်း28ပါနော်ဓမ္မဆရာမုဒိတာပေါင်းနဲ့ရှင်း28ပါ၎င်း28ပါးကိုဖော်ပြပါမဟာကုသတိ7ပါးမဟာကရိယာတိ7ပါးနော်ပထမဇန်3ပါးဒုတိယဇန်3ပါးတတိယဇန်3ပါးစတုတ္ထဇန်3ပါးဆိုပြီး28ပါးနဲ့ရှင်းပါတယ်လို့အဲ့ဒါဓမ္မဆရာနော်ရေးထားတာရောက်28ပါးနဲ့ရှင်းရဝဲတဲ့နော်အဲ့ဒါရှင်းနဲ့ဆိုပြီးမယ်တဲ့ဓမ္မဆရာနော်သူကနော်ဒုက္ခိယတတဝါကိုပြည့်ညက်ယူအာယုံပြည့်တဲ့တနာတဲ့အခါမှာဂရုဏာသာဖြစ်တယ်နော်မုဒိတာမဖြစ်ဘူးနော်ဘာဖြစ်လို့အာယုံမတူတော့ဘူးဒုက္ခိတတတဝါပြည့်ညက်ကိုအာယုံပြည့်တဲ့အခါမှာဝမ်းမြောက်တော့အခါမှာမုဒိတာဖြစ်တယ်ဂရုဏာမဖြစ်ဘူးနော်ဓမ္မဆရာအဲ့ဒါလေးကြီးအဲ့ဒါဓမ္မဆရာအဲ့ဒါသိရမယ်နော်အဲ့ဒါသူတက်တော့ပညာကူအောင်ပြီးဝမ်းမြောက်တော့အခါမှာနော်မုဒိတာအဲ့ဒါဖြစ်တယ်ပေါ့နော်ဓမ္မဆရာတရားကအာယုံအာယုံကွာတာနော်အာယုံကွာတော့နှစ်ခုကပေါင်းဆက်လို့ရတာမရဘူးနော်အဲ့ဒါနှစ်ခုကပေါင်းဆက်လို့မရဘူးဟိုထိရမိနာဘာဖြစ်လို့ပေါင်းဆက်လို့ရလဲဆိုတော့နော်ဓမ္မဆရာအဲ့ဒါစိတ်ရထိုင်မဲ့စိတ်သိချင်းထိုင်မိုင်းရလို့ပြောရင်ဒါနှစ်ခုလုံးထည့်လို့ရတာပေါ့နော်ဒါခုကဒါအာယုံတွေကွာတော့ထည့်လို့မရပါဘူးဤတို့တဲ့ဂရုဏာနဲ့မုဒိတာကြီးတက်တော့ပညာကူအာယုံပြုဖို့အဲ့ဒါနော်ဖြစ်ပုံနော်ဒါမတူပွဲပြားတော့ကြောက်တယ်။ရအောင်တတ္တဝပညာကိုအာယုံပြုဖို့နော်။အဲ့ဒါဂရုဏာမူရတတ္တဝပညာကိုအာယုံပြုဖို့နော်ဖြစ်ဖို့မတူဘူး။အဲ့ဒါနော်ဂရုဏာကြတော့ဒုက္ခိတနော်။အဲ့ဒါမုဒိတာကြတော့သုခိတနော်။အဲ့ဒါကြောင့်ဒါမှအာယုံကွဲတဲ့ကြောင့်အတူတူကတပေါင်းတိမရှင်းနိုင်တော့ကြောင့်အသီးသီးနော်။အသီးသီးဆိုတာမြန်မာလိုပြန်တော့တပါးစီနော်။ပါဠိလိုကနာနာနော်ဓမ္မဆရာ။ရအောင်ဒါကဆရာ तू ကနာနာကဒါစီစီသိလို့ပြောတာပေါ့နော်။အဲ့တော့နာနာလေးပဲကြည်ထားလို့အမှန်တော့နာနာကဒါစီပေါ့နော်နာနာကဒါစီစီသိနာနာကဒါစီစီသိကခုနအဲ့ဒါဝိတ္တိ၃ပါးရေနော်အဲ့ဒါဓမ္မဆရာဒါအဲ့ဒါအိတ်တမစ္ဆာကုတ်ကုစားဝိတ္တိ၃ပါးအပ္ပမယ၂ပါးဟာနာနာကဒါစီစီသိပါနော်ဓမ္မဆရာဒါလေးဒါစာရောတစ်ခါလည်းသင်ပေးတာပေါ့နော်နောက်မဟာဝုပ္ပစိတ်နော်မဟာဝုပ္ပစိတ်ကအပ္ပမယရှင်သလားဆိုတော့ဆရာတို့ကခုနလို့ဆိုလိုက်တယ်ဒီအပ္ပမယဘယ်လောက်နဲ့ရှင်တယ်လဲနော်ဓမ္မမဟာကုတုမဟာကရိယာပထမဇန်၃ပါးဒုတိယဇန်၃ပါးတတိယဇန်၃ပါးသုတ္တဇန်၃ပါးနဲ့ရှင်တယ်နော်ဓမ္မဆရာ28ပါးနဲ့ရှိရင်ဒါမဟာဝုပ္ပတ်မှာပါဘူးเนาะဘာဖြစ်လို့မဟာဝုပ္ပတ်ကို30အာယုန်ကြီးกว่าတယ်เนาะမဟာဝုပ္ပတ်ဟာကာမဧကအာယုန်ကြီးเนาะအဲ့တော့အပ္ပမယစိတ္တကြောင့်တတ္တဝပြည့်ညက်ကိုအာယုန်ဒီအောင်အာယုန်กว่าတော့ကြောင့်เนาะဓမ္မဆရာအဲ့တော့မဟာဝုပ္ပတ်နဲ့မရှင်းပါเนาะဓမ္မဆရာအဲ့ဒါဒီကကျော်ရဲ့ line အဲ့တော့ဘာဖြစ်လို့အဘိဓမ္မာမှာဒီလိုဓမ္မဆရာเนาะအတိတဒီလိုမပြောတာဘူးအဲ့မပြောတာဘူးเนาะဓမ္မဆရာအဲ့ဆရာဒီကကျော်မှာကြတော့ပြောတယ်เนาะဒီကကျော်မှာကြတော့ဒါတတ္တဝတွေပြည့်ညက်သူအာယုန်ပြုတယ်ဂရုဏာမုဒိတာအဲ့လားမဟာဝုပ္ပကြတော့ဓမ္မဆရာကာမဧကအာယုန်ပြုနော်ကာမဧကအာယုန်ပြုနော်ဓမ္မဆရာကျွန်တော်တို့ကာမပုံနဲ့ပဲဆိုင်တယ်ကာမဧကအာယုန်ပြုအဲ့ဒါရောအာယုန်กว่าတော့ကြောင့်နော်ဓမ္မဆရာမဟာဝုပ္ပနဲ့မရှင်းပါနော်ဒါဆိုရပါပြီဓမ္မဆရာနော်အဲ့ဆရာတို့ရှေ့ကိုဆက်သွားပါမယ်နော်ဓမ္မ1994နော်အဲ့လားနံပါတ်1ကိုသွားပါမယ်1994တိပင်းတိကတက်နေသည်ဒီတဲ့နော်ခြေတုံဒူးတုံဖြစ်နေခြင်းနဲ့၎င်းကိုမြင်နေရသည်နော်အသေးတုံဥတုံဖြစ်နေခြင်းဒီတဲ့မိတိခြေတိတ်သဘောလက္ခဏာနော်ဖြစ်ကြောင်းဖြစ်ဆိုပါနော်ဒါကြောက်ကြောက်တိုင်နော်ရွာဝက်ဗဒမြားနဲ့တူတော်စေတသိက်တို့ကိုလည်းအတိတိဖြစ်ဆိုပါဒါတော့နော်အဘိဓမ္မာဘိုင်းတော့ပါပဲနော်ထွေထူးမရှိပါဘူးဆရာတို့နော်ဒါနော်ဓမ္မတေမှာဖတ်တာနဲ့ဝေဒနာကိုမေးတဲ့သဘောပါပဲနော်ဝေဒနာဆိုတာအာရွေရတာဘူးနော်ကိုယ်တိုင်ခံစားတာပေါ့နော်ကိုယ်တိုင်ခံစားတာဒါပေမဲ့ဓမ္မစီမှာဆရာတို့နော်ဓမ္မစီတစ်ပင်ထိတ်ကြောက်တက်နေတဲ့နော်ဒူးတုံခြေတုံတွေကကိုယ်တိုင်ဖြစ်နေရဘူးကိုယ်တိုင်ဖြစ်နေရဆိုတာဒါပါပဲအဲ့ဒါဓမ္မစီမှာဒါဝေဒနာပေါ့နော်ဓမ္မစီမှာအဲ့တော့နောက်တစ်ခုကဓမ္မဆရာဒါကိုလှမ်းကြည့်တဲ့လူကလည်းဒူးတုံခြေတုံနေတယ်ဆိုတော့မြင်ရတဲ့လူကလည်းဒါပါဖတ်တာဖြစ်သွားတာပေါ့နော်ဖတ်တာအဲ့တော့ဒီသဘောတည်းဖြစ်တယ်နောက်ပြီးတော့ကြောက်တိုင်အဲ့တော့ကြောက်တိုင်ဆိုတာဓမ္မဆရာနော်ဓမ္မဆရာဒါတော့အဓိမောက္ခပေါ့ဆုံးဖြတ်ချနိုင်တဲ့ရွာဝက်ကခုနအိတ်တာနဲ့နော်ဓမ္မဆရာဗဒမြားဆိုတာတတ်တာတရားနဲ့တူတယ်လို့အဲ့ဒါဆရာတို့ကရှေးသိက်တွေတင်တဲ့ခါမှာအဲ့ဒါဓမ္မဆရာဒါလေးကိုဓမ္မဆရာနော်အဲ့ဒါတင်ဘူးတယ်ဒါဆိုရင်ဒီမှာစာအုပ်ကိုကြည့်ပါမယ်တက်ပြန့်ထိပ်ကတက်နေသူခြေတုံနော်ဓမ္မဆရာအဲ့ဒါဒူးတုံဖြစ်နေခြင်းဒီတဲ့ဝေဒနာစိတ္တိတ်เนาะဝေဒနာစိတ္တိတ်သဘောလက္ခဏာဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့ရဝေဒနာစိတ္တိတ်ဟာเนาะအာရုံရတာကိုကိုယ်တိုင်ခံစားရတာเนาะဓမ္မဆရာပြည့်ရှင်မင်းနဲ့တော့တူတယ်လို့ဓမ္မဆရာတို့ဒီလိုအဲ့ဒါပြောမှုပါတယ်เนาะဓမ္မဒါဆိုမြင်ရတဲ့လူကပါလေတဲ့เนาะဖတ်တာဖြစ်နေတာပေါ့เนาะဓမ္မဆရာအဲ့တော့၎င်းကိုမြင်နေရတဲ့ဒီเนาะအသေးတုံဥတုံဖြစ်နေခြင်းဒီဖတ်တာစိတ္တိတ်သဘောလက္ခဏာအဲ့ဒါဖြစ်ပါသည်ဆိုပြီးတော့ဓမ္မဆရာเนาะဒီလိုလေးအဲ့ဒါဓမ္မဆရာဖြေထားတာပေါ့เนาะဓမ္မဆရာဒါဆိုရပါပြီ
အဲ့ဒါဆိုနောက်ဆိုနောက်ကြောက်တိုင်နဲ့เนาะဒါသူတော်စစ်တိတ်အဲ့ဒါဒါအဓိမောက်ခါပေါ့เนาะကြောက်တိုင်ဆိုတာဒါခိုင်မာတယ်เนาะဆုံးချက်ချနိုင်ရဲ့ပေါ့เนาะဓမ္မဆရာမြတ်နောက်ရွာဝဲနဲ့တူတယ်ဆိုရင်အာဟိကเนาะဓမ္မဆရာကိုယ်ကရွာဝဲเนาะဓမ္မဆရာမြတ်ကူမနာလိုလို့လေးတော့ပုတ်တယ်ဆိုတာเนาะဓမ္မဆရာဒါเนาะရွာဝဲနဲ့တူတယ်ဆိုတာเนาะဓမ္မဆရာအိတ်တာတက်သွားတာပေါ့เนา
story မှာလည်းအဲเนาะအဲဒါဂျင်းလုံးအိမ်သားကြီးဖြစ်သွားတာပေါ့ဟိုအဲ့သူဂျင်းလုံးအိမ်သားမရှိဘူးအဲ့ဒါအိမ်သားကြီးအငင်းကြီးเนาะအပေါ်ကတမလာเนาะမစင်ဆွန့်လိုက်ပြီဆိုအောက်မှာရွာဝတ်တရားပြေးစားကြတာเนาะရှေ့ကောင်းမဲမသိကြောက်ကောင်းမဲမသိဘူးပေါ့เนาะရှေ့ကောင်းမဲမသိဘူးပေါ့အဓိကတော့ရှေ့ကောင်းမဲမသိဘူးပေါ့အာရိကဆိုတာရှေ့ကောင်းမဲမသိဘူးရောင်းမတမဆိုရင်ရွာဝတ်ဟာရှေ့ကောင်းမဲမသိတာเนาะရောင်းမတမဆိုရင်အာရိကတရားမကောင်းမှုဒီတိုင်းပြူလာမှာဘူးဗာပဲဟိုမရှက်ကြတဲ့လူတွေဟာဘာနဲ့တူလဲရွာဝတ်နဲ့တူတယ်ဆိုပြီးတော့เนาะတမဆိုရင်ဒီရွာဝတ်အခုလာဆရာကတော့ဒါအိတ်တာကတော့ဓမ္မစင်မှာဟိုတော့မြကူဟောဟောတော့ဝက်တော့ဝက်ဟောတော့ဒါမြကူမနာလူဟာတော့ဝက်တော့ဝက်တော့ဘတ်ဒီပူလူပြတော့တော့ဖွတ်တာပေါ့မြကူမနာလူရဲ့တော့ဝက်ဟာတက်တက်နော်အဲ့ဒါဒါကတော့ဓမ္မစင်မှာအိတ်တာနဲ့တူတာဒါကတော့ဗာပဲလေအာရိကာအာရိကာကျတော့ဇွာဝက်ဇွာဝက်မစင်စားတဲ့ဇွာဝက်နဲ့တူတာနော်ဓမ္မစင်မှာဒါဆိုရပါပြီဒါကတော့ဆရာတို့နော်အဲ့ဒါစေတိတ်ပိုင်းကြီးကိုတင်တဲ့အခါမှာလဲဒါနော်ဒါကြီးကပါပါတယ်နော်နောက်ဗဒများနဲ့တူတယ်နော်စေတိတ်ကတက်တာတရားပေါ့နော်တတတရားဆိုတာကနော်ဖရတရားနော်အဲ့ဒါဖရတရားတန်ကယတာတုံးမှာကံကံရဲ့ကျိုးကိုယုံယုံကြည်တာပေါ့နော်ယုံကြည်တယ်မယုံမကြည်ဘူးပေါ့နော်ဓမ္မရှင်မနော်ဥပမာပေါ့ဓမ္မရှင်မကျွန်တော်တို့ဖရကိုယုံမယ်တရားကိုယုံမယ်တန်ကိုယုံမယ်ပေါ့နော်အိမ်ကြလာတဲ့နော်အဲ့ဒါကုတော်ကိုယုံနေဆိုရင်ဓမ္မရှင်မနော်ဒီကုတော်ပေါ်မှာနော်ဓမ္မရှင်မနော်အဲ့ဒါနော်စိတ်ကြီးကြည်ပြီးတော့နော်ဓမ္မရှင်မနော်စိတ်ကြီးကကြည်လင်လက်ဆန့်ကြည်ညိုပေးကောင်းတာပေါ့အဲ့ဒါဓမ္မစင်မှာတတ်တာတရားလေကိုကအားနဲ့ဆိုရင်အပြစ်ကြီးလိုက်ရှာတာပေါ့နော်ဒါအပြစ်ကြီးလိုက်ရှာတာပေါ့နော်အဲ့ဒါမကြည်တော့ဘူးပေါ့နော်အဲ့ဒါမကြည်တော့ဘူးပေါ့နော်မကြည်တော့မယုံဘူးပေါ့အဲ့ဒါနော်မယုံကြည်ဘူးပေါ့အဲ့ဒါတတ်တာတရားမရှိရင်ခုကတတ်တာတရားဆိုတာယုံကြည်ရနော်ဒါမှဖခင်တရားတန်ခါရတာသုံးမကံကံရဲ့ကျိုးအဲ့ဒါဘာနဲ့တူတယ်တဲ့နော်ဒါမှဗဒမြားနဲ့တူဗဒမြားဆိုတော့ဓမ္မစင်မှာဆရာတို့မိုးကုတ်ကထွက်တဲ့ဗဒမြားလားနော်ဓမ္မစင်မဟုတ်ပါဘူးတဲ့အဲ့ဒါဓမ္မစင်မှာနော်မဟုတ်ပါဘူးတဲ့အဲ့ဒါဆိုဆက်ကြဝရမင်းရဲ့နော်သူကဖုံးကံရောက်ကြထားတဲ့ဗဒမြားပါတဲ့အဲ့ဆက်ပြဝိမင်းရဲ့ဗဒမြားကြတော့လေဓမ္မစင်မားနော်ဓမ္မစင်မားအဲ့ဒါရေကြိုက်တဲ့နောက်တဲ့ရေကိုခက်ခဲ့နော်အဲ့ဒါဗဒမြားထည့်လိုက်တဲ့ရေကနော်အနေထိုင်ပြီးတော့နော်ကြည်စိမ့်သွားတာပေါ့ကြည်သွားတာနော်တောက်လို့ရများတယ်ပေးရှင်းပြီးဖြစ်သွားတာပေါ့နော်အဲ့ဒါကြည်သွားတာပေါ့ရောက်မဓမ္မစင်မားအဲ့ဒါဗဒမြားနော်အဲ့ဒါဆက်ပြဝိမင်းရဲ့ဗဒမြားဟာဓမ္မစင်မားနော်ရောက်နောက်နေတဲ့ရေအောင်ကြည်စီတယ်ပေါ့နော်ဓမ္မစင်တဲ့တတ်တတရားအကောင်းလာရင်နော်ဓမ္မစင်မားအကောင်းလာရင်အခုကတန်ကားတော့အတုနော်ဓမ္မတွေ့ရင်တော့ဓမ္မစင်မားနော်အဲ့ဒါနော်ဓမ္မစင်မတန်ခါတော့အမှတ်နဲ့ကိုးွယ်နိုင်တာပေါ့စိတ်ထဲမှာကြည်လင်နေတာပေါ့နော်ဓမ္မစင်မဒါကတတ္တတရားဟာနော်ဘာနဲ့တူလဲဆိုရင်လက်နဲ့လည်းတူတယ်ပေါ့နော်အရာတန်းကိုယူနိုင်တယ်တတ္တတရားအကောင်းမှအဲ့ဒါကုသိုလ်ကောင်းမှုတွေပါပဲလေယူနိုင်တာနော်ဓမ္မစင်မအဲ့ဒါဒီပါပဲဒါဗရမများနဲ့တူတယ်ဗရမများနော်ဘယ်ဘယ်သမ်းများဆိုရင်စัจကြဝရမင်းရဲ့ဗရမများနဲ့တူတယ်လို့ဓမ္မစင်မအဲ့ဒါလေးမှတ်ထားနော်စัจကြဝရမင်းရဲ့ဗရမများနဲ့အဲ့ဒါတူရနော်ယိုတန်းဗရမများမဟုတ်ဘူးမိုးကုတ်ကထွက်တဲ့ဗရမများမဟုတ်ဘူးနော်ဓမ္မစင်မနော်ကဲနံပါတ်1ကိုကြည့်ပါမယ်ဓမ္မဆရာနော်မိမိပစ္စည်းကိုတဲ့သူတစ်ပါးတို့ဟာပေးကမ်းရမှာနှစ်မျိုးနေသူကြီးတဲ့လောဘဒေါသမောဟနော်ဓမ္မဆရာနော်သုံးပါးတို့တဲ့အဘယ်တရားအဓိကလွှမ်းမိုးနေသည်နော်ဓမ္မဆရာလောဘလားနော်ဓမ္မဆရာနော်ခုနဆရာတို့ဓမ္မဆရာကိုယ်ပစ္စည်းကိုနှစ်မျိုးသွားတာနော်မရှိရမရှိရမရှိရဆိုတော့အဲ့ဒါနော်ခေါင်းဆောင်ရဘယ်သူလဲဒေါသပေါ့နော်ဓမ္မဆရာဒါပေမဲ့တာမန်ကြည့်မယ်ဆိုရင်တော့နော်ဓမ္မဆရာလောဘနော်အုပ်စုလိုပါဘူးနော်ဓမ္မဆရာနော်တာမန်ကြည့်မယ်ဆိုလောဘကိုယ့်ပစ္စည်းကိုနှစ်မျိုးတွန်းတူရဲဆိုတော့လောဘအုပ်စုလိုပါဘူးနဲ့เนาะဓမ္မစင်မနော်အဲဓမ္မစင်မအမှန်တော့မစ္စည်းရเนาะဝင်တူရဲဆိုတာကတော့ကိုယ့်ပစ္စည်းကိုဒီများနဲ့ဆက်ဆံပါဘူးမကြိုက်တဲ့ခါတော့ဒေါသအုပ်စုပဲเนาะဒေါသအုပ်စုရောင်းဝယ်အဓိကဓမ္မစင်မလောဘလားဒေါသလားမောဟလားတဲ့ဒီသုံးပါးရဲ့အဘယ်တရားကเนาะအဘယ်တရားကအဓိကလွှမ်းမိုးတာတည်းเนาะအပြောင်းအလဲဖြစ်ဆိုပါတယ်เนาะဓမ္မစင်မဒါလေးเนาะဒီတစ်ပိုက်လေးကဆက်မှတ်တော့ညာเนาะအဲ့ဒါမိမိရဲ့ဒါပစ္စည်းအာเนาะမိမိပစ္စည်းကိုသူတစ်ပါးအာပေးကြရမှာနှစ်မျိုးတည်တည်တဲ့ဒေါသတရားကအဓိကထွန်းမှုထားပါသည်เนาะဓမ္မမစ္စည်းရဒေါသအုပ်စုဒေါသကောင်းဆောင်ဖြစ်တယ်เนาะအဲ့ဒါပုံမှန်ကြည့်မယ်ဆိုလောဘလိုနေเนาะဓမ္မဆိုရင်ကြည့်လိုက်မယ်မိမိပစ္စည်းကိုသူတစ်ပါးလိုကပေးကြရမှာနှစ်မျိုးချင်းဒီမှာတဲ့မိမိပစ္စည်းကိုလှုပ်ဝက်နှစ်မျိုးချင်းလက္ခဏာရှိတော့မစ္စည်းရစီတသိဖြစ်ပါသည်ဤမစ္စည်းရသဘောဒီလောဘအရင်ခံဖြစ်တော်လဲเนาะအဲ့ဒါသူကလောဘအရင်ခံဖြစ်တော်လဲတဲ့မစ္စည်းရဖြစ်ခိုက်မှာမိမိရဲ့စီစဉ်ကိုသူတစ်ပါးလိုနဲ့ဆက်ဆံမိကိုမလိုလားတိမခံနိုင်တော့ဒေါသသဘောတော့နော်ဒေါသတဘောအဲ့ရှိတော့ဒီနော်ဓမ္မစီမကြောင်းမလားဒေါသကြီးအဓိကတွန်းမှုသွားတယ်တကယ်မစ္စည်းဖြစ်တဲ့အချိန်မှာမိမိပစ္စည်းကိုသူတစ်ပါးနဲ့ဆက်ဆံမျိုးတိမခံနိုင်ဘူးတဲ့နော်တိမခံနိုင်တော့အဲ့ဒါဒေါသတဘောပဲဖြစ်တော့တယ်တဲ့နော်ဓမ္မစီမ
ana tua tua no dhamma chi ma ho satta ubaya misiya tabo di lobha ayin khan no da phit do le no dhamma da de ke lobha ayin khan phit do de ke misiya phit khai ma do no a lobha ayin khan lu ba ne de ke misiya phit khai ma do ba pya da le no dhamma chi ma no dhamma chi ma dhoda phit do mi mi ye pisu ti dhamma sat san ma ti ma khan nai ye dhoda ya ho dhoda adhika twan mu twa da ba le no dhamma chi ma da so yin a la da li le a la no dhamma chi ma ta kaung ma le dhamma chi ma no now sait chin thu thui no ပြီးတော့စေတသိက်ညာအနေနဲ့ပညာကနော်ထူးထွေးအောင်ပြုပုံကိုတဲ့အများနော်နားလည်အောင်ဖြည့်ဆိုပါနော်ဒါလေးလည်းဆရာတို့ဟိုပညာနဲ့ပြောရမယ်ဆိုရင်ပေါ့နော်ဓမ္မဆရာဒါလေးကိုဆရာတို့အဲပြောမယ်ဆိုရင်နော်ဓမ္မဆရာအဲ့ဒါဝိတိတကစေတသိက်လို့ခေါ်တာပေါ့ထူးထွေးခြားနာကွဲပြားင်လို့တာဥပါစေသိက်လို့ခေါ်တယ်ဝိတိတကစေသိက်လို့ခေါ်တာပေါ့နော်ဝိတိတကစေသိက် ဝိတ္တကစေတိတ္တထုတွေ꿰ပြချမ်းအောင်လုပ်တာအဲ့ဒါလောကုတ္တရာတရားတွေကိုထုတွေ꿰ပြချမ်းအောင်လုပ်တာနော်ဘယ်တရားလဲဆိုတော့ဇန်တရား၄ပါးနော်ဝိတ္တဝိဇာရာပိတိဒုက္ခအဲ့ဒါလောကုတ္တရာတရားတွေထုတွေချမ်းအောင်꿰ပြအောင်လုပ်တာ၄ပါးရှိတယ်နော်ဝိတ္တကအဲ့ဒါနော်ဓမ္မဆရာစေတသိက်က၁၀ပါးရှိတယ်ပေါ့နော်ဓမ္မဆရာအဲ့ဒါ၁၀ပါးရှိတယ်အဲ့ဒါ၁၀ပါးရှိတဲ့အမှာဒါလောကုတ္တရာတ
we sia si ju thu ri kwe pya chan na lo da ga no da ma si ma a ra ba na ba si le so yin da ma si ma no 6 ba si no 6 ba ba ri le no da ma si ma da ri le a ra sia lo no da ma si ma no da ma si ma da ri ya ba ri le so lo da hu ho ti ku lo lu da bo no da pya zan tia ri ya 4 ba ba me wu ja wu sa ra no piti dukha no zan tia le pya karuna ye mudita ye no da ma si 2 ba so 6 ba bo no da เออธรรมะสิมาเสี่ยรู้กามตัปปนะสิอยู่ทุติกวยเปียชั้นหน้าออกหลุดาก็รอ9ป้าสิเนาะ9ป้า9ป้าบายแล้วสุปิติป้ามั้ยเนาะธรรมะวิเดติ3ป้าป้าอัปปัญญา2ป้าป้าปัญญิงเดติ3ป้าป้ายะมุดาปัญญาหาบดุริโกวยเปียชั้นหน้าออกลงมาเลยเนาะธรรมะสิมาเสี่ยรู้กามตัปปนะสิเนี่ยเนาะธรรมะสิมาឧបาပြောให้เนาะมหากุตุสิมหากุตุสิมาปัญญามาป้า4ป้าสิเดปัญญาป้า4ป้าสิเดเนาะเออดีแล้วมาทุติกวยเปียชั้นหน้าออกลงไปปัญญาป้าเนี่ยปัญญามาป้าทุติกวยเปียชั้นหน้าออกลงมั้ยအဲ့ဒါမဟာဝိပဿနာရဲ့ဒီတိုင်းပဲ၄ပါး၄ပါးเนาะအဲ့ကွဲသွားမယ်အဲ့ဒါเนาะဒါညံပါလား၄ပါးညံမပါ၄ပါးပေါ့เนาะဓမ္မစီမှာကွဲသွားမယ်အဲ့ပြီးတော့မဟာကရိယာမှာလည်းကွဲသွားမှာပေါ့เนาะကြောင့်ညံဒီเนาะဓမ္မစီမှာအဲ့ဒါเนาะဒါထူးတွေကွဲပြအောင်လုပ်တာတော့เนาะမဟာကုသမဟာဝိပဿနာမဟာကရိယာပထမတွေ့เนาะဒါတတရတွေ့မှာเนาะဓမ္မစီမှာဒုတိယဒီစတုတ္တတွေ့ကွဲပြချက်အောင်ပြုလုပ်ပါသည်เนาะဒါဒါဆရာတို့ဟိုပေါ့เนาะတာမန်အပြင်ဖြင်းမယ်ပေါ့เนาะဓမ္မစီမှာဘယ်ဟောဒီမှာဖြီးထားတဲ့ဟာတွေကိုဆရာတို့ကြည့်ပါမယ်เนาะဓမ္မစီမှာเนาะဒါရှိပိုင်းမှာလည်းဒါဆရာကဒါတင်လိုက်တဲ့သဘောပါပဲเนาะဒါအဲသူကစိတ်ချင်းထူးထူးကွဲပြားချမ်းသာအောင်လုပ်ပြန်เนาะဒီမှာထူးထူးအောင်ပြီးတော့စေတသိက်နဲ့เนาะဒါစေတသိက်10ပါးရှိတယ်ဒီနောက်မှာသူကပညာတမျိုးတည်းကိုမိလာတယ်เนาะပညာကဘယ်တော့မှပါလဲဆိုတော့ကာမเนาะကာမစိတ်ကိုထူးထူးချမ်းသာအောင်လုပ်တယ်ခုနှစ်ပါးထဲမှာပါတာပေါ့အဲကြောင့်ဝိတ္တိတကစေတသိက်နဲ့တဲ့ပညာကထူးအောင်အဲ့ဒါပြုပုံပါเนาะဒါဉာဏ်ဒီတဲ့ကာမတောပနစိတ်အချင်းချင်းထူးထူးအောင်ပြုပါသည်ဉာဏ်ဒီကာမတောပနစိတ်24ပါးနဲ့ပထမတွေ့တတရတွေ့လိုက်တာရှင်၍ကာမတောပနာစိတ်เนาะဉာဏတံမျိုးကြီး12ပါးဖြစ်ပြီးเนาะဒုတိယတွေစလုံးတဒုတိယနိုင်တဲ့ကာမတောပနာဉာဏဝိပိ12ပါးဖြစ်သည်ဤသို့ဉာဏเนาะဉာဏတံမျိုးမှဉာဏဝိပိတို့ထူးထွေခံအောင်အဲ့ဒါကွဲပြောင်းလုပ်သွားတယ်ရမုဒ္ဓမာစီမှာဇာတို့မဟာကုတုမဟာဥပမဟာကရိယာမှာเนาะပထမတွေ့အဲ့ဒါဓမ္မစီမှာเนาะအဲ့ဒါတတိယတွေ့မှာဉာဏ်နဲ့ဉာဏ်ရှင်၍အဲ့ဒါဒုတိယတွေစလုံးတတွေ့မှာဉာဏ်မပါပါဘယ်လိုထူးကြောင်အဲ့ဒါဓမ္မစီပညာเนาะဉာဏ်ပညာစိတ်သည်အဲ့တော့ဒါမဟာကုသိုလ်မဟာဝိပက်မဟာကရိယာเนาะဓမ္မသာအဲ့ဒါပထမတွေ့တတရတွေ့မှာဟောဓမ္မစရုပ်ရတွေ့အဲ့ဒါဓမ္မသိမှာเนาะဒုတိယတွေ့စရုပ်ရတွေ့တို့ကိုကြွေးပြချမ်းအောင်လုပ်ပါသည်အဲ့ဒါဒါလေးเนาะဓမ္မသိမှာဒါပါပဲเนาะဒီတိုင်းပါပဲเนาะဓမ္မသိမှာဆရာတို့ဒါအဲ့ဒါเนาะဒီပု္ပ္ပစာကเนาะဒါဒီတစ်ပုဒ်ကိုเนาะဓမ္မသိမှာเนาะဒါအဲ့လွဲပါတယ်เนาะဓမ္မသိမှာထူးထူးမရှိဘူးเนาะဒါဆရာတို့ဟိုဗိဓမ္မာဘိုင်းမှာလဲဓမ္မသိမှာဒါလေးကတော့ဒါတော့ဖြစ်နေကြပါပဲထွေဘူးမရှိပါဘူးเนาะနောက်1995ပေါ့နော်1995လေးတော့သွားကြည့်ပါမယ်1995ခုเนาะဓမ္မစင်မှာအပ္ပမညာเนาะ၄ပါးရှိပါလေเนาะစေတသိက်ပိုင်းမှာ2ပါးသာပြဆိုထားခြင်းအကြောင်းကိုအဲ့ဒါဖြေဆိုရဲ့မေတ္တာเนาะဥပ္ပခာယအဓိပ္ပာယ်ကိုလည်းဖော်ပြပါเนาะအပ္ပမညာ၄ပါးရှိတယ်ဟုတ်တာပေါ့ဓမ္မစင်လို့ဆရာတို့အဲ့ဒါအဘိဓမ္မာတတရားစင်မှာเนาะဓမ္မစင်အပ္ပမညာ၄ပါးရှိတယ်เนาะအဲ့ဒါကတော့မေတ္တာရဲ့ဂရုဏာမုဒိတာဥပ္ပခာယဆိုပြီးတော့အပ္ပမညာ၄ပါးရှိတယ်အဲ့ဒါမှစေတသိက်ကြတော့အပ္ပမညာ2ပါးပဲဖြစ်တယ်ဘာဖြစ်လို့လဲเนาะဓမ္မစင်မှာဆရာတို့တောပနာသာရဏမှာဓမ္မစင်မှာเนาะ
อ่าโดดาสรว่ามิตรตาบาเปตะตะมะเจตาสรว่าอุปัคขาบาเปเนาะธรรมสิมาดีมาอะล่ะ2ปาปาตวาပြီးတော့တက်ကြောင်းဓမ္မစီမှာเนาะဆရာတို့တကယ်အပ္ပမညာလည်းကြီးလေးကြီးတော့ဘယ်နှစ်ပါးပဲရလဲ2ပါးပဲရတယ်เนาะဓမ္မစီမှာဒါလေးလည်းအဲ့ဒါဓမ္မစီမှာတိတာမှာ2ပါးပဲရတယ်ပေါ့เนาะဓမ္မစီမှာเนาะဒါဆိုရင်အောက်မှာသူဘယ်လိုဖြေရလဲကြည့်ပါမယ်အပ္ပမညာ၄ပါးရှိပါလေစေတိတ်ပိုင်းနိုင်เนาะ2ပါးသ
ဆိုထားပါတယ်မေတ္တာနဲ့ဥပက္ခနော်စေတိတ်ပိုင်းမှာတိကျမပြဆိုပါဘူးမပြဆိုရဲ့အကြောင်းရဒီမှာအဒေါသစေတိတ်ကြီးမေတ္တာနော်ဒီမှာဆိုတတ္တမေတ္တာစေတိတ်ကြီးဥပက္ခဖြစ်အဲ့ဒါဖြစ်ယူပြီးတော့ဖြစ်တော့ကြောင့်ဖြစ်တာနော်တောပနတာရဏမှာဒီမှာဆိုဒီနှစ်ပါးယူပြီးတာဖြစ်တော့ကြောင့်သူကတိကျမပြဆိုတော့ဘူးပေါ့နော်ဒီမှာမေတ္တာရဲ့အဓိပ္ပာယ်ပေါ့နော်မေတ္တာအဲ့တော့မေတ္တာလည်းအရေးကြီးပါတယ်မေတ္တာဆိုတာဒီမှာဒီတစ်ပါးအကျိုးနော်ဓမ္မစီမနော်အဲ့ဒါကုတိတပါးကြီးကောင်းလားစီနေနော်မေတ္တာရဲ့သဘောကဓမ္မစီမကိုယ့်သဘောမပါဘူးသူများဟုတ်ပဲနော်အဲ့ဒါနော်အဲ့ဒါသူကားဟုတ်ပဲနော်ဓမ္မစီမတရားမှုဓမ္မစီမမိသားတသမီးရှိတာတော့တခါကြရင်ဓမ္မစီမနော်မေတ္တာတူဖြစ်နေတာပေါ့နော်ဓမ္မစီမအဲ့တသမီးရဓမ္မစီမကိုယ်စိတ်ဆွလို့လိုက်ဒါငွေတက်ပြီပဲချင်ရဒါမေတ္တာစစ်မဟုတ်မေတ္တာစစ်ကြတော့သူ့ရဲ့အကျိုးပဲလိုလားတယ်နော်သူ့ရဲ့ကောင်းမှုပဲလိုလားတယ်အဲ့နောက်ပြီးတော့ခွင့်လွတ်တက်တယ်အဲ့ဒါနော်ဒါလေးပေါ့နော်အဲ့တော့ကြည့်ပဲမေတ္တာရဲ့အဓိပ္ပာယ်နော်အတိုင်းမရှိတတ္တဝပြည့်ညက်ကိုအောင်ပြုတဲ့တတ္တဝတို့ကိုအကျိုးရှိွားကိုလိုရတာဒါကြောင့်မို့မေတ္တာကြတော့နော်ဒုက္ခိတတတ္တဝပြည့်ညက်ရောဒုက္ခိတရောနှစ်မျိုးလုံးပါတယ်ဒါကြောင့်မို့အတိုင်းမသိတတ္တဝပြည့်ညက်ကိုအာယုံပြုတယ်နော်အဲ့တော့တတ္တဝပြည့်အတိုင်းမသိဆိုတာနော်ဓမ္မစင်နာအဲ့တော့အတိုင်းမသိဆိုတာဘာကိုပြောတာလဲဆိုရင်နော်ဓမ္မဤဝိဤညာအတိုင်းတာပမာဏမထဘူးတဲ့နော်ဓမ္မစင်အရေးညာအတိုင်းတာပမာဏမထဘဲနဲ့နော်ဓမ္မတတ္တဝပြည့်ညက်ကိုအောင်ပြုတတ္တဝတို့ကိုနော်ဓမ္မအကျိုးရှိွားကိုလိုလားတဲ့သဘောဖြစ်ပါတယ်နော်ထို့ကြောင့်တတ္တဝတို့အကျိုးရှိွားကိုလိုလားတော့နော်အာဖြင့်တဲ့နော်ဖြစ်တော့အခါနော်အဒေါသစီသိဖြင့်အဲ့ဒါမေတ္တာမီတော့အဒေါသဖြင့်နော်မေတ္တာကိုယူရပါတယ်နော်ဒါကတော့ပါပြီးသားပါပဲနော်အဒေါသပါပဲမေတ္တာကိုယူပါတယ်နော်ကြောင့်အကျိုးလိုလားသူတစ်ပါးအကျိုးလိုလားတဲ့နော်ဓမ္မစီမအဲ့ဒါမေတ္တာတော့ဒါအတိုင်းမီတတ္တဝပြည့်ကိုအောင်ပြုပြီးတော့နော်ကောင်းကျိုးလိုလားတော့မေတ္တာလို့ပြောပါတယ်နော်ဥပ္ပခာဥပက္ခအတိုက်ပဲအတိုက်မသိပဲသူလည်းနော်ဓမ္မစီမဒုက္ခတုက္ခအကုန်လုံးအတိုက်မသိတတ္တဝပြည့်ကိုအောင်ကြည့်ရနော်တတ္တဝတို့အပေါ်နော်အညီအမျှလှစ်လူရှုခြင်းမျိုးနော်ဓမ္မစီမလှစ်လူရှုမျိုးချက်ချင်းမုံချင်းနော်ဒါကင်းတယ်ငိမ့်ပြောက်မှုနော်ကင်းချင်းအာအဖြစ်နော်ဒါဖြစ်သောအခါတတ္တမစ္စစေတ္တိဥပက္ခမိပါတယ်ဒါကတတ္တမစ္စဥပက္ခလို့ခေါ်ပါတယ်သူကတော့အတိုက်မသိနော်တတ္တဝပြည့်ကိုအောင်ကြည့်ရတတ္တဝနော်တတ္တဝတို့၌နော်အညီအမျှလှစ်လူရှုခြင်းတဘောနော်ဓမ္မစီမလှစ်လူခြင်းတဘောနော်ဒါချက်ချင်းမုံချင်းငိမ့်တော့ကင်းရှင်းအဖြစ်เนาะဓမ္မစီမတတ္တမစ္စတာကိုပဲဗာပြလဲဥပက္ခါကိုခေါ်ပါလေဒါလည်းမခက်ခဲပါဘူးเนาะဓမ္မစီမဒါเนาะဓမ္မစီအဘိဓမ္မာတတ္တလေးတွေပဲကြီးထားတာเนาะတိတ်မခက်ခဲပါဘူးအဲ့ဒါဒါလေးလည်းဓမ္မစီမပြည့်စုံလို့ရနိုင်ပါတယ်เนาะဓမ္မစီမအဲ့နောက်တစ်ခုကြည့်ပါမယ်နံပါတ်2ကเนาะဓမ္မစီမเนาะပီတိကိုစာအားရှိတယ်เนาะဓမ္မစီမเนาะအဆိုရှိတာပီတိတဘောလက္ခဏာเนาะဥပမာတို့ကိုတဲ့ပြည့်စုံပြီးပီတိဒီတဲ့ဒုက္ခတဟဂုတ်เนาะကာယဝိညာဉ်စိတ်တို့ဒီเนาะအရှင်းမရှင်းเนาะဓမ္မအကြောင်းပြဖြစ်စုပါเนาะဓမ္မစီမဆိုတာပီတိเนาะဒါပီတိအဲเนาะစာအားရှိတယ်အဲဆရာတို့ကရူပဘုံနဲ့အိုက်ပါဘုံတွေမှာเนาะဓမ္မစင်မသူကအဲအစာမစားဘူးเนาะဓမ္မစင်မเนาะအဲနောက်ပီတိကိုစာအားရှိတယ်ဆိုတာနောက်ဆရာတွေကိုလည်းတင်လာပြီးပြောတာရှိသေးတယ်ဆရာတွေကเนาะဓမ္မတပည့်ကြီးဩဓမ္မစင်မကောင်းစားနေတယ်တပည့်ကြီးကဓမ္မစာတက်တော့ဆိုเนาะဓမ္မဝန်တာနေတာเนาะနောက်ပြီးတော့ဒီပီတိဖြစ်တာပေါ့အလှူတွေပါလှုပ်တဲ့ခါမှာလည်းဓမ္မသူပီတိကြီးဖြစ်ခုတာပဲเนาะအဲ့ဒါအလှူတွေလှုပ်တဲ့ခါမှာပီတိဖြစ်ခုတယ်ပီတိဖြစ်နေအလှူလှုပ်တယ်ဆိုကွာအာလာစားလိုက်လို့ကြည်ပြီးတော့ဓမ္မစင်မနော်ဒီတမန်နဲ့ဟိုထမင်းမစားပဲနဲ့နော်ဓမ္မစင်မအဲ့လားကိုကတော့တင်းသားကိုတွေးကျင်နေတာကိုကမစားပဲနဲ့နေနိုင်တယ်ဘာနဲ့ဘာနဲ့နေနိုင်ရလဲနော်ဝမ်းပြည့်တယ်လို့ဖြစ်ဘာနဲ့ပြည့်နေတာဒါပီတိနဲ့ပြည့်နေတာပေါ့နော်ဒါပီတိစာအဖြစ်နေတာနော်ဒါအလှူရှင်ရနော်အလှူရှင်ရပီတိစာအဖြစ်နေတာပေါ့နော်တင်းသားကိုလည်းတွေးကျင်နေတာနော်ဓမ္မစင်မနော်အဲ့လားကိုမမစားဘူးဒါပေမဲ့ထမင်းစားသားဆိုတာမစားဘူးနော်ဓမ္မအဲ့လားမစားဘူးပေါ့နော်ဓမ္မစင်မတရားကိုပြောတာနော်အဲ့လားပီတိစာအဖြစ်တယ်ဆိုတာပီတိတဘောနော်တဘောလေးနော်အဲ့ဒါပိဋိတဘောတဲ့လက္ခဏာရဲ့ဥပမာရယ်နော်ပိဋိတဘောကအာယုံကိုနှစ်သက်ရှင်လန်းစီတက်တော့နော်ကြောက်ဟောဓမ္မဆိုပိဋိမီတဲ့ဒါတော့ဒါပိဋိမာလေးပါပဲနော်အဲ့ဒါကိုစိတ်နှစ်ပါးကိုနှစ်သက်ပြည့်စုံတိုးဝါးစီတယ်နော်နှစ်သက်ပြည့်စုံပွားတိုးစီတယ်နော်ဓမ္မဆိုပိဋိမီတဲ့အောက်ကအချက်လေးရတော့ဆရာတို့ဒီကကြော်မာမပါတဲ့အချက်လေးပေါ့နော်ဓမ္မဆိုအာယုံကိုနှစ်သက်တာတို့နော်ရှင်လန်းတာတို့ကတော့နော်ဓမ္မဆိုဒါတော့အပိဋိမာအပိုင်းပါပဲနံပါတ်2အချက်လေးရတော့အဲ့ဒါကိုစိတ်နှစ်ပါးကိုတော့နှစ်လားနှစ်သက်ပြည့်စုံအဲ့ပွားတိုးစီတော့နော်အဲ့ပီတိမီတဲ့ဒါကတော့နော်ထွေထူးမရှိပါဘူးနော်အဲ့ဒါဒါကတော့ဒီကကြော်လေးနဲ့နော်တိတဲ့နော်ပါတဲ့ဟာလေးပေါ့ဒါလေးတွေနော်ဒါကြက်ထားရမှာပေါ့နောက်လက္ခဏာအာယုံကိုလွန်သာနှစ်သက်ညနှိုးခြင်းလက္ခဏာရှိတယ်နော်အာယုံကိုလွန်သာနှစ်သက်ညနှိုးခြင်းလက္ခဏာရှိတယ်နော်ဒါဥပမာနော်ဓမ္မဆွေမနော်တောစကဲမှာမောပန်းပြီနော်ဒါခီးသွားကြကြပြတ်ဒီရေကို
မြင်တော်နှစ်သက်เนาะရှင်လန်းတဲ့ကဲ့သို့เนาะအဲ့ဒါဘုရုံမကြပွင့်လန်းတဲ့ကဲ့သို့เนาะဓမ္မဆရာတာဥပမာလေးပြရပေါ့เนาะအဲ့ဒါဆရာတို့ဓမ္မဆရာအဘိဓမ္မာကဥပမာလေးလဲအဲ့ဒါเนาะဓမ္မဆရာတဲ့ကဏ္ဍမှာတွားနေတာရေကငတ်နေတယ်ရေဆာနေတယ်เนาะဆာနေတဲ့လူပြောတာဓမ္မဆရာရေအိုးစင်လေးကိုလှမ်းပြီးတော့တွေးလိုက်ရတယ်เนาะဓမ္မဆရာအာယုံပေါ်မှာဒီအာယုံလေးကိုဘာဖြစ်လဲနှစ်သက်သွားတာပေါ့เนาะဓမ္မဆရာနှစ်သက်သွားတာเนาะအဲ့ဒါပဲဓမ္မဆရာအဲ့ဒါဘာလို့ခေါ်လဲပီတိပေါ့เนาะဓမ္မဆရာဒီကဒီကဥပမာလေးကောက်ပါလေတောစကမမောပန်းမှာပြန်လာတဲ့ယောက်ျားဒီเนาะဒါရေကိုမြေเนาะနှစ်သက်တကယ်သူအဲ့ဒါမနက်ခင်းညရင်ဘရုံမကြပွင့်လန်းတကယ်သူเนาะဓမ္မဆရာအဲ့ဒါပီတိပေါ့เนาะဓမ္မဆရာအဲ့ဒါပီတိနဲ့ဒုက္ခเนาะတာဟုတ်စိတ်နဲ့เนาะเนาะအဲ့ဒါရှင်နာကမရှင်ဘူးလားတဲ့เนาะဓမ္မဆရာเนาะဒါလေးပါပဲเนาะဓမ္မဆရာเนาะအဲ့ဒါပီတိဒီเนาะဒါဆရာမဆရာတို့ကာမစိတ်ဒီမှာဆိုပီတိဒီเนาะဓမ္မဆရာဒါသူကတာဟာကုတ်ဆိုရင်เนาะဒါကာမစိတ်တယ်ကာမစိတ်တယ်မှာဆိုရင်เนาะဓမ္မစိတ်မှာပီတိရဆိုမျိုးလေးရှိတယ်လေဓမ္မစိတ်မှာเนาะအဲ့ဒါဆရာတို့ဒွေးကျင်ဒွေးကျင်ဒွေးဝီကျင်ဒွေးတန်တော့တဲ့အခြင်းမြတ်သောမနတရှင်ပီတိကသောမနတတွေနေပဲရှင်တယ်เนาะဒုက္ခတာဟာကုတ်တို့ဒုက္ခတာဟာကုတ်တို့လည်းမရှင်ပါဘူးเนาะဒါဘာကြောင့်မရှင်လဲเนาะဓမ္မစိတ်မှာเนาะဓမ္မစိတ်ကြည့်ပါမယ်เนาะဓမ္မစိတ်မှာအဲ့ဒါเนาะဒုက္ခတာဟာကုတ်စိတ်ကာယဝိညာဉ်เนาะဒါကာယဝိညာဉ်စိတ်ကြီးတဲ့ကိုယ်၌ဖြစ်တော့เนาะခန္ဓာကိုလိုက်တဲ့ချမ်းသာခြင်းခန္ဓာတက်တော့ကာယိကဖြစ်ရည်တဲ့เนาะအဲ့ဒါပိဋိကစိတ်နဲ့ဖြစ်တော့เนาะဓမ္မစီမံเนาะအဲ့ဒါချမ်းသာခြင်းခန္ဓာတော့เนาะဒါပါအဲ့ဒါเนาะသောမနတဝေဒနာဖြစ်တယ်တဲ့เนาะဒါသောမနဝေဒနာရှင်တယ်မနတိကเนาะဖြစ်တော့ကြောင့်ဖြစ်ပါလေဆိုပြောเนาะဓမ္မစီပြန်ပြောမယ်ပိဋိတီเนาะဒုက္ခတာကိုကာယဝင်စိတ်နဲ့မရှင်းပါเนาะဆရာတို့ဒါအဲ့ဒါသူဆိုရိုးလည်းရှိတယ်သောမနတရှင်ပိဋိတီသောမနစတင်ကြံအားလုံးပြင်ဆိုတော့သူတော့တောမနာတစိတ်လည်းပဲရှင်မယ်သူတော့ဒုက္ခဒေါမနာတောဥပက္ခရောဒုက္ခဒုက္ခရောသူကတခုမှမရှင်ဘူးပေါ့เนาะဓမ္မရှင်မအဲ့တော့ဘာဖြစ်လို့ဒုက္ခတာဟုတ်တယ်မရှင်တာလဲသူလည်းကောင်းတာပဲလေချမ်းသာတာပဲเนาะအဲ့တော့ဒုက္ခတာဟုတ်စိတ်ဆိုတာကိုယ်နဲ့ဖြစ်တဲ့ချမ်းသာမှုဖြစ်တယ်เนาะကာယိကဖြစ်တယ်เนาะသူကဒါကာယိကเนาะကိုယ်နဲ့ဖြစ်တဲ့ချမ်းသာမှုကာယိကဖြစ်တယ်ပီတိကစိတ်နဲ့ဖြစ်တော့ချမ်းသာเนาะခံစားတတ်တော့တောမနာတဝိတာနဲ့ရှင်တယ်မနတိကเนาะမနတိကအဲ့လာနော်မနတိကဆိုတာစိတ်နိုင်တည်ရဲ့ပြောတာမနတိကဆိုတာစိတ်နိုင်တည်တယ်နော်မှတ်ထားမယ်ဒီစကလုံးလေးနော်ရှေ့မှာအဲတခါပါသွားတယ်နော်ဓမ္မသမီးမနော်အဲ့မနတိကဆိုတာနော်ဓမ္မသမီးမဒါစိတ်နိုင်တည်ရဲ့နော်ဒါအဲ့လာသောမနတဝေဒနာနှစ်ရှင်တော့စိတ်နိုင်တည်တော့ဖြစ်တော့ကြောင့်ဖြစ်ပါသည်သူကစိတ်နိုင်ပဲတည်ရဲ့နော်ဒါမှစိတ်နိုင်ပဲဖြစ်တယ်ဗောတနည်းအားဖြင့်ပြင်မယ်ဆိုနော်ခုနဓမ္မသမီးမဒုက္ခကြတော့ဓမ္မသမီးကိုကာယမှာနော်ဖြစ်တဲ့ခံစားမှုနော်ဓမ္မသမီးမအဲ့ပိဋိကတော့စိတ်မှာဖြစ်တဲ့ခံစားမှုเนาะဒါမှသောမနတဝေဒနာအဲ့ဒါနဲ့ရှင်နေเนาะဓမ္မဆရာမအဲ့ဒါစိတ်လိုက်တည်တယ်เนาะဒါမှမနတိကလို့ရေးထားတယ်ဒါရဲလဲစိတ်လိုက်တည်တယ်လို့အဲ့ဒါเนาะဓမ္မဆရာပါပါတယ်ဒီလောက်ဆိုရင်ရပါပြီအောက်မှာနောက်ခုသွားပါမယ်အလားပြန်မိတာเนาะဓမ္မဆရာအဲ့ဒါကြာเนาะဓမ္မဆရာဒီရက်ဒါဒီအပတ်ဒီမှာတော့ဗာမေးတယ်เนาะဒါဝိသေသကစီတိတ်ကြီးတော်တော်များများမေးတယ်เนาะတကယ်မို့ဝိသေသကစီတိတ်ကိုမှတ်ထားမယ်ဝိသေသကစီတိတ်ကအဲ့ဒါ10လုံးရှိတယ်เนาะ10လုံးရှိတဲ့အထက်မှာမဟာကုတ်တွေကိုထုတွေ क्वे ရချမ်းသာအောင်လုပ်တာကနော်ဝိတ္တဝိဇာရာပီတိဒုက္ခအဲ့ဒါနော်ဒီဇာရာလောကုတ်ပြတရားကိုနော်ထုတွေချမ်းသာအောင်လုပ်တာက၄ပါးရှိတယ်ဝိတ္တဝိဇာရာပီတိဒုက္ခမဟာကုတ်နော်အဲ့ဒါမဟာကုတ်ဇန်တရား28ပါးကိုလုပ်တာကနော်ဝိတ္တဝိဇာရာပီတိဒုက္ခ၄ပါးရဲ့အပ္ပမယ၄ပါးရဲ့ကာမတောပနစိတ်တွေကိုလုပ်တာက9ပါးနော်ဓမ္မစိတ်မှာပီတိယ2ပါးဝိရိယ3ပါးအပ္ပမယ2ပါးပြင်းပြင်းကြီးပါဒါသိရမယ်ခုဘာအောင်မေးတယ်လဲဝိရတိစီစိတ်တို့ဒီတဲ့နာနာဖြစ်ဖို့နော်အခုနဆရာပြောတာပြီအိတ်တာမြစ်ကြီးကပုတ်ကွစားတယ်เนาะဒါနာနာပဲဝိတ္တတိလည်းနာနာပဲအပ္ပမညာလည်းဘာပဲနာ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 ဆိုတော့ဒီလိုနာနေတာမဟုတ်နာနာဆိုတာအတိတိဆိုတာဗာလဲတပားစီလို့ပြောတာเนาะသူတို့ကသုံးပါးရှိတယ်ရှင်းလိုက်ရင်တပားစီเนาะဘာဖြစ်လို့တပားစီဖြစ်ရလဲအာယုံကွဲတာကိုเนาะအာယုံကကွဲတာကိုเนาะဓမ္မရှင်မြတ်เนาะအဲ့ဒါအာယုံလည်းကွဲကြတယ်ဘာလို့တော့ဟိုလေဓမ္မရှင်မြတ်เนาะဒါသူတော့ဒါပယ်ခွာမဲ့အာယုံညာရှိတာကိုအဲ့ဒါတမဝါစာသူကအတ္တမွန်းကြောင့်လည်းမတက်ဆိုင်တော့เนาะဝစီပြီးဆိုင်၄ပါးကိုအဲ့ဒါရှောင်ကျင်တာလीရှောင်ကျင်တာပေါ့เนาะဓမ္မရှင်မအဲဒီရှောင်ကျင်ရမယ်เนาะဓမ္မရှင်မเนาะဝတ္ထုเนาะဒါအဲ့ဒါကြွားတာဘူးเนาะဓမ္မရှင်မအဲပြီးတော့ဓမ္မရှင်မတမကမဏတ်ကြတော့ဓမ္မအတ္တဝိညာဉ်နဲ့မတက်ဆိုင်တော့เนาะဒါအဲ့ဒါဝစီတို့เนาะဝစီဒီတိုက်၄ပါးကာယဒီတိုက်၃အဲကာယသူကတမကမဏတ်ကြတော့เนาะဒါအတ္တဝိညာဉ်နဲ့မတက်ဆိုင်တော့ကာယဒီတိုက်၃ပါးကိုရှောင်ကျင်တာပေါ့เนาะဓမ္မရှင်မเนาะဒါပေမဲ့တမဝါစာတမဝိညာဉ်နဲ့မတက်ဆိုင်တော့ဝစီဒီတိုက်၄ပါးတမကမဏတ်အတ္တဝိညာဉ်နဲ့မတက်ဆိုင်တော့เนาะကာယဒီတိုက်၃ပါးအဲ့ဒါကြီးရှောင်ကျင်တာပေါ့နော်အဲတမအာဇီဝတမအာဇီဝတမညာတက်ဆိုင်တော့နော်တမညာငဲ့တော့အဲဒီလိုလာတာပေါ့နော်အဲ့ဒါဒီကကျော်ဒီမှာအဲတက်ဆိုင်ရောမတက်ဆိုင်တော့ဘာလာငဲ့တော့အဲငဲ့တော့နော်အဲ့ဒါကာယတိတိုက်တုံးမဝတိတိုက်လီပါကိုရှောင်ကျင်တာကိုဒီလိုကြွာတာပေါ့နော်ကြွာတယ်ဒါမှမဟုတ်ဒါဖြစ်လို့နာနာဖြစ်တယ်ဆိုတော့နော်ဒီကြည့်မယ်ဓမ္မရှင်မနော်အဲ့ဒါသူရေးထားတဲ့ပုံစံလေးကိုဓမ္မရှင်ကြည့်ပါမယ်နော်
ဝိရဒိစိတ်နာနာဖြစ်ပုံဖြည့်ဆိုပါတယ်နော်ဝိရဒိစိတ်ဒီတဲ့နော်ဓမ္မစင်မှာဒူးဆိုင်ဒူးရာစီတို့ရှောင်ကျင်ကမဟာကုသိုလ်နဲ့ရှင်ရင်နော်ဓမ္မကုသိုလ်နဲ့ရှင်နေဟုတ်တာပေါ့နော်ဒါမဟာကုသိုလ်ရဲ့လောကုတ္တရာရဲ့ရှင်နေနော်ဓမ္မစင်မှာကြောင့်မဟာကုသိုလ်နဲ့ရှင်နေဤတို့ရှင်ကြရအတတ်မွေးရောက်မငဲ့ပဲဝေစီဒူးဆိုင်လေးပါမှာရှင်ကနော်ဓမ္မရှောင်ကျင်ကတမာသာဖြစ်တမာကမဏတမာအာဇီဝမရှိဘူးနော်တမာအဲ့ဒါကမဏတမာဝါစာတစ်ခုပဲရှင်နေတမာကမဏတမာအာဇီဝမရှိဘူးပေါ့နော်ဓမ္မစင်မှာတရားမို့အဲ့ဒါသူအဲ့ဒါရှောင်ကျင်တာပေါ့တမာကြောင့်မငဲ့ပဲနော်တမာကြောင့်မငဲ့ပဲကာလိစိတ်ကြောင့်မှရှောင်ကျင်တဲ့ခါမှာတမာကမဏနော်ဒါပဲရှင်နေအဲ့ဒါတမာဝါစာတမာကမဏမပါပါဘူးတဲ့နော်ဒါကတော့ဓမ္မအဘိဓမ္မာတည်းလည်းသိပြီးသားပဲအတက်မွေးကြောင့်ငဲ့မယ်တမာကြောင့်ဆိုင်မယ်ပေါ့နော်ကာလိစိတ်ကြောင့်မှဝစီကျက်ဒီတမာချောင်ကျင်ကတမအာဇီဝပါမယ်ကျင်တဲ့တမဝါဇတမကမမပါဘူးပေါ့နော်ဤသို့ဝိရဒီစီတမဒုရိုက်ဒုရဒီမြောက်ချောင်ကျင်ပုံမှာနော်ချောင်ကျင်ပုံခြင်းမတူ क्वे ပြတော့ကြာနော် क्वे ပြတယ် क्वे ပြတဲ့မှာအခုတည်းနဲ့ရှင်းရမှာအတူတော့တပေါင်းကြီးမရှင်းနိုင်ဘူးအတိတိတပါးကြီးပါရှင်းနေတယ်နော်ချောင်ကျင်ပုံ क्वे ရယ်ဘာပြောရနော်တရားလေးနော်ဒီမှာဒုရိုက်ဒုရစီပေါ့နော်ဒုရိုက်ဒုရိုက်ဆိုတာတမယောင်မတက်ဆိုင်တဲ့နော်ချောင်ကျင်တာဒုရစီကြောင့်တမယောင်တက်ဆိုင်တဲ့ဟာကြီးချောင်ကျင်တာပေါ့ဆောင်ကျင်ပုံนี่မတူဘူးတဲ့เนาะတခုနဲ့တခု क्वे ပြတယ်တမဝါစာကြတော့အတ္တမွေးကြောင့်လည်းမသက်ဆိုင်တော့ဝစီတိတ်၄ပါးကိုဆောင်ကျင်တာတမကမဏကြတော့အတ္တမွေးကြောင့်လည်းမသက်ဆိုင်တော့เนาะဒါကာယတိတ်၃ပါးကိုဆောင်ကျင်တာအဲ့ဒါဓမ္မစင်မှာတမအာဇီဝကြတော့အတ္တမွေးကြောင့်သက်ဆိုင်တော့ကာယတိတ်ရောဝစီတိတ်ရောဆောင်ကျင်တာကြောင့်ဆောင်ကျင်ပုံนี่ क्वे ပြတော့ကြောင့်เนาะဓမ္မစင်မဟာကုသမှာအဲ့ဒါเนาะတပေါင်းလူမဖြစ်ပဲねတပားကြီးတပားကြီးနာနာပဲဖြစ်ကြပါလေเนาะဓမ္မစင်အဲ့တော့နောက်ထပ်တပိုင်းကဝိတ္တိစေတိတို့ဒီတဲ့မဟာကရိယာ၌မရှင်တော့အကြောင်းကိုဖော်ပြပါเนาะဝိရဒီစေတိတ်ကြီးရတော့နော်ဆောင်ကျင်ရဆောင်ကျင်ကြောင်းပေါ့ဒူးဆိုင်ယူအခုကကရိယာဆိုတာဖရာယန္နာကိုဖြစ်တာလीဖရာယန္နာကဒူးဆိုင်မှမလို့တော့တာအဲ့တော့နော်ဒါပါဆိုဆောင်ကျင်ကြလည်းမလို့တော့ဘူးပေါ့ तू ကနော်ဒါမှဆိုမှခုနအဲ့ဆောင်ကျင်ရတာခုနကရိယာဆိုတော့ပြုကမတက်စိတ်လေးပေါ့နော်အပြက္ခဒါနဲ့ဆိုင်တာပေါ့နော်ဒါလေးကြည့်ပါမယ် तू ဘယ်လိုဖြစ်တာလဲဆိုတော့ဝိရဒီစေတိတ်တို့ဒီမဟာကရိယာစိတ်နိုင်တယ်မရှင်ချင်းအကြောင်းနော်ဒါမှဆိုဝိရဒီတို့ဒီဒူးဆိုင်ဒူးရဒီတို့မှာနော်ဒါမှဆောင်ကျင်ချင်းအဲ့ဒါဖြစ်ဒီဒူးဆိုင်ဒူးရဒီတို့မှာဆောင်ကျင်ချင်းဖြစ်၍ကုသိုလ်တဘောရှိတယ်เนาะဓမ္မစင်မှာမဟာကရိယာဟူတော့เนาะဒူးဆိုင်เนาะဒူးရာစီတို့ကိုအတွင်းမဲ့ပယ်ပြီးတော့เนาะရဟန္တာထူလိုက်တာပါပဲအပြက္ခတတဘောအရှိတယ်เนาะဖြစ်တော့အပြက္ခတတဘောရှိတယ်เนาะဓမ္မစင်မှာအဲ့ဒါကရိယာကြတော့ဓမ္မစင်မှာเนาะဒူးဆိုင်ဒူးရာစီပါပဲသူကเนาะအတွင်းမဲ့ရှောင်ကြည့်ပြီးသားစီเนาะဓမ္မစင်မှာအဲ့ဒါเนาะဖရာယန္တာကိုဖြစ်တဲ့အပြက္ခတတဘောရှိတယ်အကြောင်းမတူဘူးပေါ့เนาะဓမ္မမတူဘူးသူကအဲ့ဒါဝိရဒိကြတော့ဒူးဆိုင်ဒူးရာစီကိုရှောင်ကြည့်တဲ့ဘောကုသိုလ်တဘောဖြစ်တယ်เนาะဓမ္မစင်မှာเนาะဤသို့ဇက်ချင်းမတူတော့တာဝိတ္တိစေတုတ္တိမဟာကရိယာနဲ့မရှင်ဘူးเนาะဓမ္မသာကုသိုလ်နဲ့ပဲရှင်တယ်ဇက်ချင်းမတူဘူးပေါ့เนาะအဲ့ဒါဖရာယမ်းမှာဖြစ်တဲ့ဆက်ကအပြက္ခဒဇက်ခုကဒုရတဲ့ဒုရတီရောပဲလေကုသိုလ်ဇက်เนาะကုသိုလ်ဇက်တည်းဆိုဇက်ချင်းမတူတော့မရှင်ပါဘူးเนาะဓမ္မစင်မှာဒါဆိုရင်ရပါပြီဆရာတို့เนาะဓမ္မစင်မှာသုံးနဲ့စပါပေါ့เนาะဓမ္မစင်မှာအဲ့ဒါဒီလောက်ဆိုတာเนาะဓမ္မစင်မှာဆရာတို့เนาะဒီလောက်ဆိုရလောက်ပါเนาะဒီဆရာတို့เนาะတင်တဲ့အလုပ်ကိုဆက်ပြီးတော့သွားပါမယ်ဓမ္မစင်မှာเนาะဓမ္မမင်းရှင်များနားလည်လားနားလည်ပါတယ်နားလည်ပါတယ်ဟုတ်ပါဘူးဟုတ်ပြီဆရာတို့တင်းတဲ့ဘိုင်းကိုသွားပါမယ်တင်းတဲ့ဘိုင်းဆာမျက်နှာဘယ်လောက်ရောက်သွားပြီလဲအေးနားကျောင်းသင်တဲ့ဘက်ကပကိမ့်မိုင်းရောက်သွားပြီနော်ပကိမ့်မိုင်းပကိမ့်မိုင်းနော်ပကိမ့်မိုင်းကိုနော်ဓမ္မဆီမှာဆရာတို့ဆာမျက်နှာ55ပြီးသွားပြီတဲ့သူပြီးသွားပါပြီဆရာ55ပြီးသွားရင်ဆာမျက်နှာ56ဆပါမယ်နော်57ရေရှလာအာနော်အဲ55ဆိုရင်လည်း55ကိုနည်းနည်းလေးပြန်ညွှန်လိုက်ပါမယ်နော်ဓမ္မဆရာပကိန်းပိုင်းစပါမယ်နော်အဲ55ကိုနည်းနည်းလေးပြန်ညွှန်လိုက်ပါမယ်ပကိန်းပိုင်းနော်ဓမ္မပကိန်းပိုင်းအဲ့တော့ပကိန်းဆိုတာကပကိန်းကလာပေါ့နော်ဓမ္မပါဠိလိုပကိန်းကနော်မြန်မာပြန်ပါဠိပြကြတော့ပကိန်းလို့ခေါ်တာပေါ့နော်ဒါပကိန်းဆိုတာရောပြွန်ကြီးကြတာကိုပြောတာပေါ့နော်ဘာကြီးရောပြွန်ပြတယ်စိတ်ကြီးစိတ်ကြီးနော်ဓမ္မဆရာတို့ကဝေဒနာစတော့နော်အဲ့ဒါသင်္ခါကြီး6သင်္ခါနဲ့နော်ရောပြုံးပြီးတော့ပြတဲ့အပိုင်းကိုအဲ့ဒါဆရာတို့ဘာပိုင်းလို့ခေါ်လဲဆိုရင်ပကိန်းပိုင်းလို့ခေါ်တာပေါ့ဒီမှာရေးရတော့စိတ်စိတ်တို့ကိုဝေဒနာစတိဖြင့်နော်စတိပြန်တာပြုံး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 နော်ဒါပြုံးပြုံးဝေပန်တော့ကြောက်၎င်းနဲ့ဝေဒနာစတော့ပြုံးပြုံးတော့အပြားအဖြစ်ပြတော့ကြောက်နော်စိတ်တိတို့ကိုခွဲကြံ့ယူဝေပန်တော့ကြောက်ပကိန်းလို့ခေါ်ရဒါကတော့ဒီကကြောအရင်းကြီးပေါ့နော်ဓမ္မဆရာဒီကလေးအတူတူပါပဲနော်
အဲ့ဒါနန်းဒီပညာသားဆရာတို့ဆရာတို့နန်းဒီပညာသားဆိုပြီးခေါ်တာပေါ့နော်အဲ့ဒါနန်းအဲ့ဒါနန်းဆိုတာကဓမ္မစီမှာဆရာတို့တောင်းတောင်းနော်ဓမ္မစီမှာရုပ်ဆိုရင်တိကြတယ်ရုပ်ဆိုရင်အပူရေးစားတော့ဆက်ညင်ပဲအကြောင်းတည်းများကြောင့်ရှင်းစင်နေနောက်ရှင်မတူအောင်ထင်ရဖောက်ပြန်တတ်တယ်လို့ဒါရုပ်ဆိုရင်တိကြနန်းလို့သွားပြောလိုက်တော်များများမသိတာများနော်နန်းဆိုလည်းမှတ်ထားအာယုံကိုရှေ့ရှေ့ညှစ်တက်တော့ကြောင်းနန်းလို့ခေါ်တယ်ပေါ့နောက်တော့နန်းတိပညာသားနန်းဘယ်လောက်ရှိလဲဆိုရင်ပညာဆိုတာ50တိဆိုတော့53မှာရှိတယ်ပေါ့နော်53မှာဘာကြီးလဲဆိုရင်အဲ့ဒါစိတ်ပါပေါ့နော်စိတ်က89ပါးမြင်ဖြစ်တော့လဲအာယုံကိုနော်အဲ့ဒါသိခြင်းပေါ့နော်အာမနာဝိတ္တနာနာဆိုအာယုံသိခြင်းလက္ခဏာတပါးတည်းသာရှိတော့ကြောက်တယ်နော်ဓမ္မစီမှာဘယ်ဟာကိုစိတ်89ပါးကျေ120တပါးရှိတော့လဲပဲအဲ့ဒါတပါးပဲယူလို့ရတယ်နော်တပါးပဲယူတယ်နော်တပါးပဲယူတယ်နောက်စေတသိက်ကနော်ဆံရလက္ခဏာအဲ့ဒါ52ပါးမြင်ယူရတယ်သူကတော့နော်ဓမ္မသဘောတရားကြီး52ပါးဆိုဓမ္မသဘောတရားကြီးရှိတယ်သူကတပါးရဲ့တပါးရင်းစီပါနော်ဓမ္မသဘောတရားကြီးက52ပါးဆို52ပါးဆိုဓမ္မသဘောတရားကြီးရှိတော့ကြောင့်စေတသိက်ကိုကျင်းလို့မရဘူး52ပါးယူတယ်ထို့ကြောင့်အဲ့ဒါနန်တိပညာတ53ပါးပေါ့နော်စိတ်စိတ်သိနန်တရားပါတယ်53ပါးနော်ဒါညာလို့ဘာကြောက်ခေါ်တယ်လဲဆိုရင်တော့ဓမ္မစီအာယုံကိုရှေ့ရှုရညှက်တက်တော့ကြောင့်ညာလို့ခေါ်တယ်เนาะဓမ္မစီမှာဒါအဘိဓမ္မာမှာเนาะတချို့ဒါလေးတွေဒါတင်မှုတွေเนาะဓမ္မစီမှာအဲ့ဒါညာရဲ့အဓိပ္ပာယ်ပေါ့เนาะဓမ္မစီမှာတယောက်ဟုတ်ဒါလို့တော်များများเนาะအဘိဓမ္မာညာရဲ့အဓိပ္ပာယ်ဒီမတိတာများကြလို့ဒါဆရာညာရဲ့အဓိပ္ပာယ်ဒီခါတယ်ခက်ပြောလိုက်တာနောက်အခုဆရာမကဝေသင်္ဃာကြီး6တင်္ဃာရှိเนาะအဲ့ဒါဝေဒာတင်္ဃာရှိမယ်เนาะဟေတုတင်္ဃာရှိမယ်ကိစ္စတင်္ဃာရှိမယ်เนาะဓမ္မစီမှာဓွာရတင်္ဃာရှိမယ်အာမနတင်္ဃာရှိမယ်ဝိထုတင်္ဃာရှိတယ်ပေါ့နော်ဓမ္မစီမှာဒါဆရာတို့ဒီအဖိဓမ္မာအကျော်လေးကိုပြန်သွားရင်နော်ဝေဒနာတင်္ဃာရတော့ဝေဒနာတွေကိုဆရာတို့နော်အဲ့ဒါပြတာပေါ့ဝေဒနာကိုဓမ္မစီမှာအာမနာနုပါဏီနဲ့အဲ့ဒါနော်၃ပါးနဲ့ပြတယ်ဝေဒနာကိုဓမ္မစီမှာနော်အိန္ဒိယဘေယာနီယာပြင်၅ပါးပြတယ်ဒါပေမဲ့မြတ်စွာဘုရားတကယ်ဟောတာဝေဒနာနော်ဓမ္မတပါးလဲဟောတယ်၂ပါးလဲဟောတယ်၃ပါးလဲဟောတယ်၅ပါးလဲဟောတယ်အဲစိတ်နဲ့အတူပေါ့စိတ်89ပါးရှိရင်89ပါးလဲဟောတယ်120ပါးရှိရင်120ပါးလဲဝေဒနာကိုဟောပါတယ်နော်ဓမ္မစီမှာနော်အဲ့ဒါဓမ္မစီမှာအဲ့ဒါအခုဝေဒနာသင်္ခါရမှာတော့ဝေဒနာကို၃ပါးနဲ့၅ပါးပဲအဓိကထားဟောတာပေါ့နော်ဓမ္မစီမှာဒါလေးအဲ့ဒါတော့ဓမ္မစီကဝေဒနာသင်္ခါရနော်ဒီမှာအဲ့ပြင်တာဟေတုသင်္ခါရမှာဆရာတို့ဟိတ်ကြီးပေါ့နော်အဲ့ဒါဟိတ်ကြတော့ဓမ္မစီမှာတော်များများတိကြတယ်ဓမ္မစီအခုဒီမှာသင်တဲ့လူတွေကနော်ဓမ္မစီဘာဖြစ်လို့လဲဟေတုပစ္စည်းပါကြီးနော်ဓမ္မစီမှာသင်နေရဘူးနော်ဟေတုပစ္စည်းသင်နေတော့တော်များများဟိတ်ကနော်ဒီမှာ၆ပါးရှိတယ်လောဘဟိတ်ဒေါသဟိတ်မောဟဟိတ်အလောဘယအဒေါသဟိတ်အမောဟဟိတ်နော်အဲ့ဘယ်စိတ်မှာဟိတ်ဘလောက်ကြည့်ရဘယ်စိတ်မှာအဲ့ဒါဓာတ်တွေကိုပြပြီးတော့ဝေဖန်မှာဟုတ်တော့နော်ဓမ္မဟိတုတင်္ခါလို့ခေါ်တာပေါ့နော်ဓမ္မဒီမှာဒါအဖိဓမ္မာကျော်လေးကိုအရင်သွားတာပေါ့အဲ့နောက်တစ်ခုကဓမ္မကိစ္စတင်္ခါနော်ကိစ္စတင်္ခါအဲ့ဆရာတို့ဓမ္မဒီမှာလူတွေကကိစ္စဆိုတာနော်ဓမ္မဒီမှာအဲ့ဒါဘာလို့ဆိုရင်နော်ဆရာတို့မြန်မာစကားလို့ရှင်ကကိစ္စဆိုတာပါဠိစကားနော်ပါဠိစကားအဲ့ဒါလုပ်ငန်းလို့ခေါ်တာပေါ့နော်ပါဠိစကားလုပ်ငန်းဒါဆိုဆရာတို့ကနော်တခါကျဟာမင်းကိစ္စကြီးများလားကြီးလားနော်ဒါအဲ့ဒါနော်ဘာလို့သုံးလဲပါဠိလို့သုံးရင်ဒါဒါပေမဲ့ကိုကမြန်မာလူပဲထင်တာနော်မြန်မာဘက်ထင်တာအဲ့ဒါတော့ကိစ္စသူလားအဲ့ဒါဓမ္မစီမှာဗာလဲပါဠိစကားနော်ဓမ္မစီမှာလုပ်ငန်းရောက်လုပ်ငန်းဟာလူကလူတယောက်မှာလုပ်ငန်းဟာနှစ်ခုသုံးခုလုပ်တူလို့ပဲစိတ်တရားလဲနော်ဓမ္မတကိစ္စတက်တော့နှစ်ကိစ္စတသုံးကိစ္စလေးကိစ္စငါးကိစ္စဒီလိုအဲ့ဒါစိတ်တရားလဲနော်ဓမ္မတစ်ခုတည်းဟုတ်ပဲနော်ဒါနော်အဲ့ဒါကိစ္စမြောင်းမြောင်ဆိုလိုပဲနော်ဒါနှစ်ခုသုံးခုလေးခုငါးခုထိအောင်လုပ်လို့ရတာအဲ့ဒါလူအဲ့ဒါနော်ဝေဖန်ပိုက်ချမှာကိစ္စတင်ခါလို့ခေါ်တယ်နောက်ဒွါရတင်ခါနောက်ဒွါရတင်ခါဆိုတော့အဲ့ဒါဓမ္မမင်းရှိလို့ရှိမှာနောက်ဆက်ခုဒွါရတောလဒွါရဂဏဒွါရဇေဝဒွါရကာယဒွါရမနောဒွါရနော်ဓမ္မစီမှာအဲ့ဒါဒွါရ6ပါးရှိတာဟုတ်နော်ဒါဆက်ခုဒွါရတောလဒွါရဂဏဒွါရဇေဝဒွါရကာယဒွါရနော်ငါးဒွါရအဲ့တော့နောက်ဒါပင်စဒွါရနောက်ပြီးတော့ဉာဏ်ဒွါရဖြစ်တဲ့မနောဒွါရအဲ့ဒါဒွါရ6ပါးမှာနော်အဲ့ဆက်ခုဒွါရမှာဘယ်စိတ်ကြီးဖြစ်တယ်လဲတောလဒွါရမှာဘာစိတ်ကြီးဖြစ်တယ်လဲစသည်ဖြင့်ဝေဖန်ပိုင်းခြားပြီးတော့ပြမယ်အပိုင်းကိုတော့ဒွါရတင်ထားလို့ပြောတယ်နော်အဲ့နောက်တစ်ခုကတော့ဓမ္မစီမှာဆရာတို့အာမနနော်ဒါအာယုံပေါ့အာမနတင်ထားလို့ခေါ်တာပေါ့အဲ့ဓမ္မဆိုတော့အာမနအာယုလို့ပြောလိုက်ရင်ဓမ္မဆိုပထမလေအာယုလို့ပြောလိုက်ရင်နော်ဓမ္မစီမှာအဲ့ဒါဘာတွေ့ရလဲဆိုတော့နော်ဓမ္မစီမှာနော်အဲ့ဒါရူပအောင်တက်တောင်ခဏအောင်ရတောင်အာဖရပအောင်ဓမ္မယုံပေါ့အာယုံ6ပါးနော်ခုရတော့ဒီလိုအဲ့ဒါဝေဖန်မှာမဟုတ်ဘူးနော်ခုရောဒီလိုဝေဖန်မဟုတ်ဘူးအဲ့ဒါနော်ဓမ္မကာမအာယုလို့ပြညတ်အာယုလို့မဟကုတ်အာယုလို့လောကုတ်ကြအာယုလို့နော်ဓမ္မစီမှာအဲ့ဒါဒီအပြင်ဓမ္မကအေကံလို့အနေကံလို့အဲ့ဒါဒီလိုလာမှာပေါ့ဒီလိုအာယုတွေနဲ့ဝေဖန်မှာကိုအာမနတင်္ဃာလို့ခေါ်တယ်ဇူတန်နဲ့ဝေဘာမဟုတ်ဘူးဘူပေါင်းတက်တောင်ခဏအောင်မရအောင်ဖြစ်တဲ့ပေါင်းဓမ္မယုံဒီလိုတွေဝေဘာမမဟုတ်ပဲနဲ့ကာမအာယုံပညာယုံလောကုတ္တမဟာကုတ္တအဲစသည်ဖြင့်ဒီလိုဝေဘာမဟုတ်တော့နော်ဓမ္မရှင်မဧကံတို့အနေကံတို့ဝေဘာမဟုတ်တော့အဲ့ဒါဘာလို့ခေါ်လဲဆိုရင်ဓမ္မရှင်မနော်အဲ့ဒါဓမ္မရှင်မအဲ့ဒါကိုအာမနတင်္ဃာလို့ခေါ်တာပေါ့နောက်ဝိထုတင်္ဃာနော်ဝိထုတင်္ဃာဓမ္မမရှင်တို့မှာဝိထုကဘယ်နှပါးရှိလဲဆိုရင်နော်ဓမ္မရှင်မဒါပဋ္ဌာန်းပိုင်တင်လဲသိပါတယ်နိတ္တပစ္စည်းမှာဝိထုပါတယ်ရုပ်6ပါးနော်ဝိထု6ပါးသက္ကုဝတ္ထုတောတဝတ္ထုဂာဏဝတ္ထုဇေယဝတ္ထုကာယဝတ္ထုဟာရယဝတ္ထုဝတ္ထု6ပါးเนาะ
အဲဓမ္မရှင်မှာဓမ္မမရှိလို့ဘုံမှာဘယ်ဝိထုကြီးဖြစ်တယ်လဲဘယ်စိတ်ကြီးဖြစ်တယ်လဲဩရူပါရူအယူပါရူဘုံမှာဘယ်ဝိထုရှိတယ်လဲပေါ့နော်အယူပါဘုံဆိုရင်တော့ဒါနိုင်ရည်ရဲ့ကျေတော့ဝိထုမရှိဘူးဝိထုမရှိပဲနဲ့စိတ်ကြီးဘယ်လိုဖြစ်နေကြတယ်ပေါ့နော်ဓမ္မရှင်မှာအဲ့ဒါစသည်ဖြင့်အဲ့ဒါဒီလိုဝေဖန်မှာတော့ဝိထုတင်ကဟာနော်ဓမ္မရှင်မှာအဲ့ဒါဓာရီဓမ္မရှင်မှာနော်အဲ့ဒါဝေဖန်မှာပေါ့တရားမှုဓမ္မရှင်မှာခုအဲ့ဒါအဖွဲ့ကတော့ဝေဒနာတင်ခါကိုအရင်ဆုံးဖွင့်ပါတယ်နော်ဝေဒနာတင်ခါအဲ့ဒါကြောင့်ဖျားဟာဟောပါတယ်တဲ့ဝေဒနာကိုနော်ဝေဒနာတင်ခါဆက်တူပြတာနော်ဒါမှပြောဝေဒနာတင်ခါမှာအဲ့ဒါဝေဒနာတို့ကို၎င်းတယ်ဝေဒနာတွေတကွာနော်စိတ်စေတိတ်ကို၎င်းတယ်ဝေပန်ခြင်းအဆွဲအပြင်းနော်အကျင်းပေါင်းအကျင်းပေါင်းရေနော်ဓမ္မရှင်ကယူအယောင်ဖြစ်လို့ဝေဒနာတင်ခါလို့ခေါ်ပါတယ်နော်ဓမ္မရှင်ကဒါလေးအဲ့ဒါတရားနော်ဓမ္မရှင်ကဒါမှမဟုတ်ခုပြောတာဝေဒနာတင်ခါနော်ဝေဒနာတင်ခါကိုဝေဒနာကို၎င်းနော်ဒါမှဝေဒနာတွေတကွာဖြစ်တဲ့စိတ်ကို၎င်းဝေပန်မယ်အဲ့ဒါဝေဖန်ပြီးတော့အကျင့်ပေါင်းစုတက်မှာကိုဝေဒနာတင်ခါလို့ခေါ်တယ်။ဒါကြောင့်မြတ်စွာဘုရားဝေဒနာကိုတဘာဟောပါတယ်နော်ယံကိစီနော်ဓမ္မစီမအဲ့နော်ဒါပေလျာနော်ပေယလပေါ့ပေယဆိုတာမြုပ်ထားတဲ့ဇာကပဆိုတာလေအဲ့ဒါနော်အဘိဓမ္မာသွားကြည့်လိုက်ရင်ဒါမြုပ်ထားတဲ့နော်ဓမ္မစီမနော်အဲ့ဒါဇာကရက်ရက်နော်ဓမ္မစီမတင်ရတာပေါ့နော်ဓမ္မစီမဒါပေလျာမြုပ်ထားတာဒုက္ခတာနော်အဲ့ဆိုတာကဓမ္မစီမနော်ဒါအကျင့်ဓမ္မစီမဝေဒနာသူအလုံးဝေဒနာအလုံးတို့ဒီနော်ဓမ္မစီမတေဘူးမကသင်္ခါတရား၌ရှိတဲ့ဝေဒနာတွေပေါ့နော်ဒါရူပဘုံအာယူရဓမ္မစီမကာမဘုံရူပဘုံအာယူပဘုံဒီဘုံသုံးပါးမှာရှိတယ်နော်ဓမ္မစီမဒါနော်ဓမ္မစီမဝေဒနာတွေအလုံးဟာဓမ္မစီမနော်ဝေဒနာအလုံးဝေဒနာအလုံးရှိရတယ်တဲ့အလုံးသောဝေဒနာတို့ဒီဒုက္ခတာဖြစ်တယ်နော်အလုံးသောဝေဒနာတို့ဒုက္ခတာဖြစ်တယ်ဘာဖြစ်လို့ဒုက္ခဟောတယ်လဲဆရာကြီးဒုက္ခမရှိဘူးလားသောမနတမရှိဘူးလားနော်အကုန်လုံးဟာဓမ္မစီမနော်ဖြစ်တယ်နော်ဓမ္မစီမသင်္ခါရဒုက္ခနော်သင်္ခါရဒုက္ခတွေပဲနော်ဖြစ်တဲ့သဘောရှိလို့အဲ့သင်္ခါဒုက္ခနော်အလုံးအပြည့်နော်အလုံးစုံသောဝေဒနာတို့ကိုအဲ့ဒုက္ခသဘောတူသောကြောင့်နော်သင်္ခါဒုက္ခအဲ့ဒုက္ခသဘောတူရကြောင့်ဝေဒနာအလုံးကိုနော်ဝေဒနာတဘာလေးဟောတာလည်းရှိပါတယ်နော်ဒါကမြတ်စွာဘုရားဝေဒနာကိုနော်ဓမ္မသင်္ခါတဘာလေးဟောတာရှိတယ်နော်ဝေဒနာအလုံးဘယ်ဝေဒနာဖြစ်ဖြစ်ဒုက္ခလို့နော်ဟောတယ်ဘယ်လိုခေါ်လဲဒုက္ခဒုက္ခတဆိုတာဒုက္ခအဲ့ဒုက္ခလို့၎င်းဒီလိုဟောပါတယ်နော်မြတ်တာမြတ်စွာဘုရားဟောတယ်ဒုက္ခလို့ဟောတယ်တဘာလေးဟောတယ်ဝေဒနာကိုတဘာလေးဟောတယ်ဘလို့ဟောလဲဒုက္ခလို့ဟောတယ်။နောက်အောက်မှာကြည့်ပါဝေဒနာနှစ်ပါးဖြစ်ဖို့နော်။အဲ့ဒွေမှာဘိက္ခုဝေနော်။အဲ့ဒါနော်ဝေဒနာဒုက္ခဒုက္ခနော်ဒုက္ခနော်ဒါဒုက္ခအဲ့နော်ဒါမှဒုက္ခဆိုတာတော့ဘာလဲဆိုရင်ယဟန်လို့တဲ့နော်ဝေဒနာတို့ဒီတဲ့နော်။ဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးဒါဒီတဲ့နော်ဒါနှစ်ပါးဟောတာ။မြတ်စွာဘုရားဟောတော်မူရခြင်းအကြောင်းမှာဝေဒနာနှစ်ပါးဖြစ်ပုံမှာတဲ့အပြစ်မရှိတော့အာဒုက္ခမဒုက္ခနော်အာဒုက္ခမဒုက္ခဆိုတာဥပ္ပခါပေါ့။အပြစ်မရှိတဲ့ဥပ္ပခါဟုတော့ဒါမှဒုက္ခတဲ့ပေါင်းတယ်အပြစ်ရှိတယ်နော်ဓမ္မစီမအာရုကမတုကဝေဒနာအဲ့ဒါဒုက္ခတွေပေါင်းပြီးတော့အပြစ်ရှိတယ်နော်ဥပ္ပခအပြစ်ရှိတဲ့ဥပ္ပခအာရုကမတုကဝေဒနာအပြစ်ရှိတဲ့အာရုခတော့အဲ့ဒါဒုက္ခဝေဒနာပေါင်းပြီးတော့ဆိုတာကဆရာတို့ဝေဒနာကိုသုံးပါးပြောမယ်ဆိုရင်ဒုက္ခရဲ့ဒုက္ခရဲ့ဥပ္ပခရဲ့ရှိတယ်အဲ့ဒါဥပ္ပခလေးကိုဆရာတို့ကဘာရှိလိုက်တယ်နော်အပြစ်ရှိတဲ့ဥပ္ပခလားအပြစ်ရှိတဲ့ဥပ္ပခဆိုတော့ဒုက္ခရဲ့ထဲအပြစ်မရှိတဲ့ဥပ္ပခလားဒုက္ခရဲ့ထဲတယ်ဒါကြောင့်ဓမ္မစီမဒါဥပ္ပခကိုဒုက္ခဒုက္ခတွေကိုမျှထည့်လိုက်ပြီးတော့ဩဓမ္မစီမနော်ဝေဒနာကိုနှစ်ပါးဟောတယ်ဘာနဲ့ဘာနဲ့ပဲဟောတယ်ဒုက္ခနဲ့ဒုက္ခနဲ့ပဲဟောရတယ်เนาะဓမ္မဆရာမเนาะဘာလို့ဥပ္ပခါကိုเนาะဓမ္မဆရာအပြစ်ရှိတဲ့ဥပ္ပခါဆိုဒုက္ခနဲ့ထည့်တယ်အပြစ်မရှိတဲ့ဥပ္ပခါဆိုရင်အဲ့ဒါဒုက္ခနဲ့ထည့်ပလိုက်တယ်เนาะဓမ္မဆရာမအဲ့ကြောင့်ဝေဒနာနှစ်ပါးပဲဟောတယ်เนาะဓမ္မဆရာမတရားမှုဓမ္မဆရာမအဲ့ဒါဒွေမှာဘိက္ခဝေတဲ့เนาะဝေဒနာเนาะဒုက္ခเนาะဒုက္ခဆိုပြီးတော့ဓမ္မဆရာမအဲ့ဒါမြတ်စွာဘုရားဝေဒနာနှစ်ပါးဟောတယ်เนาะဝေဒနာတစ်ပါးလည်းအဲ့ဒါဟောတယ်နှစ်ပါးလည်းဟောတယ်အဲ့ဒါတစ်ပါးဟောတာကတော့ဓမ္မသင်္ခါဒုက္ခအကုန်လုံးကဖြစ်ဖြစ်ပြတဲ့သဘောเนาะဓမ္မဆရာဖြစ်တဲ့နော်ဓမ္မစီမံနော်ဖြစ်ဖြစ်ပြတဲ့သဘောဖြစ်တဲ့အဲ့ဒါဘာပဲဟုတ်တယ်နှစ်ပါးတော့ဓမ္မစီမံနော်အပြစ်ရှိတဲ့နော်အဲ့ဒါအဒုက္ခမတုက္ခဆိုရယ်ဥပ္ပခါကိုနော်အဲ့ဒါခိုးဘက်ဒီပဲပေါင်းထည့်လိုက်တော့ဒုက္ခရဲ့ဒုက္ခရဲ့နှစ်ပါးပဲဟုတ်တယ်နောက်သုံးပါအဲ့ဒါသုံးပါတော့ဓမ္မပကိမ့်လိုက်နဲ့ဆိုင်သွားပြီနော်ဓမ္မစီမံပကိမ့်လိုက်အဲ့သုံးပါမှကြတော့ဓမ္မစီမံနော်ဆရာတို့အာမနာနုပဝဏီနော်ဓမ္မစီမံအရှိကပြောမယ်ဆိုရင်ဒီမှာတော့အနုပဝဏီဆိုတာနော်အဲ့ဒါခံစားခြင်းအပြင်ဘာကိုခံစားရလဲဆိုအာယုံနော်အာယုံဒါမှအရှိကပြောမယ်ဆိုအာမနာနုပဝဏီအပြင်အာယုံခံစားခြင်းလိုက်ဝေဒနာကိုသုံးပါဟောပါတယ်เนาะဓမ္မဆွေမတရားမှုအဲ့ဒါเนาะတိတော့เนาะဣမာဘိက္ခဝေเนาะဝေဒနာဒုက္ခဒုက္ခအတုက္ခမတုက္ခစเนาะဓမ္မဆွေမအဲ့ဒါဓမ္မဆွေမတရားဓမ္မတိကီပါဠိတော်နာဟိတယဟန်လို့တဲ့เนาะအဲ့ဒါဝေဒနာဒုက္ခဝေဒနာကို၎င်းဒုက္ခဝေဒနာကို၎င်းအတုက္ခမတုက္ခเนาะဓမ္မဆွေဥပ္ပခဝေဒနာကို၎င်းအတုက္ခမတုက္ခဆိုတာဥပ္ပခပြောရเนาะဥပ္ပခဝေဒနာကို၎င်းဤတို့ဒါအပြားအဖြစ်เนาะဒါသုံးပါတိဟူ၏ဟောတော်မူရတယ်နော်ဝေဒနာဒီနော်အနုပါဏလက္ခဏာအပြင်ဟောရတာပကိမ့်မြတ်မှာနော်ဓမ္မစီမံအဲဓမ္မိတကင်ကြားမှာပေါ့နော်ဓမ္မစီအနုပါဏနီးနဲ့၃ပါးဟောတယ်အဒုက္ခရဒုက္ခရအဒုက္ခမဒုက္ခဆိုတာအဓမ္မမရှိလို့၃နေရဥပ္ပခါဟုတော့အဒုက္ခမဒုက္ခလို့ခေါ်တာပါနော်ဝေဒနာ၃ပါးဟောတယ်ဒါရနောက်အိန္ဒိယဗေဒနီးနော်ဒါကျွန်တော်အဲဓမ္မစီအဖိဓမ္မမှာ၃တယ်အ
အိန္ဒိယပြည်ာနီเนาะဒါအိန္ဒိယပေါ့အဲ့ဒါအိန္ဒိယ20ဒါတတိယဆင်မှာအိန္ဒိယ22ပါးရှိရတယ်မှာเนาะဒါဝေဒနာအဖြစ်ဟောဒါ5ပါးရှိတယ်ဟောဒါမှာသူခိန်တည်းဒုက္ခိန်တည်းသောမနတိန်တည်းဒောမနတိန်တည်းဥပခိန်တည်းเนาะဓမ္မဆင်မှာအဲ့ဒါကြောင့်ဓမ္မဆင်မှာဒါဝေဒနာ5ပါးရဝေဒနာ5ပါးကိုဆွဲထုတ်ရတယ်အဲ့ဒါတော့ဓမ္မဆရာအင်္ဂလိယဆွဲထုတ်ရမလို့အိန္ဒိယဗေဒနီယအပြင်ဝေဒနာ5ပါးဆိုပြောဓမ္မဆရာเนาะအဲအိန္ဒိယဝိပီကျမ်းမှာเนาะဓမ္မဆရာခုနဥစားဝေဒနာ3ပါးဟောတာကဓမ္မတိမီကျမ်းမှာခုကဝေဒနာ5ပါးဟောတာကအိန္ဒိယဝိပီနဲ့เนาะအိန္ဒိယဝိပီเนาะဓမ္မအဲ့ဒါဒုက္ခဉ္စီစသည်ဖြင့်เนาะဒုက္ခဉ္စီစသည်ဆိုတော့ဒုက္ခဉ္စီဒုက္ခဉ္စီသောမနတိဉ္စီဒောမနတိဉ္စီဥပခဉ္စီเนาะဓမ္မဆရာအဲ့ဒါဒီ5ပါး5ပါးเนาะ5ပါးပြပြီးတော့ဝေဒနာပါတယ်ဓမ္မဆရာเนาะဟောတော်မူသောကြောင့်ဝေဒနာ5ပါးဖြစ်ပါသည်ဤတို့เนาะဝေဒနာတင်ကနော် night နော်အိန္ဒိယနော်အိန္ဒိယအပြားအဖန်အပြင်လည်းဝိပန်တယ်နော်ကျောင်းမေရကအဲ့ဒါနော်ဓမ္မစီမဆရာတို့ဒီပကိန်းတိုင်းမှာတော့နော်ဓမ္မစီမနော်ဝေဒနာသင်္ခါမှာတော့အာမနာနုဘာနီနဲ့လည်းဝိပန်တယ်အိန္ဒိယဗေဒနီနဲ့လည်းဝိပန်တယ်အာမနာနီယနီယဝိပန်တယ်ဆိုရင်နော်ဝေဒနာ3ပါးနဲ့နော်ဟောတာပေါ့အဲ့ဒါအာမနာနုဘာနီနဲ့ဟောရဆိုရင်တော့ဗါလဲဝေဒနာအဲ့ဒါ2ပါးဝေဒနာ5ပါးနဲ့ဟောတာပေါ့နော်ဓမ္မစီမဒါကတော့အဖိဓမ္မာတရားအဲ့ဒါတက်ပြီးသားလို့ဆရာတို့နော်အဲ့ဒါထင်ပါတယ်ဒီပြည်တော်ဘုရားတက်ပြီးသားပဲနော်ထွေထူးတော့အဲ့ဒါမရှိပါဘူးเนาะဓမ္မဆရာဒါဆိုရင်ရပါပြီเนาะဒါဆိုရင်ဒါဝေဒနာပြောရပါဘောเนาะဓမ္မဆရာနောက်ဒုက္ခဒုက္ခเนาะဥပ္ပခာဟုတော့ဝေဒနာ3ခါရှိရွယ်တဲ့ဒုက္ခဒုက္ခเนาะဝေဒနာ2ပါးစီเนาะအဲ့ဒါဓမ္မဆရာเนาะအဲ့ဒါထွက်ခွဲပြီးခေါ်ရခြင်းအကြောင်းเนาะဓမ္မဆရာเนาะအဲ့ဒါဒုက္ခဒုက္ခနဲ့ဒါဥပ္ပခာဟုတော့ဝေဒနာ3ခါရှိရဒုက္ခနဲ့ဒုက္ခเนาะဓမ္မ2ပါးကိုเนาะအဲ့2ပါးကိုเนาะဓမ္မဆရာဒုက္ခဒုက္ခဒုက္ခဝေဒနာကို2ပါးတိထွက်ခွဲရဲ့เนาะဓမ္မဘလို့နှစ်ပါးတိထွက်ခွဲတယ်လေเนาะဓမ္မဆရာเนาะဓမ္မဆရာထွက်ခွဲတာပေါ့ဓမ္မဆရာเนาะဓမ္မဆရာအဲ့ဒါနှစ်ပါးတိထွက်ခွဲတယ်ဘလို့နှစ်ပါးတိလေเนาะဓမ္မဆရာ तू อ่ะเนาะဒေါမနတာတောမနတာထွက်ခွဲတယ်ပေါ့ဒုက္ခကိုเนาะဓမ္မဆရာကိုယ်လိုက်ဖြစ်တာနဲ့เนาะဓမ္မဆရာကိုယ်လိုက်ဖြစ်တာနဲ့စိတ်လိုက်ဖြစ်တာဆိုပြီးတော့အဲ့ဒါတော့เนาะဓမ္မဒုက္ခနေပြီးတော့ဓမ္မတောမနတာเนาะဒါအဲ့ဒါကိုယ်လိုက်ဖြစ်တာဆိုရင်เนาะဒါเนาะဓမ္မဆရာဒုက္ခပေါ့စိတ်လိုက်ဖြစ်တာဆိုရင်ဒါတောမနတာဒီလိုပဲဓမ္မဆရာเนาะဓမ္မဆရာဒုက္ခကိုလေကိုယ်လိုက်ဖြစ်တာဆိုဒုက္ခပေါ့စိတ်လိုက်ဖြစ်တာဆိုရင်အဲ့ဓမ္မဆရာဒေါမနတာပေါ့နော်ဓမ္မဆရာဒီလိုထွက်ခွဲပါတယ်တဲ့နော်ဒါပေမဲ့ဒုက္ခဒုက္ခကိုနှစ်ပါးစီထွက်ခွဲရခြင်းအကြောင်းနော်ဓမ္မဆရာကာယိကနော်ဓမ္မဆရာကာယိကဆိုတာနော်ကိုကာယ၌နော်အဲ့ဒါသာတနော်တာယာတဲ့အတာတမတာယာဘူးကိုကာယမှာတာယာတဲ့မတာယာဟုတ်တာကို၌တည်တော့တာယာတဲ့မတာယာတဲ့ခံစားမှုနော်အဲ့ဒါမတိအဲ့ဒါမနတိကနော်စိတ်၌နော်စိတ်၌တာတအတာကနော်ဓမ္မစိတ်၌တည်တော့တာယာတဲ့မတာယာဘူးအဖြစ်တဲ့နော်ပြသောကြောင့်ဒုက္ခကို၎င်းဒုက္ခကို၎င်းเนาะအခြားနော်နှစ်ပါးစီဝိပန်နေเนาะဓမ္မဆရာတရားဟုတ်အဲ့ဒါကိုယ်လိုက်ตายရတယ်မตายရဘူးစိတ်ညက်ตายရတယ်မตายဘူးဆိုပြီးတော့ဓမ္မဆရာကိုယ်လိုက်ตายရတယ်အဲ့ဒါဒုက္ခเนาะဓမ္မမตายရဘူးအဲ့ဒါเนาะဓမ္မဒုက္ခအဲ့ကိုယ်လိုက်အဲ့ဒါစိတ်ညက်ตายရတယ်ဓမ္မဆရာเนาะသောမနတာဒေါမနတာဒီလိုလိုအဲ့ဒါဓမ္မဆရာဆက်ပြီးတော့ဟောပါတယ်ရောဓမ္မဆရာเนาะအဲ့ဒါဒုက္ခနေတည်းအဲ့ဒါเนาะသောမနတင်တည်းဒုက္ခနေဒေါမနတင်တည်းเนาะဓမ္မဆရာဒီလိုလေအဲ့ဒါဓမ္မตายရခြင်းမตายရခြင်းကိုဓမ္မဆရာเนาะအကြောင်းပြုပြီးတော့အဲ့ဒါဓမ္မဆက်ဟောပါတယ်ဥပ္ပခဝေဒနာကအပြားမရှိပါတဲ့ဥပ္ပခတပါးတည်းဟာရှိတယ်။ကြောင့်မဓမ္မဆရာနော်ဒုက္ခနဲ့ဒုက္ခကိုနောက်ထပ်တပါးတပါးထပ်ဟောတယ်။ဒုက္ခကိုအဲဒေါမနတထပ်ဟောတယ်။ဒုက္ခကိုဘာဖြစ်လဲ။ဒေါမနတထပ်ဟောတယ်။ဘာဖြစ်လို့လဲ။နော်ဓမ္မဆရာအဲဒါကိုယ်နဲ့တာယာတယ်မတာယာစိတ်နဲ့တာယာတယ်မတာယာတယ်အဲဒါဒီလိုလေးထွက်ခွဲသွားပါလေတဲ့။နော်ဓမ္မဆရာဒါဆိုရင်အဲဒါဒုက္ခဒုက္ခကိုခွဲလို့အဲဒါနော်အိန္ဒိယဗေဒနီယဒါပြပါလား၅ပါးပြသွားတယ်နော်ဥပ္ပခကိုတော့အဲဒါထပ်မခွဲဘူးပေါ့။ဥပ္ပခတပါးတည်းတာနော်ဟုတ်ကဲ့ကြောင်ဥပ္ပခါကိုဘာဖြစ်လို့နော်အဲ့ဒါထပ်မခွဲတာလေနော်ဒါကတပားတဲ့ဘာကြောင့်ဟောတာလဲဒုက္ခနဲ့ဒုက္ခတို့ကိုယ်လိုက်ဖြစ်တော့တာရတယ်နော်အဲမတာရဘူးနော်ဒါအဲ့ဒါကာယင်ဒီတီကိုချိမြောက်ခြင်းနော်နှိမ့်ဆက်ခြင်းပြုတုံရယ်စိတ်နဲ့ဖြစ်တော့တာရတယ်မတာဘူးမနေနေချိမြောက်ခြင်းနှိမ့်ဆက်ခြင်းနော်ပြုကုန်တယ်ကြောင့်ဝေရမဆင်းမနော်အဲ့ဆရာတို့ကထပ်ခွဲကတော့ဒုက္ခနဲ့ဒုက္ခကတော့နော်ထပ်ခွဲတော့အဲ့ဒါနော်ကိုယ်လိုက်တာရခြင်းမတာခြင်းကာယင်ကိုချိမြောက်တယ်နော်ဓမ္မဆင်းမနော်ဓမ္မဆင်းမခုနကစိတ်နဲ့မတာခြင်းမတာခြင်းသောမနတာဒေါမနတာနော်အဲ့ကနော်စိတ်ကိုရရနော်နှိမ့်ဆက်တယ်ချိမြောက်တယ်အဲ့ဒါဒီလိုကွဲသွားတယ်တိုးတော့လေဥပ္ပခါကြတော့တဲ့ဓမ္မဆရာနော်တပါးတာနော်အဲ့တပါးတာပြတယ်ဘာကြောင့်ပြရလဲကာယင်ဒီကိုချိမြောက်ခြင်းနှိမ့်ဆက်ခြင်းနော်မပြုတ်တတ်ဘူးဒီကြတော့ချိမြောက်ခြင်းနှိမ့်ဆက်ခြင်းမပြုတ်တတ်ဘူးနော်တပါးတော့အပြားအဖြစ်တာနော်မနေနေဒီကိုချိမြောက်ခြင်းနှိမ့်ဆက်ခြင်းမပြုတ်တတ်တော့ကြောက်နော်ဒါကိုကာယကိုလည်းချိမြောက်ခြင်းနှိမ့်ဆက်ခြင်းမပြုတ်ရဘူးအဲ့ဒါနော်စိတ်ကိုလည်းချိမြောက်ခြင်းနော်ဒါမှမနေနေတဲ့စိတ်ကိုလည်းချိမြောက်ခြင်းနှိမ့်ဆက်ခြင်းမပြုတ်တတ်တော့ကြောက်အဓိကတော့ချိမြောက်ရနေစေရင်မပြည့်တဲ့တော့เนาะဒုက္ခဝေဒနာကိုအပြားမရှိတဲ့ဘာတဲ့ဟောပါပြီเนาะဓမ္မဆရာဒုက္ခရောဒုက္ခရောဘာဖြစ်လဲချိမြောက်ခြင်းရှိတယ်ကိုယ်ကားကိုချိမြောက်ခြင်းတာယာခြင်းเนาะဓမ္မဆရာဒီလိုအဲ့เนาะဓမ္မဆရာအဲ့ဒါရှိတယ်ပေါ့เนาะအဲ့ဒါတာယာခြင်းနဲ့အဲ့ဒါချိမြောက်ခြင်းเนาะနှိမ့်ဆက်ခြင်းရှိတယ်အဲ့တော့เนาะဒီလိုပဲဓမ္မဆရာเนาะအဲ့ဒါစိတ်ကိုလည်းချိမြောက်ရနေစေခြင်းရှိတယ်ဒုက္ခနဲ့ဒုက္ခက
အဲ့ဥပက္ခကြတော့ဓမ္မစင်မနော်အဲ့ချိပြရင်းနှိမ့်စေခြင်းမရှိဘူးအဲ့တော့သူကတော့ဘာရဲ့ဟောတယ်အဲ့ဒုက္ခနဲ့ဒုက္ခတော့နော်ကိုယ်လိုက်အဲ့ချိပြရင်းနှိမ့်စေခြင်းစိတ်နဲ့ချိပြရင်းနှိမ့်စေခြင်းရှိတယ်အဲ့တိကျတော့နှစ်ပါးစီဟောသွားတယ်ရမတော်ဝေဒနာ၅ပါးဖြစ်သွားတာပါပဲနော်ဓမ္မစင်မဒါလေးသိရင်ရပါပြီနော်ဝေဒနာပတ္တလီဓမ္မစင်မအဲ့ပြောတာပါနော်နောက်ပြီးတော့ဝေဒနာ၏လက္ခဏာများနော်ဓမ္မစင်ဝေဒနာ၏လက္ခဏာများဒုက္ခဝေဒနာရှိမယ်နော်ဓမ္မစင်မဒုက္ခဝေဒနာရှိမယ်သောမနတ္တရှိမယ်ဒေါမနတ္တဥပက္ခသူရဲ့လက္ခဏာတွေကိုဖော်ပြပါဆိုရင်နော်ဖော်ပြတတ်ရမယ်ဒုက္ခဝေဒနာရှိတယ်ဒုက္ခဝေဒနာရဲ့လက္ခဏာပါလဲဆိုအလိုရှိရတော့အိဋ္ဌเนาะအိဋ္ဌဆိုတော့ကောင်းတာပေါ့เนาะအိဋ္ဌเนาะအဲ့ဒါဖြစ်တော့ဖဋ္ဌပเนาะဖဋ္ဌပယုံ၌ခန္ဓာရဲ့လက္ခဏာရှိတယ်เนาะရူတနာတော့ဘာဆိုမှာဒုက္ခဝေဒနာဆိုရင်တော့ဘာခန္ဓာရဲ့လက္ခဏာဝေဒနာဆိုခန္ဓာရဲ့လက္ခဏာတော့ထည့်ရအဲ့ဒါဘယ်ဟာခန္ဓာချင်းလဲเนาะအလိုရှိရတဲ့အိဋ္ဌဒီမှာဖဋ္ဌပယုံဒီမှာခန္ဓာချင်းကိုအဲ့ဒါဒုက္ခလို့ခေါ်တယ်ဒုက္ခကြတော့အလိုမရှိရတော့အနိဋ္ဌเนาะဖဋ္ဌပယုံတွားတော့เนาะဒီမှာကိုယ်ကာယနဲ့ဖြစ်တယ်ဆိုတာဘာလဲဖဋ္ဌပယုံကိုထည့်တယ်အကုက္ကာနဲ့ဖြစ်တယ်ဆိုဖုဒ္ဓပယုံထည့်တယ်။ဒါကြောင့်ဖုဒ္ဓပယုံကြီးအဲခံစားခြင်းနော်ဓမ္မစင်မ။အဲ့ဒါဒုက္ခဆိုရင်တော့အလိုရှိရတဲ့ထည့်တယ်။အဲ့ဒါနော်ဓမ္မဒုက္ခဆိုတော့အလိုမရှိတဲ့အနိဋ္ဌာယုံထည့်မယ်။ဓမ္မနောက်ကစကလုံးကြီးရတော့အတူတူပဲ။နောက်သောမနတနဲ့ဒေါမနတလည်းကြည့်မယ်နော်ဓမ္မသောမနတ။အဲ့ဒါသောမနတတို့ဘာလို့ကတော့နည်းနည်းစာမမီလီမီတာရှိတယ်နော်ဓမ္မစင်မ။ပင်ကိုသဘောအဖြစ်ဓမ္မ၎င်းတယ်နော်။ကြံစခြင်းအဖြစ်၎င်း။ဒါကြံစခြင်းကိုပရိကပ္ပလို့ခေါ်တာပေါ့နော်။ကြံစခြင်းအဖြစ်။အဲ့ဒါတခါရရင်ဓမ္မစင်မနော်ဒါပါโอ้สุราก็เนาะตะคันย่างซ้าเสียซ้าเสียဆိုတော့ကောင်းတာပေါ့เนาะဓမ္မစင်မเนาะဒါซ้าเสียတိုင်းကောင်းလားဆိုတော့เนาะဓမ္မစင်မအဲ့ဒါခွေးတွေပါကြီးကြတော့မစင်ဘူးလीသူကတော့ဒါသူရဲ့ซ้าเสียဆိုပြီးအိဋ္ဌရင်ဆိုပြီးသူကတော့ဒါပရိကပ္ပအနေနဲ့သွားမြင်တာပေါ့เนาะဒီလိုဟာကိုပြောတာเนาะပရိကပ္ပဆိုတာเนาะခိုင်ကြံစပြီးတော့เนาะဓမ္မစင်မเนาะအဲကြံစပြီးတော့ဓမ္မစင်မအဲ့ဒါเนาะဒီလိုဟိုအိဋ္ဌရင်လို့เนาะဓမ္မစင်မဒီလိုသဘောထားတာလည်းရှိရတယ်ရမို့ဓမ္မစင်တောမတ္တเนาะဘယ်လိုဖြစ်တာเนาะအဲတောမတ္တဘယ်လိုနော်အဲ့သူရဲ့လက္ခဏာကိုပြောပါဆိုပင်ကိုသဘောအဖြစ်၎င်းနော်ဒါပင်ကိုသဘောအဖြစ်နော်ဒါသဘောအဖြစ်ဓမ္မစင်မသူဟာအဲ့လားနော်အိဋ္ဌာဖြစ်တယ်အဲ့တချို့ကြတော့ဓမ္မစင်ကြံစခြင်းနော်ပရိကပ္ပအဖြစ်၎င်းနော်ဓမ္မစင်အိဋ္ဌာဖြစ်တယ်ပေါ့နော်ကြံစလို့အိဋ္ဌာဖြစ်တယ်အလိုအရှိတော့အိဋ္ဌာယုံခန္ဓာချင်းလက္ခဏာရှိပါလေနော်ဒါမို့ဒါအိဋ္ဌာယုံဖြစ်ဖို့ဆိုတာအဲ့နှစ်ချက်ရှိတယ်ဓမ္မစင်ကပင်ကိုအိဋ္ဌာဖြစ်နေရလဲရှိတယ်တချို့ကတော့ကြံစပြီးတော့အိဋ္ဌာဖြစ်နေရလဲရှိတယ်ဓာရီကိုခံစားတာကိုတောမနတလို့ခေါ်ပါတယ်ဓောမနတလည်းဒီလိုနဲ့ဖြစ်ရမှာပေါ့နော်ပင်ကိုအဖြစ်နော်သဘောအဖြစ်အဲ့တော့အနိဋ္ဌာယုံဖြစ်တယ်ပင်ကိုယ်တဘာရဲ့အနိဋ္ဌာတချို့ကြတော့ဓမ္မစင်မနော်ဒါဖရာကိုတွေ့ရဲဩဒိဋ္ဌိရိယာဘာဖြစ်လဲနော်ဒါမှကြံစပြီးတော့အနိဋ္ဌာယုံလို့ထင်တယ်ပေါ့နော်ဒါကြတော့အဲ့ဒါမှကြံစတော့အဖြစ်ပရိကပ္ပနော်အဖြစ်အလိုမရှိတော့အနိဋ္ဌာယုံလို့အဲ့ဒါထင်သွားတယ်နော်ဒီလိုထင်ပြီးတော့ဒါမှခံစားတာကိုအဲ့ဒါဘာလို့ခေါ်လဲဒေါမနတနော်ဒေါမနတလို့ခေါ်လဲကြောင့်မို့ဓမ္မစင်မဒေါမနတကလည်းပင်ကိုယ်တဘာအဖြစ်နော်အနိဋ္ဌာယုံရှိမယ်တချို့ကတော့ကြံစပြီးတော့အနိဋ္ဌာယုံရှိမယ်အဲ့ဒါကိုလေဓမ္မစင်မနော်သူရဲ့ဝေဒနာတွေပေါ့နော်အခန္ဓာချင်းလက္ခဏာတွေကိုအဲ့ဒါထည့်ကြည့်ရမယ်နော်ဥပက္ခကြတော့အိဋ္ဌမစ္စတာနော်အနိဋ္ဌမစ္စတာအကုန်လုံးမစ္စတာတွေထည့်မယ်အိဋ္ဌမှာလည်းမစ္စတာအနိဋ္ဌမှာလည်းမစ္စတာခန္ဓာချင်းလက္ခဏာကိုတော့ဗာပဲလေဥပက္ခနော်ဒါမှမဟုတ်စိတ်က89ကျက်121ပါးရှိတယ်အဲ့ဒါမှာဓမ္မစင်မဆရာတို့နော်အကုန်လုံးအဲ့ခေါင်းထဲမှာအကြံမြင့်ဝင်ရမယ်အဲ့ဒုက္ခကတော့ဘာပဲရှိရဒုက္ခကတော့ဘာပဲပေါ့နော်ဓမ္မစင်မဒေါမနတ2ပါးရှိတယ်နော်ဓမ္မစင်မဒေါမနတနှစ်ပါးရှိတယ်သောမနတဘောင်းနော်62ပါးရှိတယ်ဥပက္ခ55ပါးရှိတယ်အကုန်လုံးပေါင်းလိုက်ရင်နော်ဆေးရအကျင့်120တပါးအဲ့ဒါရှိပါတယ်နော်ဓမ္မစီမနော်ဆေးရအကျင့်120တပါးရှိတယ်အဲ့ဒါကိုဓမ္မစီမဆရာတို့စိတ်ကြည်နဲ့ပိုင်းမှပြီးတော့ဓမ္မစီမအဲ့ဒါပြောမယ်ဆိုရင်နော်ဓမ္မစီမအဲ့ဒါနော်အကုသိုလ်စိတ်မှာပေါ့အကုသိုလ်စိတ်မှာအဲ့ဒါသောမနတ4ပါးဒေါမနတ2ပါးနော်ဥပက္ခ6ပါးနော်ဓမ္မစီမဒါနော်ဒါအကျမ်းပြင်ရမယ်အစိတ်မှာတော့ဒုက္ခတပါးဒုက္ခတပါးသောမနတ2ပါးနော်ဓမ္မစီမကျန်တာဥပက္ခာကြီးပဲဒါ14ပါးရှိနော်ကာမတောမနစိတ်မှာနော်ဒါတောမနတ12ပါးဥပက္ခာ12ပါးဆိုတော့အဲကာမတောမနစိတ်24ပါးနော်ရူပဝဆ္ဆစိတ်မှာတောမနတ12ပါးနော်ဥပက္ခာကအဲ့ဒါ3ပါးနော်ဓမ္မစိတ်မှာသူကရူပဝဆ္ဆစိတ်15ပါးရှိတယ်အိုက်ပါဝဆ္ဆစိတ်မှာဥပက္ခာကြီးပဲ12ပါးရှိတယ်လောကုတ္တရာစိတ်မှာတော့တောမနတအကျယ်နော်အကျယ်ပြောတာတောမနတ32ပါးနော်ဓမ္မစိတ်မှာဥပက္ခာ10ပါးနော်ဓမ္မစိတ်မှာအဲကြောင့်လောကုတ္တရာစိတ်40ပါးပေါ့နော်ဓမ္မရောက်တေချာပေါင်းလိုက်မယ်ဆိုစိတ်အကျေနော်89ကျေ120ပါပေါ့အဲကူက120ပါနဲ့ပြောမယ်ဒုက္ခတပါဒုက္ခတပါနော်အဲ့ဒါဒေါမနတိမသောမနတ62ပါဒေါမနတ2ပါနော်ဥပက္ခ55ပါအဲ့ဒါအကျံပြင်းရထားမယ်နော်အကျံပြင်းရထားမယ်နော်ဒေါမနတိမနော်ဒါလေးအဲ့ဒါခုဆရာတို့ပြောသွားတာကတော့နော်ဒေါမနတိမအဲ့ဒါဘာပြောသွားလဲဆိုရင်ဒါနော်ဝေဒနာသင်္ခါမှာဝေဒနာရဲ့နော်ဒါနော်အဲ့ဒါဒေါမနတသဘောအဓိပ္ပာယ်လေးပေါ့ဝေဒနာသဘောအဓိပ္ပာယ်ဆိုဆရာတို့ဝေဒနာဆိုရင်နော်အာယုခန္ဓာချင်းလက္ခဏာလို့ဒီလိုဖြစ်လို့မရတော့ဘူးအဲ့ဒါဒုက္ခရဲ့နော်ခန္ဓာချင်းဒီအဲ့ဒုက္ခရဲ့ဓမ္မသဘောလက္ခဏာဒီသောမနတသဘောလက္ခဏာသောမနနော်သဘောလက္ခဏာဥပက္ခရဲ့သဘောလက္ခဏာနော်ဓမ္မစင်မဒါဒီကိုအဲ့ဒါဖော်ပြပြရမှာပေါ့နော်ဓမ္မအဲ့ဒီမှာအိန္ဒိယဗေဒနီယပြင်နော်ဒါဝေဒနာလူခွဲရကအယူဝေဒနာလူကိုနော်အိန္ဒိယဗေဒနီယပြင်ခွဲရပြပါဆိုရင်လေ
ဒုက္ခတပါဒုက္ခတပါသောမနတာအဲ့60နှစ်ပါနော်ဒောမနတာနှစ်ပါဥပခာအဲ့ဒါဓမ္မ55ပါအဲ့ဒါနော်ဓမ္မစိမနော်အဲ့ဒါဒါလေးဓမ္မစိမဒါအဓိကအကျေဦးပဲနော်အိပြဗီယာနီယာဖြင့်ဖော်ပြခိုင်းရရှိအကျင့်တော့နော်မဖော်ပြခိုင်းဘူးဘာဖြစ်လို့လဲအကျင့်မှာတော့လောကုတ္တရာယာဝေဒနာတွေအတိကမရှိဘူးပေါ့နော်ဓမ္မစိမဒါကြောင့်အကျေဦးပဲအဓိကထားပြီးတော့အဲ့ဒါနော်ဒါအဲ့ဒါအိပြဗီယာနီယာဖြင့်ဖော်ပြပါအာမနုပါနီယာအဖြင့်ဖော်ပြပါဆိုရင်ဓမ္မစိလို့နော်ဖော်ပြပြရမယ်အာမနာနုပါနီယာနော်ဒုက္ခကိုနော်ဓမ္မစိမအဲ့ဒါနော်တဘာနဲ့တော့ထည့်လို့မရဘူးတောမနတာပေါင်းတယ်အဲဒုက္ခကလည်းဘာဖြစ်လဲဒေါမနတာနဲ့ပေါင်းတယ်နော်ဒီမှာဥပ္ပခါတော့ဥပ္ပခါပဲပေါ့အဲ့ဒါဓမ္မစိမဒါအာမနာနုပါဏီနဲ့နော်ဓမ္မစိမဝေဒနာ3ပါနော်အဲအကျေ120တဘာကိုဖော်ပြပါလို့ဖော်ပြတရမယ်နော်ဓမ္မစိမနော်အဲဒီနော်ဓမ္မစိမဒါလုံးလေးပေါ့နော်အိန္ဒိယဗီတာနီယာပဲနော်အဲဝေဒနာ5ပါနဲ့ဖော်ပြပါဆိုရင်အကျေ120တဘာကိုဝေဒနာ5ပါနဲ့ဖော်ပြပြရမယ်ဒီဇာယောဒါအကျေလေးနဲ့ပြထားတာပေါ့နော်ဓမ္မစိမအဲ့ဒါဒါဒီကမှသိရမယ်တရားဘုရားမသိမှာအိန္ဒိယဗီဒာနီယာပြောဝေဒနာ5ပါအနုပါဏီရဲ့အနုပါဏနီယာပြောဝေဒနာ3ပါအနုပါဏီရဲ့ဝေဒနာ3ပါတော့ဒုက္ခဒုက္ခဥပ္ပခာနော်ဝေဒနာ3ပါအိန္ဒိယဗီဒာနီကိုဝေဒနာ5ပါတော့နော်ဓမ္မသိမှာဒုက္ခရဲ့ဒုက္ခရဲ့ဥပ္ပခာရဲ့နော်သောမနတရဲ့နော်ဒေါမနတရဲ့ဆိုပြောဒီ5ပါရှိတာပေါ့နော်ဒါဆိုရပါပြီနော်နောက်ဟေတုတင်္ခာနော်ဓမ္မသိမှာဟေတုတင်္ခာဆက်သွားပါမယ်ဟေတုတင်္ခာနော်လောဘအစရှိသောဟေတုကိုဝေဖန်နော်ဒီအစွမ်းအဖြစ်၎င်းနော်တော့လောဘအစရှိတော့ဆိုတော့လောဘအဲ့ဒါဒေါသမောဟနော်အလောအဒေါဘအမောဟပေါ့နော်အဲ့ဒါလို့ဝေဖန်မှာပေါ့နော်ထိုဟိတ်နဲ့ရှင်တော့တဲ့နော်စိတ်တုပ်ပတ်စိတ်တုပ်ပတ်လို့ပြောရင်စိတ်ကောရှိတဲ့တိတ်ကိုပါတယ်နော်အစွမ်းအဖြစ်ပေါင်းစုပြီးတော့ယူရယူကြောင်းဖြစ်တော့နော်တင်္ခါဒီနော်လောအဲ့ဒါဟေတုတင်္ခါမိတယ်နော်ဒါမှလောဘရင်လည်းဝေဖန်မယ်ထိုဟိတ်နဲ့ရှင်တယ်နော်ဒါဟိတ်နဲ့ထိုဟိတ်နဲ့ရှင်တော့နော်ဒါစိတ်တုပ်ပတ်ဆိုတာစိတ်ကြီးပေါ့နော်အစိတ်ကြီးဘယ်စိတ်ကြီးလဲလို့နော်ဒါမှသိမှာနော်အဲ့ဟိတ်ကတော့ဆာစီတိတ်ပေါ့နော်ဓမ္မစင်ရဒီမှာဓမ္မစင်ကဟိတ်ကရစိတ်လားစီတိတ်လားလို့ဆရာတို့မေးမယ်ဆိုရင်နော်ဟိတ်ကစိတ်လားစီတိတ်လားကိုမေးမယ်ဆိုရင်နော်မှတ်ထားရမယ်အဲ့ဒါတချို့ဆိုရင်ဓမ္မစင်ကနော်အဲ့ဒါဒါမသိကြဘူးဟိတ်ဆိုတာစီတိတ်ပါလို့နော်ဓမ္မစင်ကနော်ဘာဖြစ်လို့လဲနော်ဓမ္မလောဘဟိတ်ဒေါသဟိတ်မောဟဟိတ်အဲ့တေယုတ်တော့လောဘဒေါသမောဟဆိုတော့အဲ့ဒါ तू ကနော်ဓမ္မစင်ကအဲ့ဒါနော်စိတ္တိတ်ကြီးပါပဲနော်ဓမ္မစိမနော်အဲ့ဒါနော်အလိုဘအလိုဒအမောဟလည်းပဲဖြစ်တယ်စိတ္တိတ်ကြီးတွေပါပဲနော်ဓမ္မစိမအဲ့ဒါစိတ္တိတ်ကြီးအဲ့ဒါဆိုရင်ဓမ္မစိမသိရမယ်နော်ဟိတ်ဆိုတာစိတ်လားစိတ္တိတ်လားနော်ဒါဟိတ်ကစိတ္တိတ်ဆိုရင်ဆိုတာစိတ်ကြီးနဲ့အဲ့ဒါဝေဖန်ရမှာပေါ့နော်စိတ်ကြီးရဝေဖန်ဒါကြောင့်လောဘစကြည့်တော့ဟိတ်တွေနဲ့ဝေဖန်ခြင်းအဆွေမဲ့လည်းကောင်းဟိတ်နဲ့ရှင်တော့နော်အဲ့ဒါစိတ်တုပ်ပတ်တွေကိုနော်အစွမ်းအဖြစ်ပေါင်းစုပြီးနော်ယူရကြောဖြစ်တဲ့တင်ဟာဒီဟေတုတင်ဟာနော်ဒါပါဒါဟေတုဆိုတာဘာလဲလို့မင်းနော်ဓမ္မစိမလောဘစတဲ့နော်ဟိတ်တွေကိုဝေဖန်မယ်အဲ့ဒီဟိတ်ရနေရှင်တဲ့စိတ်ဒီကိုဝေဖန်မယ်အဲ့ဒီလိုဝေဖန်ပြီးတော့အချင်းပေါင်းစုပြတာဟုတ်ပဲဟေတုတင်္ခါလို့ခေါ်ပါတယ်ဒါကနော်ဒါအများနာလေးအောင်ပြောရင်ခိုင်းပြောလိုက်ရရပြီပေါ့ဒါမှမဟုတ်ဟိတ်က6ပါးရှိတယ်နော်ဒီမှာလောဘဟိတ်ဒေါသဟိတ်မောဟဟိတ်အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်အဲ့ဒါကုသိုလ်အကုသိုလ်အပြက္ခဏနဲ့ခွဲမယ်ဆိုအကုသိုလ်ဟိတ်ကတော့မှလောဘဟိတ်ဒေါသဟိတ်မောဟဟိတ်အကုသိုလ်ဟိတ်နော်ဒီမှာသိမှာအကုသိုလ်ဟိတ်ဆိုရင်တော့အလောဘအဒေါသအမောဟဟိတ်အပြက္ခဏဟိတ်ဆိုတာအလောဘအဒေါသအမောဟဟိတ်နော်ဒီမှာသိမှာနော်အဲ့လားနော်ဇက်အားဖြင့်ခွဲမယ်ဆိုရင်ဟိတ်က12ပါးဖြစ်သွားတယ်နော်ဇက်အားဖြင့်အဲ့လားနော်ဒီဇက်အားဖြင့်တော့အကုသိုလ်ဟိတ်ရှိမယ်အဲ့လားနော်ကုသိုလ်ဟိတ်ရှိမယ်ဝိပတ်ဟိတ်ရှိမယ်ကရိယာဟိတ်ရှိမယ်နော်ဒီလိုဒီအဲ့လားဒီအောင်ကျွန်မဇက်အားဖြင့်လည်းခွဲလို့ရတယ်နော်ဒီမှာစီမံနော်ဟိတ်ဟိတ်ဆိုတာပါလေနော်ဒီမှာဟိတ်ရှိတာနော်ဒီမှာစီမံအာယုံနဲ့မိမိရဲ့နော်ရှင်ဘောရှင်ဘတ်တို့ကိုအကျိုးတရားတို့ကိုကောင်းမွန်စွာခိုင်ခန့်စေခြင်းနော်အဲ့လားနော်ခိုင်ခန့်စေတတ်တော့ကြောင့်နော်အကြောင်းတရားတွေဟိတ်မီနော်ဟိတ်ဆိုတာအကြောင်းတရားနော်ရှင်ဘတ်တရားတွေကိုနော်မိမိနဲ့ရှင်ဘတ်တရားတွေအကျိုးတရားတွေကိုကောင်းစွာတည်တတ်ခံကြံစီတော့ကြောင့်နော်ဓမ္မစင်မအကြောင်းတရားတွေဟိတ်မီနော်ဓမ္မစင်မနော်ရောင်မဟိတ်ကိုဘာနဲ့တူတယ်နော်ရေတောက်မြင့်နဲ့တူရေတောက်မြင့်ကောင်းရင်ကောင်းစွာအပင်တွေရနော်ဖြာထွက်သွားတာပင်တွေရနော်အဲ့ဒါဖြာထွက်တာပေါ့နော်ဓမ္မစင်မရောင်မိမိနဲ့ရှင်ဘတ်အကျိုးတရားတွေကိုနော်ခံကြံနေတယ်တည်တတ်နေတယ်နော်ဒီအကြောင်းတရားတွေကိုဟိတ်မီနော်ဓမ္မဥပမာ၎င်းဟိတ်တရားတို့ဒီတင့်မြင့်နဲ့တူကုန်တယ်နော်တင့်မြင့်ဒီတပင်ကိုခိုင်ခဲ့အောင်တီတန့်အောင်ပြည့်တကယ်သူเนาะဟိတ်တရားတို့ဒီလဲတန်ပြုတ်တရားတို့ကောင်းတာတီတန့်ခြင်းကိုဖြစ်စေတယ်เนาะဓမ္မစိမံเนาะကြောင့်ဟိတ်တရားတို့ကလဲသူနဲ့ရှင်ဘက်เนาะလောဘဟိတ်ဒေါသဟိတ်မောဟဟိတ်ဆိုရင်ပေါ့เนาะအကုသိုလ်ဟိတ်ဆိုရင်အဲ့ဒါဘာတွေခိုင်ခန့်လာเนาะဒီမှာအကုသိုလ်စိတ်ကြီးအကုသိုလ်ကြံတဲ့စေတသိက်ကြီးအကုသိုလ်စေတစာယုတ်ကြီးအကုသိုလ်ပိတ်တဏီကမစာယုတ်ကြီးပါဓမ္မစိမံသွားနိုင်တာပေါ့เนาะအဲ့ဒါဒီလိုပဲဓမ္မစိမံကုသိုလ်ဟိတ်ဖြစ်တဲ့အလောဘအဒေါသအမောဟဟိတ်เนาะဓမ္မစိမကုသိုလ်ဟိတ်ဖြစ်တဲ့အလောဒအဒေါသအမောဟเนาะဓမ္မစိမအလောဘအဒေါသအမောဟဟိတ်အဲသူကြတော့ကုသိုလ်ပင်ကြီးပေါ့เนาะကုသိုလ်ပင်ဆိုကုသိုလ်စိတ်တွေကိုခံကြနေမယ်ကုသိုလ်စေတိတ်တွေเน
เนาะกุตุสัจจะยุคดิกุตุปฏิตันดิกรรมตายุคดิโหตัวเนาะทอดปั่นไปตัวมาแล้วติ่ญเนี่ยดิติ่ญอากองอากองหลอกเนาะจังนะแล้วอาเฮ้ใส่สว่าเสียรู้ใส่มาเนาะอะแล้วใส่89บามาเนาะธรรมะสิมาใส่89 89บามาเนาะอาเฮ้ใส่สว่าရှိดีเลยเนาะอะแล้วอาเฮ้ใส่สว่าเนาะธรรมะสิมาอะแล้วเยหมอนเนี่ยตู่กุนเนี่ยอาเฮ้จิก็แล้วเยหมอนเนี่ยตู่เนาะอาเฮ้จิก็บาเปียเยหมอนนี่จีน่าจีเสียรู้กั่นแท้มาเนาะမြေချောင်းအင်းရံထဲမှာရေမော်လေးရှိတယ်။လေတက်ရအောင်ရင်းသွားလေရဒီဘက်တိုင်းဟိုဘက်ကိုသွားရှိတာ။ဒါဆိုတင့်မြက်ကမြက်ကအာမခေါင်မြင့်မရှိဘူးပေါ့နော်။မြက်ကအာမခေါင်အပေါ်မှာရင်ဘောလို့ပေါ့နော်။ရအောင်ရေမော်နဲ့တူတယ်။အားရစိတ်ကရေမော်နဲ့တူတယ်နော်။ဒီမှာဆိုရေမော်နဲ့တူရယ်ခိုင်ခန့်ခြင်းမရှိဘူးလေနော်။ဒီမှာဆိုရအောင်အားရစိတ်ဆက်ရှိပါရှိတယ်နော်။ဒီမှာဆိုဒါဟုတ်ဒါမှဆိုမဆရာတို့ကဟေတုတင်ခါဝေဖန်မှာပေါ့။ဟေတုတင်ခါဝေဖန်ဆိုစိတ်89အကျေ120တဘာကိုဝေဖန်မယ်ဆိုရင်နော်ဒီမှာဆိုဒါဟေတုဗေဒအဖြစ်ဝေဖန်ပြပါအဲဒီလိုနော်ဟေတုဗေဒအဖြစ်ဝေဖန်ပြဆိုနံပါတ်1နော်ဓမ္မဆိုအာဟိတ်စိတ်ဧကဟိတ်စိတ်ဟိတ်တပါးနဲ့ရှင်းတာနော်ဒွိဟိတ်စိတ်ဟိတ်နှစ်ပါးနဲ့ရှင်းတာတိဟိတ်စိတ်ဟဲ့သုံးပါးနဲ့ရှင်းတာနော်ဒီ၄မျိုးပေါ့နော်ဓမ္မဆိုနော်အာဟိတ်စိတ်ကတော့အာဟိတ်စိတ်17ပါးတိပိတာပါပဲနော်အာဟိတ်စိတ်က17ပါးဧကဟိတ်စိတ်ဧကဟိတ်စိတ်ဆရာတို့ဧကဟိတ်စိတ်ကဓမ္မဆိုနော်ဧကဟိတ်အဲ့ဒါအာကုတုမှာမောမှုတွေ့ရတော့ဧကဟိတ်ပါပဲမောကတပါးနဲ့ရှိတယ်ဧကဟိတ်စိတ်2ပါးရှိတယ်အဲ့ဒါပါစိမနော်ဒါပါစိဣကိစိနောက်ဒွိဟိစိဒွိဟိစိကြတော့မောမဒါအာကုတုစိမှာရောဘတ်မှုစိ7ပါးရဒေါသမှုစိ2ပါးရပေါင်း10ပါးအဲ့ဒါဒွိဟိစိနော်အဲ့ဒါပြည့်တယ်ပါစိမမဟာကုတုမှာနော်ဒါပါစိမညံမပါတဲ့ဟောဒါပါစိမနော်ညံနာဝိပယုစိရဒါဒွိဟိပဲနော်ဒါအမောကမပါဘူးအဲ့ဒါမဟာဝိပမှာလည်းဒါပါစိမနော်ဒါပါစိမညံမပါရင်ဒွိဟိပဲမဟာကရိယာမှာညံမပါရင်ပါပဲဒွိဟိပဲအောင်းမောက်ဒီမှာကာမတောကနာစိမှာညံမပါတာ12ပါးဟာဖြင့်အဲ့ဒါ28ရောက်အာကုတုမှာ10ပါเนาะကာမတောပနာ20နဲ့အဲ့ဒါเนาะ12ပါဆိုတော့ဘာလို့22ပါ28เนาะဓမ္မစီမှာရောက်ဒီမှာရေးရတယ်28ရာအာကုတုမှာ10ပါရှိတယ်ကာမတောပနာမှာ12ပါเนาะဓမ္မဘောင်းအဲ့ဒါ28ဆိုတော့22ပါရှိเนาะတိရိစိတ်เนาะတိရိစိတ်ကိုဆရာတို့เนาะစိတ်89ကျက်120ပါတိရိစိတ်ကိုဆရာတို့စဉ်းစားမယ်ပေါ့တိရိစိတ်ဟာဓမ္မစီမှာမဟာကုတုမှာ4ပါမဟာဝိပမာ4ပါမဟာကိရိယာမှာ4ပါเนาะကာမတောပနာမှာတိရိစိတ်ဘောင်း12ပါရှိတယ်ဒူပါဝဆရာဆိုတာနော်ဓမ္မစင်မသူကဇန်ဒီမတ်ကြီးရတယ်ဆိုတရားဓမ္မစင်စားကြီးဇန်မတ်ကြီးရတယ်ဆိုရသူကတိဟိစိတ်ဖြစ်လို့ပေါ့ဟောနော်ဓမ္မစင်မနော်ရောင်းရူပါဝေဆရာတို့အာယူပါဝေဆရာတို့လောကုတ္တရာဆိုတရားတိဟိစိတ်ပဲနော်အဲ့ဒါကြောင့်တိဟိကကာမတောပန်မှာ12ပါးရူပါဝေဆရာအာယူပါဆရာလောကုတ္တရာတိအကျင့်ပေါင်း48ပါးအကျေပေါင်းရင်89ပါးရှိနော်ဓမ္မစင်မရောင်းတိဟိစိတ်ကကာမတောပန်မှာ12ပါးမဟာကုတ်မှာအဲ့ဒါနော်ဓမ္မမဟာကုတ်နော်ဓမ္မစင်မအဲ့ဒါနော်မဟာကုတ်ကလည်းလောကုတ္တရာမဟာကုတ်မှာနော်မဟာကုတ်စိတ်က20နဲ့ခုနကလောကုတ္တရာစိတ်7ပါးပေါင်းလိုက်เนาะဓမ္မစရာမဟာကုတ်လောကုတ္တရာမှာအဲ့ဒါမဟာကုတ်က29လောကုတ္တရာ7ပါးပေါင်း35ပါးရောက်မဓမ္မစရာเนาะအဲ့ဒါ49ပါးရှိတယ်အဲ့49ပါးအဲ့ဒါဘာနဲ့ပြသွားလဲဆိုစိတ်89ပါးနဲ့ပြတာเนาะအဲ့ဒါစိတ်89ပါးနဲ့ပြတာအဲ့ဒါကိုဓမ္မစရာဆရာတို့เนาะဓမ္မစရာစိတ်အကျယ်နဲ့ပြအကျယ်နဲ့ပြမယ်ဆိုရင်ဓမ္မစရာမဟာကုတ်စိတ်29ပါးလောကုတ္တရာစိတ်40ပါးထည့်လိုက်အဲ့ဒါ40ပါးထည့်လိုက်ရင်ဓမ္မစရာเนาะဆရာတို့အဲ့ဒါများသွားတာပေါ့40ပါးထည့်လိုက်เนาะဓမ္မစရာเนาะအဲ့တိစိတ်တိစိတ်ကိုဒါမှအကျယ်နဲ့တွက်မယ်ဆို89ပါလားရှိနော်89ပါရှိတိစိတ်89ပါနော်ဓမ္မစီမအဲ့ဒါလေးဒီအဲ့ဒါဓမ္မစီမသိရင်ရပြီပေါ့နော်ဓမ္မစီမနော်အဲ့ဒါကြောင့်ဓမ္မစီမဧကိစိတ်ပေါင်းနော်ဓမ္မစီမအာယိစိတ်ပေါင်း17ပါဧကိစိတ်2ပါဒွေစိတ်22ပါတိစိတ်49ပါပေါင်း89နော်တရားဟုတ်ဓမ္မစီမဒါနော်အဲ့ဒါစိတ်89ပါကိုနော်ဓမ္မစီမဟိတ်အားဖြင့်နော်ဟိတုဗေဒအားဖြင့်ဟိတ်အားဖြင့်ဖော်ပြပေးပါနော်အကျင်းလက်တွေ့ရအကျယ်လက်တွေ့ရနော်ဒါကတော့တိတ်မခက်ခဲ့ပါဘူးနော်နောက်အောက်မှာအာယိစိတ်ဆိုတာပါလေလောဘစတော့ဟိတ်ပြင်းနေနော်ရှင်ဘဟိတ်မရှိတော့ကြောက်အာယိစိတ်လို့ခေါ်ပါတယ်နော်အာယိစိတ်ဆိုတာပါလေလို့မင်းဓမ္မဆရာရှင်ဘဟိတ်မရှိတော့ကြောက်နော်ရှင်ဘဟိတ်မရှိဘူးနော်ဓမ္မဆရာနော်ဓမ္မဆရာဘာနဲ့တော့တူတယ်နော်အရေမော်နဲ့တူတယ်လို့တော့ပြောတာနော်ဓမ္မရှင်ဘဟိတ်မရှိဘူးပေါ့လောဘစတော့နော်လောဘစတော့ဆိုတော့လောဘဒေါသမောဟအလောဘအဒေါသအမောဟဟိတ်ကြီးနော်ဒီဟိတ်ကြီးနဲ့ရှင်ဘဟိတ်မရှိဘူးဧကဟိတ်ဟိတ်တဘာပဲရှိတယ်။ဘယ်ရောက်လာမောဟမှုတွင်းလာရတဲ့မောဟဟိတ်တဘာတည်းလာရှိတယ်သူဧကဟိတ်လို့ခေါ်တယ်။ဒွိဟိတ်စိတ်เนาะတွင်းအာကုတု10ပါးလောဘမှုစိတ်เนาะလောဘဟိတ်မောဟဟိတ်အဲဒေါသမှုစိတ်မှာဟောဒေါသဟိတ်မောဟဟိတ်เนาะဓမ္မစိတ်မှာเนาะကာမဝဆညာဏနောက်ညာဏဝိပုစိတ်12ပါးမှာအလောဘအဒေါသဟိတ်เนาะဒါဟိတ်2ပါးရှင်လို့သူဒွိဟိတ်စိတ်လို့ခေါ်တယ်။ဒါဆိုတိဟိတ်စိတ်တိဟိတ်စိတ်ဆိုတာเนาะကာမဝဆညာဏတန်မျိုးစိတ်12ပါးမှာเนาะအလောဘအဒေါသအမောဟမဟာကုတ်စိတ်နော်29ပါးပါအလောဘအဒေါသအမောဟလောကုတ္တရာစိတ်နော်ဓမ္မစီမံနော်ဒါအကျင့်7ပါးအကျယ်40ပါးမှာအလောဘအဒေါသအမောဟဟ
ဟိတ်တွေကိုတော့ဟိတ်၃ပါးကြီးရှိတော့ကြပါလေတိဟိတ်စိတ်လို့ခေါ်ပါတယ်เนาะဓမ္မစီမှာအဲ့ဒါဒီလောက်ဆိုရပါပြီဒါဟိတ်နဲ့ပတ်သက်လို့ဓမ္မစီလို့เนาะတိလောက်ပါเนาะအဲ့ဒါကြောင့်ကုသိုလ်အကုသိုလ်တို့เนาะဖြစ်ချင်းဒီဟိတ်နဲ့ဆက်တလားဟူတော့เนาะအပရိစရာတို့เนาะအပရိစရာကိုတဲ့ပယ်ရွတ်ဆုံးဖြတ်ဖို့เนาะဓမ္မစီမှာเนาะအဲ့ဒါเนาะအဲ့ဒါเนาะတရားပြည့်ချင်းဓမ္မစီမှာဆရာတို့အကုသိုလ်ဖြစ်သွားတာကုသိုလ်ဖြစ်သွားတာเนาะဓမ္မစီမှာအဲ့ဒါဟိတ်နဲ့မဆိုင်ပါဘူးလေเนาะဓမ္မစီမှာเนาะသူအမှန်တရားဆိုဟိတ်နဲ့မဆိုင်အကုသိုလ်ကုသိုလ်ဖြစ်တယ်ဆိုတာเนาะဓမ္မစင်ကเนาะအဲ့ဒါယောနိတော်မနိတိကတင်းတင်းတာနှလုံးသွင်းတဲ့ကုသိုလ်ဖြစ်တယ်တင်းတင်းတာနှလုံးသွင်းတဲ့အကုသိုလ်ဖြစ်တယ်เนาะအဲဒါဆိုခုနလိုဓမ္မစင်ကဟိတ်ကဘာနဲ့ဆိုင်လဲเนาะအဲ့ဒါရှင်တန်ဖို့ခိုင်မြဲဖို့ကြီးပွားဖို့အဲဓမ္မစင်အဲ့ဒါကြတော့ဟိတ်နဲ့ဆိုင်ပါเนาะအဲဆက်လာဦးဓမ္မစင်ကုသိုလ်အကုသိုလ်ဖြစ်ဖို့ကြတော့ဟိတ်နဲ့မဆိုင်ဘူးเนาะထိုင်ခန့်ဖို့ကြီးပွားဖို့ဟောเนาะဓမ္မစင်ကတိုးတက်လာတာကတော့ဟိတ်နဲ့ဆိုင်တယ်เนาะဓမ္မစင်ကအဲ့ဒါကြောင့်ဓမ္မစင်အောက်မှာကုသိုလ်အကုသိုလ်တို့ဒီတဲ့เนาะဟိတ်နဲ့ဆက်လာเนาะချက်ချင်းနေဟိတ်နဲ့ဆက်တလားဆိုတော့အပရိစရာတို့ရဲ့ဝါဒကိုဆုံးဖြတ်တာเนาะအဲ့ဒါတော့ဒီစာအုပ်မှာတော့ဓမ္မစီမံကเนาะဆရာတို့ဘာတွေ့ရလဲဆိုတော့เนาะဓမ္မစီမံအမှန်ဆိုဒီဟာဆိုရင်တော့ဆရာတို့ကအနတ္တဆရာသဘောတိုင်းဆိုပြောရမှာဆိုရင်တော့ပေစီဝါဒကိုเนาะပယ်ခြင်းလို့ဆရာတို့ရင်းရင်းမှာပေါ့เนาะဆရာတို့ဒီမှာဝါဒရှိတယ်เนาะပေစီဝါဒရှိတယ်အပရိစရာဆိုတဲ့ဝါဒရှိတယ်เนาะပေစီဝါဒဆိုရင်လားနည်းနည်းနှိပ်တာကိုပေစီလို့ခေါ်တယ်เนาะပေစီဝါအပရိစရာဆိုရင်တော့ဒါရေးတဲ့เนาะဓမ္မအဲ့သူမင်္ဂတာမိเนาะဒါဒီဒီကကြောရေးတာသူမင်္ဂတာမိเนาะဝေးရတာเนาะဓမ္မစင်မအဲ့ဝိတ္တုအထက်ကြောရေးတာတော့ဗုဒ္ဓဂေါသပေါ့เนาะဗုဒ္ဓဂေါသအဲ့ကူကတော့သူမင်္ဂတာမိเนี่ย level တန်းဖြစ်တယ်ဆိုရင်တော့အပရိစရာလို့ရေးတာပေါ့အဲ့သူမင်္ဂတာမိเนี่ยဒါအောက်ရောက်ဝိုင်းဆိုတော့ KC လို့ဆရာဆရာတို့เนาะအခြားဆရာတို့မှာဒီလိုသုံးလုံးတာပေါ့เนาะဆရာတို့เนาะအခြားဆရာကြီးအဲ့ဒီလိုပြောတာရှိတာပေါ့เนาะအဲ့ဒီမှာတော့ဓမ္မစင်နေတဲ့အယူဝါဒလဲဒီမှာ KC လို့တိတ်တုံးလာအောင်မလုပ်ဘူးအပရိပဲတွေ့ရနော်အပရိဝါဒလို့ခေါ်တယ်နော်အခြားဆရာလို့ဆိုတာ KC ဆရာနော်ဒါထုတ်ဒီ KC ကြရင်တော့အောက်တာကိုသုံးတယ်လို့အဲ့ဒါနော်အောက်ရဲ့အဲ့ဒါနော်ဒီရေးဆရာရဲ့နော်ဒါညံနေတဲ့အောက်တာကို KC လို့သုံးပြီးတော့ရေးရဆရာနဲ့ level ဆိုရင်တော့အပရိလို့သုံးတာပေါ့နော်ဓမ္မစင်မရောက်ဒီမှာတော့ဒါဆရာတော့အပရိပဲသုံးလာတာတော့နော်တွေ့တာပေါ့နော်ဓမ္မသာဘာတာနော်ဓမ္မစင်မကုသိုလ်အကုသိုလ်အဖြစ်တည်တယ်နော်အတင့်တင့်အဖြစ်နှလုံးပြင်းချင်းယောနိတော်မဏိတိကာရနော်အတင်းတင်းအပြင်နှလုံးမသွင်းခြင်းအာယောနိတော်မဏိကာရဆက်တယ်တဲ့နော်ကြောင့်ကုသိုလ်အကုသိုလ်ချက်ချင်းကဘာနဲ့ဆက်လဲအဲ့တင်းတင်းတင်းတာနှလုံးသွင်းခြင်းယောနိတော်နဲ့နော်အဲ့တင်းတင်းတာနှလုံးမသွင်းအာယောနိတော်ဆိုတဲ့နော်နှလုံးသွင်းတာနဲ့ပဲဆိုင်ပါတယ်တဲ့နော်ကုသိုလ်အကုသိုလ်ဖြစ်တာဟာဟိတ်နဲ့မဆိုင်ပါဘူးတဲ့နော်ဒါအဲ့ဒါနော်ဒီဟိတ်နဲ့ဆိုင်တာနော်ဒါခိုင်ခန့်ဖို့ဟောဒါမှဆိုတိုးတက်ဖို့အဲ့ဒါရဟိတ်နဲ့ဆိုင်အဲ့ဒါကုသိုလ်ဖြစ်ခြင်းမဖြစ်ခြင်းတော့ဟိတ်နဲ့မဆိုင်ဘူးအဲ့ဒါနော်ဒါဟုသဘောအတိဘုအဲ့နော်အဲ့ဒါကြောင့်ကုသိုလ်တရားကြီးခိုင်ခန့်အောင်နော်ကုသိုလ်တရားကြီးဓမ္မစင်မနော်အဲ့ဒါခိုင်ခန့်အောင်အဲ့ဒါနှလုံးသွင်းတရားကိုဖော်ပြပါဒါဟိတ်နဲ့ဆိုင်နော်ခိုင်ခန့်အောင်ဟောနော်တိုးပါအောင်မူလအရင်းမြစ်ကိုဖော်ပြပါဆိုနော်မူလအကြောင်းတရားကိုဖော်ပြဆိုဟိတ်နဲ့ဆိုင်ကုသိုလ်ဖြစ်ဖို့အကုသိုလ်ဖြစ်ဖို့ကတော့ဓမ္မစင်လိုနှလုံးသွင်းရတဲ့ဆိုင်နေနော်ဓမ္မစင်မဒါလေးသိထားရပါပြီနော်ရောက်မှုတော့ယဟန်တို့တဲ့နော်ဓမ္မစင်မ၎င်းရှင်ဆုံးဖြတ်ချက်ကြီးနော်အာဂမယုတ်တိအဲ့ဒါဖြစ်တော့မြတ်စွာဘုရားကြီးနော်ဟောတော်မူပုံနော်အာဂမယုတ်တိအာဂမယုတ်တိဆိုတာကမြတ်စွာဘုရားဟောထားတဲ့စာပိုက်လေးပါပဲတဲ့နော်အာဂမယုတ်တိနော်အဲ့ဒါမြတ်စွာဘုရားဟောတဲ့စာပိုက်လေးပေါ့ယဟန်တို့တဲ့ယောနိတော်မဏိကာနော်ဒါရှိသူအားအဲ့ဒါမဖြစ်ကုန်သေးတော့နော်ကုသိုလ်တရားတို့သည်ဖြစ်ကုန်ပြီဒါယောနိတော်မဏိကာရှိရင်တော့မဖြစ်တုံသေးတဲ့ကုသိုလ်တွေဖြစ်တယ်ဟောဓမ္မဆရာနော်ဖြစ်ကုန်ပြီနော်ဒါဖြစ်ပြီးတော့ကုသိုလ်တွေတူပါကုန်ပြီဟောတော်မူတယ်နော်အပြက္ခဒတရားတို့သည်နော်အပြက္ခဒတရားတို့ဖြစ်ခြင်းနော်ဓမ္မဆရာအဲ့ဒီဟာဒီမှာအပြက္ခဒတရားတို့ဟာအပြက္ခဒတရားဖျားယန်းတာကြီးကြတော့နော်လူတရားမရှိတော့ဖျားယန်းတာကြီးကြတော့ကရိယာနဲ့ဆက်သွားတာပေါ့နော်အဲ့ကရိယာဖြစ်တယ်ပေါ့နော်ဒါယောနိတော်မဇိယရှိရင်ဖျားယန်းတာကိုဆက်ရင်အဲ့ဒါဓမ္မစိမဘာဖြစ်သွားမလဲနော်ကရိယာနဲ့ဆက်တယ်နော်ဓမ္မစိမနော်ကရိယာနဲ့ကက်တယ်အဲ့ကံနဲ့ဆက်တယ်နော်အတူမဖြစ်ကြည့်တော့ကြောက်နော်အဲ့ဒါဓမ္မစိမနော်အဲ့ဒါဝိပက်နဲ့လည်းဆက်တယ်အဲ့ဒီလိုမျိုးဆွေးရတာဆိုတာဒါနော်ဓမ္မစိမဘာကြီးထားလဲဆိုရင်နော်ဓမ္မစိမ၎င်းဆုံးမြတ်ရဲ့အာဂမယုတိဖြစ်တဲ့မြတ်စွာဘုရားဟောတော်မူပါယောနိတော်မဇိကနော်ရှိတော့ဇန်တို့ရဲ့ယောနိတော်မဇိကရှိတူကြီးနော်မဖြစ်ကုန်သေးတော့နော်အခုတူတူဖြစ်တယ်ဒါယောနိတော်မဇိကနော်ဓမ္မဆရာဖြစ်တယ်နော်ဒါမှမဟုတ်ဖြစ်ပြီးတော့ကုတူတဲ့တိုးဝစီတယ်ဒါယောနိတော်မဇိကရောအတ္တကတသဘောရှိတဲ့ယဟန္တာကြီးကြတော့နော်ကုတူမဖြစ်ဘူးယောနိတော်မဇိကနော်ဓမ္မဆရာနော်အဲ့ဒါဓမ္မဆရာ तू ကရှိလေကုတူမဖြစ်ဘူးဘာဖြစ်လဲကရိယာဖြစ်တာပေါ့နော်ဓမ္မဆရာအနုတ္တယအဲ့ဒါအနုအဲ့ဒါနော်အနုတ္တယမရှိတော့ယဟန္တာပုဂ္ဂိုလ်ဒီတဏ္ဍအဲ့ဒါဖြစ်တာကတော့ဘာနဲ့ဆက်လဲဘေးမှာကရိယာပေါ့နော်ဓမ္မစင်အဲ့ကံနဲ့ဆက်ရင်တော့ဝိပ္ပတိဖြစ်နိုင်တယ်တဲ့နော်ဓမ္မစင်ကနော်အဲ့ဒါအကျိုးကိုမဖြစ်စေတဲ့တော့သဘောနဲ့ဆက်တယ်ပေါ့နော်ဒါဖျားယန္တာကြီးကြတော့နော်အကျိုးကိုမဖြစ်စေတဲ့ဘာဖြစ်နဲ့ဆက်တယ်ဟောနော်ဓမ္မစင်ကနော်ဒါ
ီဝိပတ္တုကရိယာမျိုးနဲ့ဆက်သွားတယ်လို့သူကဒီလိုပြောတာနော်အဓိကကဒီမှာမှတ်ကြမှာဓမ္မစိမ်းမှာနော်ကုသိုလ်ဖြစ်ခြင်းအကုသိုလ်ဖြစ်ခြင်းဟိတ်နဲ့ဆက်တာဆိုဟိတ်နဲ့မဆက်ဘူးနော်ဓမ္မစိမ်းမှာနော်အဲ့ဒါဘာနဲ့ဆက်တယ်လဲနော်ဒါယောဂီတော်မိတရားဖြစ်ကုသိုလ်ဖြစ်မယ်အဲ့ဒီတော့မိတရားချင်းအကုသိုလ်ဖြစ်မယ်အဲ့ဒါအလုတ္တရာကိမိတဲ့ဖရာရန်တာကြီးကြတော့ဓမ္မစိမ်းမှာနော်ခုနအဲ့ဒါယောဂီတော်မိတရားဖြစ်တော်လဲပဲအကုသိုလ်ရတာကုသိုလ်မဖြစ်တော့နော်ဘာဖြစ်လဲအဲ့ဒါဓမ္မစိမ်းမှာနော်အဲ့ဒါသူကနော်ဓမ္မစိမ်းမဒီကုသိုလ်မဖြစ်ပဲနဲ့ကရိယာပေါ့နော်ဒါပြုကမတက်နော်ဓမ္မစိမ်းမနော်ဒါဒီဖြစ်ကြတာပေါ့နော်ကုပြုကမတက်နော်ဓမ္မစိမ်းပြုကမတက်ပဲအဲ့ဒါဖြစ်ကြတယ်အကျိုးမပြေတော့ဘူးတဲ့နော်ဒါလေးကိုဓမ္မစိမ်းသိရပါပြီနော်အဲ့ဒါဒါကနော်ဓမ္မစိမ်းဟေတုတင်္ခါနဲ့ပတ်သက်လို့နော်ဓမ္မစိမ်းအဲ့ဒါနော်ဓမ္မစိမ်းအဲ့ဒါဝေဖန်ပြတာအဲ့ဟေတုတင်္ခါနဲ့ပတ်သက်လို့ဝေဖန်ပြတော့ခုနဓမ္မစိမ်းဒီစိတ်ကိုကြိုက်ကြဘူးစိတ်ကိုထောက်နော်ဒါဟိတ်ဘယ်နှပါရှိရမလဲဒါဓမ္မစိမ်းမဟိတ်အပြည့်ဖော်ပြပေးပါစိတ်89ပါဟိတ်အပြည့်ဖော်ပြဒါလေးလေအဲ့ဒါနားလေရနော်အဲ့တော့ကုသိုလ်ဖြစ်ခြင်းအကုသိုလ်ဖြစ်ခြင်းဟာနော်ဓမ္မစိမ်းမဟိတ်နဲ့ဆက်တာဆိုဟိတ်နဲ့မဆက်ပါနော်ဘာနဲ့ဆက်တယ်ယောနီတော်မူကြီးကနဲ့ဆက်တယ်ဖရာရမ်းရရင်ကြတော့ဓမ္မအကုသိုလ်ကုသိုလ်မဖြစ်ကြရင်တော့ကရိယာနဲ့ဆက်သွားတာပေါ့နော်ဓမ္မကရိယာဖြစ်တာပေါ့နော်ဓမ္မစိမ်းသူကတော့ယောနီတော်မူကြီးကနော်အဲ့ဖြစ်လေဓမ္မစိမ်းကဘာဖြစ်လဲကရိယာဖြစ်တယ်ဒီလောက်ပါပဲနော်ထွေပြီးတော့မရှိပါဘူးနော်ဓမ္မစိမ်းမအဲ့ဒါဆရာတို့ဒါနော်ဓမ္မစိမအဘိဓမ္မာဟောတော့နော်ဓမ္မစိမဟိတ်ဒီကိုလေဓမ္မစိမခုနနော်ဒါဟေတုပိတာအဖြစ်ဖော်ပြပါတိတ်အဖြစ်ဖော်ပြပါတိတ်အဖြစ်ဖော်ပြပါဆိုရင်တော့နော်အကုသိုလ်ဟိတ်အကုသိုလ်ဟိတ်အကရိယာဟိတ်ဆိုပြီးတော့နော်သုံးပါဆိုတော့ကိုးပါဖော်ပြတာရှိတယ်နောက်ဇက်အဖြစ်ဖော်ပြပါတယ်နော်ဓမ္မစိဆရာတို့အဘိဓမ္မာမှာဟောသုံးတယ်ဇက်အဖြစ်အကုသိုလ်ဟိတ်က3ပါနော်ဒါမှကုသိုလ်ဟိတ်က3ပါဩော်ဒါဝိပိုင်က3ပါကရိယာဟိတ်က3ပါနော်ဒါကဇက်အဖြစ်တော့4မျိုးဆိုတော့12ပါရှိတာပေါ့ဖို့ကြပါဆိုရရှိတယ်เนาะဘုံအပြင်ဆိုတူရတူရရှိဆိုရင်ကာမဘုံမှာ6ပါเนาะအာယုဘဘုံမှာရူပဘုံမှာဒီလိုရ6ပါတို့5ပါတို့เนาะဓမ္မစီမအရာเนาะဓမ္မစီမဒီလိုပုဂ္ဂိုလ်အပြင်ဖို့ကြပါလဲရှိတည်တယ်เนาะဓမ္မစီမအဲ့ဒါတော့အဘိဓမ္မာမှာနည်းနည်းပြန်ကြည့်လိုက်ပုဂ္ဂိုလ်မှာဆိုရင်တော့เนาะဓမ္မစီမကာမအဲ့ဒါဘုံသားတွေပေါ့ဆရာတို့ပုထုဇဉ်တွေရတော့เนาะ6ပါတို့เนาะအဲ့ဒါเนาะဒါသောရပန်တရာကံတို့ကလည်း6ပါဖြစ်နိုင်တော့အနာကံဆိုရင်တော့ဒေါသကိုပယ်ပြီးသွားတယ်ဆိုရင်တော့เนาะ5ပါဖြစ်နိုင်တာပေါ့ယန္တာဆိုရင်တော့ဓမ္မစီမเนาะဓမ္မစီမကြွတော့နော်ဒါအကကတာဟိ3ပါးပဲဖြစ်တော့မှာပေါ့အဲ့ဒါဒီလိုလေးတွေလေနော်အဘိဓမ္မာမှာဓမ္မစိမအဲ့ဒါမေးတွေမေးထားရှိတဲ့ဟာလေးတွေပါပဲအဲ့ဒါဒီမှာတော့ဒီကကျော်မှာတော့ဒါတွေမပါလာဘူးပေါ့နော်အဲ့ဒါဒီကကျော်ကတော့ဒီကကျော်ပါတဲ့အတိုင်းတားလောက်ပဲဆရာတို့ကအဲ့ဒါနော်ပြောရင်းဖြစ်ပါတယ်နော်ဓမ္မစိမအဲ့နောက်တစ်ခုကြည့်ပါမယ်ကိစ္စတင်ခါနော်ကိစ္စတင်ခါဒါကတော့နော်ဆောင်းဘက်မှာမေးပါတယ်ဓမ္မစိမနော်ကိစ္စတင်ခါတွေကနော်ဒါကိစ္စတို့ဒွါရတို့အာမနတို့နော်ဝတ္ထုတို့ကတော့အဲ့တော့နော်ဓမ္မစိမနော်ဒါဟုတ်လားပြည်မာတွေကပိုင်ပိုင်နိုင်နိုင်ရှိရင်တော့ကိုကောင်းတာပေါ့နော်ဒါကြီးကတော့နည်းနည်းလေးရှောင်းလေးနည်းနည်းလေးခတ်ချင်နော်ဓမ္မစိမနော်အဲ့ဒါကြီးကိုဓမ္မစိမနော်တရားပြီးဆိုင်နော်ဓမ္မစိမနော်ဒါဆိုရင်ကိစ္စတင်ခါကိစ္စတင်ခါနော်ပိဋ္ဌံဒီအစရှိတော့ကိစ္စတို့ဝေဖန်တည့်ရဆွမ်းအဖြစ်၎င်းတဲ့ပိဋ္ဌံဒီနော်အဲ့ဒါနော်ပိဋ္ဌံဒီကိစ္စစသည်ရှိတော့ရှိကုန်တော့စိတ်တို့ကိုပိုင်းခြားတည့်ရဆွမ်းအဖြစ်၎င်းတဲ့နော်အဲ့ဒါပေါင်းယုံတိမ်ကြုံတွေ့နော်ယူရယူကြောင်းဖြစ်တော့ကြောက်အကြီးအပြားတင်္ခါကိုလေကိစ္စတင်္ခါကိုခေါ်ပါတယ်ပြန်ပြောမယ်ဓမ္မစိမကိစ္စတင်္ခါကိစ္စတင်္ခါဆိုပိဋ္တန်ဒီအစရှိတော့เนาะပိဋ္တန်ဒီလို့ဘဝံလို့သုတိလို့ပေါ့เนาะဓမ္မစိမเนาะအဲ့တော့နောက်တစ်ခါဒီမှာကြံတဲ့ကိစ္စတွေပေါ့เนาะဒါဘဝံကိစ္စတို့အဝိဇ္ဇာကိစ္စတို့ဇောကိစ္စတို့เนาะပိဋ္တန်ဒီအစရှိတော့ကိစ္စတို့ကိုဝေဖန်ပြခြင်းเนาะကိစ္စ14ပါးရှိပါတယ်ဒီကိစ္စ14ပါးကိုဝေဖန်ပြခြင်းဖြင့်၎င်းเนาะပိဋ္တန်ဒီအစရှိတော့ကိစ္စတို့ကိုဝေဖန်ပြခြင်းဖြင့်၎င်းပိဋ္တန်ဒီကိစ္စအစရှိသည့်เนาะစိတ်တို့ကိုပိုင်းခြားအတိအစွမ်းဖြင့်၎င်းเนาะပေါင်းယုံတင်ယုံတွေယူရယူကြောင်းဖြစ်တော့တင်ဟာဒီကိစ္စတင်ဟာနော်လိုရင်းနဲ့တို့ရင်းပြောမစိကိစ္စတင်ဟာဆိုတာနော်ဒါကိစ္စ14ပါးကိုဝေဖန်မယ်အဲကိစ္စ14ပါးကပါတဲ့စိတ်တွေကိုဝေဖန်မယ်ဓာရီကိုဒါပါအချင်းပေါင်းယုံတင်ယုံပြီးတော့ပြတာဘူးပဲဗာပြလေကိစ္စတင်ဟာလို့ခေါ်ပါတယ်နော်ဒါပြူးပြူးတော့မရှိပါဘူးနော်အဲလောကမှာကိစ္စ14ပါးရှိပါတယ်နော်ကိစ္စ14ပါးအဲ့ဒါလေဒါပါဒီမှာဗိဓမ္မာတွေကရရမှာနော်နံပါတ်1ကအဲ့လားပရိသတ်ဒီကိစ္စနော်ဘဝင်ကိစ္စနော်ဒါအဝိဇ္ဇာကိစ္စဟောနော်ဒေသနာကိစ္စတဝနာကိစ္စနော်ဒီမှာဂာယနာကိစ္စအဖူတနာကိစ္စနော်ကာယနာကိစ္စနော်ဓမ္မစိမဖူတနာကိစ္စအဲ့ဒါဖူတနာကိစ္စနော်ဓမ္မစိမအဲ့ဒါဒါလေးတွေလည်းဓမ္မစိမရရမယ်နော်ဓမ္မစိမဖူတနာကိစ္စတန်ပိဋ္ဌံကိစ္စတန်ဒီရယကိစ္စဝေါ်ဒုကိစ္စနော်အဲ့ဒါဇောကိစ္စဒရာဝကိစ္စသုတိကိစ္စဆိုပြီးတော့နော်ဓမ္မပြန်ပြောမယ်ကိစ္စ14ပါနော်အဲ့ဒါစိတ်ကိစ္စ14ပါပိဋ္ဌံကိစ္စဘဝံကိစ္စအာဝိဇ္ဇံကိစ္စအဲ့ဒါဓတနာကိစ္စတဝနာကိစ္စကာယနာကိစ္စဖူအဲ့ဒါတာယနာကိစ္စဖူတနာကိစ္စနော်ဓမ္မစိမတန်ပိဋ္ဌံတန်ဒီရနာကိစ္စနော်ဝေါ်ဒုကိစ္စဇောကိစ္စဒရာဝကိစ္စသုတိကိစ္စအဲ့ကိစ္စစိတ်တဲ့14ပါးကတော့ရအောင်ကြက်ထားပါမယ်เนาะဓမ္မစိမเนาะဂျာလူဒါတော့အဘိဓမ္မာထဲကဓမ္မစိလူရပြီးသားပါပဲเนาะဓမ္မစိမဒါတိတ်မခတ်ခဲ့ပါဘူးเนาะဓမ္မစိမเนาะဒါကိစ္စ14ပါးကိုရမယ်ကြည့်မယ်ကိစ္စ14ပါးအဓိပ္ပာယ်ကိုเนาะပြကြက်မှာအဘိဓမ္မာရိုးတန်းတွေပြန်ကြည့်ပါတဲ့เนาะဒါအဘိဓမ္မာရိုးတန်းမှာပြန်ကြည့်ပါเนาะဓမ္မဒါကိစ္စเนาะပရိတ်တန်ဒီကိစ္စเนาะဘဝင်ကိစ္စအာဝိဇ္ဇံကိစ္စဒေသနာကိစ္စတဝနာကိစ္စ
ကာယနာကိစ္စတာယနာကိစ္စဖုဒနာကိစ္စတံပိဆိုင်ကိစ္စတဏိနာကိစ္စဘုဒ္ဓကိစ္စဇောကိစ္စဒရောင်ကိစ္စသုတိကိစ္စနော်ဓမ္မစီမအဲ့ဒါဒါလေးနော်ဓမ္မစီမနော်အဲ့ဒါမှဓမ္မစီမအဘိဓမ္မာရိုးရိုးမှပြန်ကြည့်ပါလေအစ္ဆာဥမှမူတဲ့ဒီဃာကျော်ကြီးအခွင့်တိုင်းကအဲ့ဒါနော်ရေးတာနော်ရေးတာကြောင့်နော်ရေးတာတလောက်တာဖော်ပြတယ်ဒီဆောင်းမှကြတော့ခုနဓမ္မစီမနော်အဲ့ဒါဒီကဒီဃာကျော်အတိုင်းလေးပဲသူကရေးပါတယ်တဲ့နော်ရေးပါတယ်နော်ဓမ္မစီမနော်ရေးပါတယ်တဲ့နော်ဓမ္မစီမအဲ့ဒါတချို့အဲ့ဒါနော်ဓမ္မဆာမကြီးလူစာဦးတွေကြတော့အပြည့်စုံရေးတာပေါ့နော်ဒီမှာတော့ဒါဒီကကြော်လောက်တာဖွင့်ပါတယ်လို့သူကတော့เนาะပြထားတာပေါ့အဲ့ဒီမှာပိဋကန်ဒီကိစ္စကိုကြည့်ပါမယ်เนาะပိဋကန်ကိစ္စဘာလဲဘောဟောင်းနဲ့ဘောဟတ်ကိုဆက်ဆက်ချင်းကိစ္စကိုပိဋကန်ဒီကိစ္စကိုခေါ်တယ်ဘဝင်ကိစ္စဆိုတာဘာလဲဥပပတ္တိဘောဟုဆိုရတော့เนาะဒါဖြစ်ချင်းเนาะဓမ္မစင်များအဲသဘောရှိတယ်ဥပပတ္တိဆိုတာဖြစ်ချင်းသဘောရှိတယ်เนาะပြစ္ဆုံးမှာဘောဟနဲ့ရတော့เนาะအဲ့ဒါခန္ဓာအစဉ်เนาะအတက်ထက်ဆုံးเนาะအဲ့ဒါမပြတ်မလက်အဲ့ဒါဖြစ်ရအောင်เนาะအကြောင်းအဲ့ဒီတဲ့ဘဝင်ကိစ္စเนาะဓမ္မစင်များမပြတ်မလက်အဲ့ဒါဖြစ်ချင်းကြီးအကြောင်းဒီအဲ့ဒါဘဝင်ကိစ္စမြည်တယ်เนาะအဲ့ဒါဖြစ်ချင်းတော့ဖြစ်တယ်ပြစ္ဆုတ်ပံပေါ်မှာရထားတဲ့ခန္ဓာလေးနော်အတက်တက်ဆုံးနော်မပြတ်မလက်ဖြစ်နေရတဲ့အကြောင်းတရားကိုဘဝင်ကိစ္စလို့ခေါ်တာပေါ့အဲ့ဒါတခြားဆောင်တွေမှာတော့နော်ဒါလက်ရှိရရှိထားတဲ့ဘဝလေးကိုသုတိပြည့်ပြည့်မတင်နိုင်အောင်ဆက်ဆက်ပြီးတဲ့ကိစ္စကိုဘာဖြစ်လဲဘဝင်ကိစ္စနော်အဲ့ဒါဆရာဗိဓမာနီးလေးနဲ့ပြောတာပေါ့နော်လက်ရှိရတဲ့အဲ့ဒါဘဝလေးကိုသုတိပြည့်ပြည့်မတင်နိုင်အောင်ဆက်ဆက်ပြီးတဲ့ကိစ္စကိုဘဝင်ကိစ္စလို့ခေါ်ပါတယ်အဲ့ဒါကလည်းဓမ္မစင်များနော်ဒါဒီပုံစံလေးဓမ္မစင်မရတော့ဆိုရင်ဗိဓမာနီးတိုင်းကြီးအဲ့ဒါအသာလေးရေးပြလိုက်နော်ဒါမှရေးပြလိုက်ရင်လေနော်အမှတ်ရနိုင်ပါတယ်နော်ဓမ္မစီမံတရားကိုအတားလေးအဲ့ဒါရေးပြရမယ်နော်ဓမ္မစီမံတရားကိုဘဝင်ကိစ္စဆိုတာအဲ့ဒါနော်လက်ရှိဘဝလေးကိုစိတ္တပြည့်ပြည့်မတည်နိုင်အောင်အဲ့ဒါဆက်ဆက်ပြီးတော့ကြောင့်နော်ဓမ္မစီမံနော်အဲ့ဒါဒါဘဝင်ကိစ္စလို့ခေါ်ပါတယ်နော်ဒါဒါဒီဒီကရောတိုင်းရေးနိုင်ရင်တော့ပူကောင်းတာပေါ့နော်ဥပပတ္တိဟုဆိုတော့ပြစ္ဆုတ်ဘဝနဲ့ဘဝ၌ဖြစ်ရသောခန္ဓာအစဉ်၌အတက်ထက်ဆုံးနော်မပြတ်မလက်ဖြစ်ရဖြစ်ခြင်းအကြောင်းဒီဘဝင်ကိစ္စမြည်နော်ဓမ္မစီမံနော်အဝိဇ္ဇံတစုံတစ်ခုသောအာယုန်ကိုနှလုံးသွင်းဆင်ခြင်ခြင်းနော်အဝိဇ္ဇံကိစ္စခေါ်တယ်နော်ဒေလုံတစ်ခုသောအာယုံကိုနှလုံးသွင်းဆင်ခြင်ရင်အာယုန်နဲ့ကိစ္စကိုခေါ်တယ်နော်အာနှလုံးသွင်းဆင်ခြင်တာပေါ့ဒါအဝဇန်းဆိုတာနော်ဓမ္မစီမနော်နှလုံးသွင်းဆင်ခြင်တာကိုအဲ့ဒါအာယုံဒေလုံတစ်ခုသောအာယုံကိုနှလုံးသွင်းဆင်ခြင်အာဝဇန်းကိစ္စဒါလည်းမကပ်ပါဘူးဆိုအာယုံ၌ထိုထိုကိစ္စတွေကိုပြီးစီးစေခြင်းအစွမ်းဖြင့်အချိန်များစွာဖြစ်တော်လဲတစ်ချိန်ဒေါ်လကောအာယုံကိုပိုင်းခြားသိတဲ့အချိန်အဟုန်ကျင်းစွာနော်ဓမ္မစီမနော်ဖြစ်ချင်းသည့်ဇောကိစ္စနီးဤနော်ဒါဒီကကျော်ရဲ့ရေးသားရဲ့ရေးသားပုံပေါ့နော်ဓမ္မစီမအာယုံ၌ထိုထိုကိစ္စကိုပြီးစီးစေခြင်းနော်အာယုန်နဲ့ထိုထိုကိစ္စနော်ဓမ္မစင်မနော်ထိုထိုကိစ္စကိုပြည့်စည်နေခြင်းပေါ့အဲထိုထိုကိစ္စဆိုတော့ဘာကိစ္စလဲဇောကိစ္စကိုပြည့်စည်နေတာပေါ့နော်အာယုန်နဲ့အဲဇောကိစ္စကိုပြည့်စည်အစွမ်းအပြည့်အကျင့်များစွာတော့၎င်းနော်ဇောဆိုတာနော်အကျင့်များစွာလည်းဖြစ်တယ်တစ်ချိန်တော့၎င်းအာယုန်ကိုပိုင်းခြားသိလဲအချိန်အဟုန်နဲ့ပြင်းစွာဖြစ်တည်ကိုဇောလို့မြည်တယ်ဆိုတာကဘာလို့ဆိုလို့ရလဲနော်ဓမ္မစင်ကြည့်မယ်အာယုန်နဲ့နော်ဒါဇောကိစ္စကိုနော်ပြည့်စည်နေတဲ့အစွမ်းအပြည့်နဲ့ဇောရီယာနော်အကျင့်များစွာလည်းဖြစ်တယ်နော်ကျောင်းဆရာတို့ကဒါမှဝိဟလာဒါမှဆိုဝိသိပိုင်းမှာပါတယ်လေတစ်ကြိမ်เนาะကြားတဲ့ဇောရှိတဲ့2ကြိမ်3ကြိမ်3ကြိမ်4ကြိမ်4ကြိမ်5ကြိမ်5ကြိမ်6ကြိမ်9ကြိမ်များစွာအဲ့ဒါเนาะဓမ္မစီမံတရားဝင်ဓမ္မစီမံအကြိမ်များစွာဖြစ်တော့၎င်းတစ်ကြိမ်เนาะများစွာ၎င်းတစ်ကြိမ်ပဲကြကြအကြိမ်များစွာပဲကြကြတဲ့အာယုံကိုပန်းချတိလေအချိန်အဟုန်မြင့်အဲ့ဒါเนาะလျှင်မြန်စွာဖြစ်ချင်းဒီဘာဖြစ်လဲဇောကိစ္စเนาะတရားဝင်ဇောကိစ္စအဲသူ့ရဲ့ကိစ္စเนาะထူထူအာယုံနဲ့သူ့ရဲ့ကိစ္စကိုဖြစ်ဖို့အကြိမ်များစွာလည်းဖြစ်တာရှိတယ်ဒီကြိမ်လေးဖြစ်တာရှိတယ်ဘလို့ပဲဖြစ်ဖြစ်အနေနဲ့ဖြစ်ဖြစ်အများဖြစ်ဖြစ်เนาะဓမ္မစင်မအဲ့ဒါเนาะအာယုံကိုအချိန်ုံနဲ့เนาะဒါခံစားခြင်းကိစ္စပေါ့เนาะပိုင်းခြားတည်လေအချိန်ုံနဲ့အဲ့ဒါဖြစ်ခြင်းဒီဇောကိစ္စမြည်တယ်ဒါဒီကရောရေးတည်လေးပေါ့เนาะဒီကရောရင်းကြီးလေးအဲ့ဒီကရောရင်းကြီးလေးရပါတယ်เนาะဓမ္မစင်မပိတ်ဆုံးဒီကရောရင်းကြီးကိုအဲ့ဒါเนาะဓမ္မစင်မမရတော့ဆိုတော့ဖိဓမ္မာတန်ကြီးလိုက်ပေါ့เนาะအာယုံရဲ့เนาะဒါအရသာကိုအချိန်ုံနဲ့ခံစားသောကိစ္စဇောကိစ္စဆိုပြီးတော့အဲ့ဒါဒီလိုလေဓမ္မစင်မเนาะဆရာတို့ဖိဓမ္မာမခွင့်နဲ့အတိုင်းဒါလေးနော်အာယုရတာအရှင်နဲ့ခံစားရတဲ့ကိစ္စအဲဇောကိစ္စအဲဒါလေးလည်းဒီမှာမဖြစ်မနေထည့်ကြီးမယ်ဆိုရင်တော့နော်အဲ့ဒါမဖြစ်မနေဒီမှာဒီမှာဒီကကြောအတိုင်းမရတော့ဆိုရင်တော့နော်ဒါလေးထည့်ရင်တော့နည်းနည်းပါးပါးအမှတ်တော့ရတာပေါ့နော်နောက်ဂရာယုံကိစ္စကြည့်ပါမယ်နော်ဒီမှာဒါဆိုတော့ဆရာတို့ဒီမှာမှာနော်ဒီမှာပိဋကန်ဒီကိစ္စပြောသွားတယ်ဘောဂဝင်ကိစ္စပြောတယ်အာဝေဇန်ကိစ္စပြောတယ်အဲဒီမှာမပါတာကဒေသနာကိစ္စမြင်တဲ့ကိစ္စနော်ဒီမှာဆင်ပါနော်အဲဒေသနာကိစ္စနောက်တဝနာကိစ္စကြားတဲ့ကိစ္စဂယနာကိစ္စနော်နာမ်တဲ့ကိစ္စတရားနာကိစ္စနော်ဓမ္မစင်မအရသာဦးတည်တဲ့ကိစ္စဖုဒနာကိစ္စတွေးကြည့်တဲ့ကိစ္စနော်ဓမ္မစင်မအဲ့ဒါဓာရီရတော့မပါလာဘူးနောက်တော့တန်ပိဆိုင်ကိစ္စနော်အာယုကိုလက်ခံတဲ့တန်ဒီယအာယုကိုစုံနေထောက်လိုက်တယ်နော်ဟုတ်တော့အာယုကိုတာအခွဲမတာအခွဲနော်ဒါနော်ဓမ္မစင်မနော်စုံပြဲကိစ္စဟုတ်တော့အဲ့ဒါဓာရီတော့မပါလာဘူးတဲ့ဒီမှာတီစာဦးကပြထားတဲ့အတိုင်းသူကဒီကကျော်ရဲ့နော်အရေးတားတော့တာဖွင့်ထားပါတယ်ဆိုတော့ကြံတဲ့ဟာတွေလေနော်ဓာရီရဓမ္မစင်မကအာဝဇန်းနဲ့ဇောကြမှာကြံနေတဲ့နော်ဓမ္မစင်မအရာဒီကိုလေကိုကဗိဓမ္မာစာအုပ်ကိုလှမ်းပြီးတော့เนาะကြက်ထားရမယ်။
အဲ့ဒါလည်းမခက်ခဲပါဘူးเนาะဒါဒသနာကိစ္စသူညီညီကိစ္စတဝနာကိစ္စသူကြားတဲ့ကိစ္စခန္ဓာကိစ္စကိုနာနဲ့ကိစ္စတာယံကိစ္စသာတိတဲ့ကိစ္စသုတနာကိစ္စသူတွေ့ရှိတဲ့ကိစ္စတံပိဋ္ဌံသူအာယုံကိုလက်လာเนาะလက်ခံတဲ့ကိစ္စတိုင်နာဆိုအာယုံကိုဆုံနိုင်တဲ့ကိစ္စအဟုတ်တော့ဆိုအာယုံကိုဆုံးဖြတ်တဲ့ကိစ္စအဲ့ဒါเนาะဒါဝယ်မသားဝယ်ဆုံးဖြတ်ကိစ္စအဲ့ဒါဓာလေးတွေကြက်ထိုင်းလည်းရပြီပေါ့เนาะခုကတော့ဒီမှာဇောအခုတရားဝင်ကိစ္စကိုသွားပါမယ်เนาะတရားဝင်ကိစ္စဒါဇောဤเนาะယူအပ်ပြီးတော့အာယုံကိုအာယုံပြုရည်တဲ့ဓမ္မစင်များเนาะဖြစ်ချင်းသည့်တရားရုံးမိရဲ့เนาะဓမ္မစင်ဒါလေးကလည်းအဘိဓမ္မာလေးပုံမှန်ပါပဲဇောဤနောက်ကိုအဲ့ဒါเนาะဆက်လက်ခန္ဓာရဲ့ကိစ္စဆိုရင်ဗာပြီလေတရားဝင်ကိစ္စဒါအဘိဓမ္မာကအဲ့ဒါဆရာတို့အဲ့ဒါပြောသွားတာเนาะအဘိဓမ္မာကအဲ့ဒါเนาะဒါပြောသွားတာဓမ္မစင်တို့အဲ့ဒါသိပြီးသားပဲเนาะဓမ္မစင်များအဲ့ဒါအဘိဓမ္မာကဒါเนาะဓမ္မစင်ပြောသွားတာเนาะဓမ္မစင်များအဲ့ရမဒီမှာတော့ဒါဘာလို့ရေးထားလဲเนาะဒီမှာဇောဇောတည်တဲ့ယူအပ်ပြီးတော့အာယုံကိုဇောယူရတဲ့အာယုံကိုเนาะဒီမှာဆိုရင် तू ကเนาะဒါအာယုံပြုတ်ပြီးတော့เนาะအဲ့ဒါဖြစ်ချင်းတည်တရားဝင်ကိစ္စเนาะအတူတူပါပဲဆရာတို့အဘိဓမ္မာကဇောရဲ့ယူရတဲ့အာယုံကိုเนาะဆက်လက်ခံစားရကိစ္စတူပါလေတရားဝင်ကိစ္စလို့ပြောသွားတာเนาะအတူတူပဲနောက်သုတိကိစ္စဖြစ်စေပြည့်စုံပြန်ပွားမှာเนาะပြက်ပြားထုတ်ဆုံးသေလွန်ခြင်းကိစ္စเนาะဒီမှာဆိုရင်အဲ့ဒါဆရာတို့ကအဘိဓမ္မာကသုတိပြက်ပြီเนาะဒါသေလွန်သောကိစ္စလို့ရေးတယ်အတူတူပါပဲเนาะဒီမှာပြည့်စုံပြန်အဲ့တော့เนาะဒါဖြစ်တဲ့ပြစ္ဆုတ်ပံပွားမှာပြက်ပြားချုပ်ဆုံးတေလုံကြီးကိစ္စကိုသုတိကိစ္စเนาะဓမ္မစင်ရောင်းကိစ္စ14ပါးရှိပါတယ်ဒါဟုတော့เนาะဓမ္မစင်မှာသူအဓိပ္ပာယ်လေးတော့เนาะရအောင်ကြက်ထားမယ်เนาะဒါပရိသတ်ကြီးကိစ္စเนาะဓမ္မစင်မှာဘဝင်ကိစ္စเนาะအဝိဇ္ဇာကိစ္စဒေသနာကိစ္စတဝနာကိစ္စခယနာကိစ္စတာယနာကိစ္စဖူတနာကိစ္စတံပိဆိုင်တန်လီဒနာဟုတ်တော့သောဒါသာယုံเนาะသုတိအဲ့ဒါကိစ္စ14ပါးရှိပါတယ်เนาะဒါလေးကြက်အဲ့ဌာနအဖွင့်လာပြီเนาะကိစ္စ14ပါးအဖွင့်ပြီးတော့ဌာနအဖွင့်လာပြီเนาะဌာနအဲ့ဒါဌာနအဖွင့်မှာဓမ္မစင်မှာเนาะဒါမှကိစ္စလို့ဌာနတောင်းတာကိစ္စဆိုတာဘာကိုခေါ်တာလဲစိတ်တွေတတ္တိလေးတိကိစ္စလို့ခေါ်တယ်เนาะအဲ့ဒါဓမ္မဌာနကြတော့เนาะတတ္တိရဲ့တိယเนาะတတ္တိမန္တเนาะစိတ်တတ္တိကြီးဌာနခေါ်တယ်เนาะညမောရကိစ္စဆိုတာဟောတော့ဘာလဲစိတ်တွေတတ္တိလေးကိုဘာလဲကိစ္စလို့ခေါ်တယ်ဌာနကြတော့เนาะအဲ့ဒါတတ္တိရဲ့တိယเนาะတတ္တိမန္တစိတ်တတ္တိဘာလဲဌာနမြည်တယ်အဲ့ဒါဒီလောက်သိချင်ရပြီကျန်တာကအတိတ်ဘဝပြစ္ဆုတ်ပံဘဝနဲ့ဆက်ခြင်းတဘောเนาะတတ္တိဒီပြိတ္တန်ဒီเนาะဓမ္မတဲ့ကိစ္စမြည်တဲ့เนาะထိုကိစ္စဖြင့်เนาะမှတ်အပ်တော့เนาะတတ္တိမန္တတတ္တိမန္တတရားပေါ့เนาะဓမ္မကိစ္စဝန္တเนาะဓမ္မလုံးမှုစောင့်မှုတွေပေါ့เนาะအဲ့ဒါဟုတ်တော့ဓမ္မပြိတ္တန်ဒီစိတ်ကြီးတဲ့เนาะเนาะပြိတ္တန်ဒီဌာနလို့ခေါ်တယ်เนาะဓမ္မဆိုမှာသူကတတ္တိမန္တတို့အဲ့ဒါเนาะကိစ္စဝန္တတို့เนาะဓမ္မတတ္တိရဲ့တရားလေးเนาะသူရဲ့လုံးစောင့်မှုလေးဟုတ်เนาะဓမ္မဆိုမှာဘာလို့ခေါ်လဲပြိတ္တန်ဒီဌာနလို့ခေါ်တာเนาะဓမ္မဆိုမှာဒါကြောင့်အတိတ်ဘဝနဲ့ပြစ္ဆုတ်ဘဝတို့ဆက်ဆက်ပြီးတဲ့သဘောလေးရတော့ပြိတ္တန်ဒီကိစ္စလို့ခေါ်တာပေါ့နော်ဒီကိစ္စလေးရဲ့တရားလေးနဲ့ကိစ္စရဲ့နော်လုပ်ငန်းလေးသဘောလေးကိုပဲဓမ္မစင်မှာဘာလို့ခေါ်လဲပြိတ္တန်ဒီဌာနလို့ခေါ်တာပါဒါကြောင့်ပြိတ္တန်ဒီကိစ္စမှာလွတ်တော်ဌာနဖြစ်ရတဲ့အကယ်၍မရှိကောင်းပါနော်ဘာဖြစ်လို့အဲ့ဒါမရှိအဲ့ဒါအကယ်၍ကနော်အကယ်၍ရမရှိပါဘာဖြစ်လို့လဲနော်ဖြစ်ပြက်နေရောနော်ဓမ္မစင်မှာအဲ့ဒါနော်ဒါဖြစ်ပြက်နေရောပြိတ္တန်ဌာနလွတ်တဲ့ဆိုရမရှိဘူးပေါ့နော်ရင်းလို့မရှိတော့လဲယူလေစေခြင်းကနော်ဓမ္မစင်တိလာပုဒ္ဒနော်တက္ကတတိရံဟူသောနော်ပတ်၌နော်မကွဲပြားတော့လေကွဲပြားတကယ်သူနော်ဓမ္မစင်မှာအဲ့ဒါအရာတည်းရဓမ္မစင်ဘယ်ဟာဖြစ်ဖြစ်နော်ဓမ္မစင်မှာဒသနာကိစ္စလည်းဖြစ်ဖြစ်ပြတ်တာပဲရောပိဋိဆိုင်ကိစ္စလည်းလွတ်တယ်ဆိုတာမရှိဘူးအဲ့ဒါပဲမလွတ်သူဆိုတော့လည်းပဲနော်ဓမ္မစင်လွတ်တကယ်သူနော်ကွဲပြားတကယ်သူအဲ့ဒါယူထားပါလေရောမဟုတ်ကဲ့လားနော်အဲ့ဒါဌာနတည်းရလည်းသူကကွဲသွားသွားတာပဲနော်ဌာနတည်းကကွဲသွားပြားတာနော်တိလာပုဒ္ဒနော်တိလာပုဒ္ဒနော်တကကတတရိယံဆိုတာကဘာလဲဆိုရင်เนาะကြောက်ပြင်းမဤတာเนาะเนาะဒါကြောက်ပြင်းမဤတာခလေးတစ်ဖွဲဖြစ်တော့ကြောက်တုံးဆိုတော့အဲကြောက်ပြင်းအကြီးရဲ့เนาะဒါဘေးမှာကြောက်တိတိလေးရှိရင်เนาะကြောက်ပြင်းတိတိရှိရင်ဒါကြောက်ပြင်းမသားဆိုပြီးတော့เนาะအမှန်တော့ကြောက်ပြင်းပါပဲဒါအခုတော့ကြောက်ပြင်းပဲဒါပေမဲ့ဒါပါတဲ့တခါညမကွဲပြားသူလည်းကွဲပြားတကယ်သူလူရပြောကြရဲကြောက်ပြင်းမဤတာเนาะအဲ့ဒါကြောက်သားလေးပေါ့ကြောက်သားလေးပေါ့အဲ့ဒီလိုเนาะအမှန်ကတော့ကြောက်ပြင်းတေးရနဲ့ကြည်ရပဲကွာပါလားเนาะအဲ့ဒီလိုပါပဲတဲ့ဓမ္မစင်မဟိုဌာနတိုင်းပြိတ္တဌာနနဲ့လွတ်တဲ့ဌာနမရှိဘူးဒါပေမဲ့အဲ့ဓမ္မစင်မเนาะအဲ့ဒါဓမ္မစင်မဟိုကြောက်ပြင်းမဤတာအဲ့ဒါเนาะဓမ္မစင်မကြောက်အပြာတိတိလေးဒီလိုပြောတကယ်သူเนาะအဲ့ဒါမကွဲပြားတော့လေကွဲပြားအောင်ပြောရရင်ဖြစ်ပါတယ်เนาะကြောင့်ဓမ္မစင်မဌာနကြီးကိစ္စကြီးဟာအဲ့ဒါကွဲပြားသွားတာဖြစ်ပါတယ်เนาะဓမ္မစင်မဒါလေးကတော့ဘူတိတရှိအောင်ပါပဲဒါလေးကတော့အမေးပြင်းနဲ့မဆိုင်ပါဘူးကြာအောက်မှာကြည်ပါမယ်အဲ့ဒါဒါရီရာဆာမအိဆာဦးတွေမှာလဲဒါရီရာတော့မပါပါဘူးเนาะဓမ္မစင်မှာဒါကတော့ဘူတိတရှိအောင်မှတ်သားပါကိစ္စ14ပါးရှိတော့လဲဌာန10ပါးပြခြင်းကြောင့်အဲ့ဒါတော့ဆောင်းဝဲမှာအဲ့ဒါခန္ဓာနာမေးတော့เนาะမေးနေတယ်เนาะဒါမေးတယ်အဲ့ဒါတော့ပြင်ဆင်တော်ဝဇန်နဲ့တန်ပိတ်ဆိုင်ကြားမှာเนาะဖြစ်ချင်းတည်တော့เนาะပြင်ဆင်ဝဉဉ်ကိုတဌာနကြီးယူတော့ကြောင့်เนาะဒါဌာန10ပါးဖြစ်ရပါတယ်ကိစ္စ14ပါးဖြစ်တော့လဲဌာန10ပါးဘာကြောင့်ဖြစ်ရတယ်လဲเนาะအဝဇန်နဲ့เนาะဒါမှာတန်ပိတ်ဆိုင်ကြားထဲမှာ
နော်ဓမ္မသမ ्या နော်အဲ့ဒါဖြစ်ချင်းထူတယ်နော်အဲ့ဒါပစ္စဝဉ္ဉေကိုတဌာဏရဲယူလိုက်တယ်ပစ္စဝဉ္ဉေနော်ဘယ်နှပါးရှိတယ်10ပါးရှိတယ်အဲ့ဒါကိုဓမ္မတဌာဏရဲယူလိုက်တယ်နော်ကိစ္စ5ပါးကိုနော်ဖြစ်ချင်းထူတော့ကြောင့်တဌာဏရဲယူလိုက်တယ်နော်ဓမ္မသမ ्या အဲ့ဒါကြောင့်မို့လားဌာဏက10ပါးပဲဖြစ်သွားတာနော်ဓမ္မသမ ्या ဒါကိုဌာဏ10ပါးလဲဓမ္မသမ ्या ရေးတတ်ရမယ်နော်ဓမ္မသမ ्या နော်အဲ့ဒါပရိတ်တန်ဒီဌာဏဘဝဉ္ဌာဏအဝိဇ္ဇဌာဏပစ္စဝဉ္ဉေဌာဏတံပိတ်ဆိုင်ဌာဏတန်တိရဌာဏဝုဒ္ဓဌာဏဇောဌာဏဒါဒါယုံဌာဏကြီးเนาะဓမ္မစီမဒါဌာဏတွေလေအဲဓမ္မစီလိုအလွတ်ရတာเนาะပြန်ပြောမယ်ပရိတ်တန်ဒီဌာဏအဲဘဝဉ္ဌာဏအဝိဇ္ဇဉ္ဌာဏပြင်ဆဝิญဉ္ဌာဏတံပိတ်ဆိုင်ဌာဏတန်တိရဏဌာဏဝုဒ္ဓဌာဏဇောဌာဏဒါဒါယုံဌာဏအဲเนาะဒါကြီးလည်းသိထားမယ်เนาะဓမ္မစီမเนาะဒါဆိုရင်ရပါပြီเนาะဓမ္မဒါเนาะဒါအဲ့ဒါအဓိကတော့ခုကိစ္စအဲ့ဒါ14ပါးပြတော့လေဌာဏ10ပါးဘာကြောင့်ရှိလဲဆိုရင်ဒီစာပိုက်ကတော့မဖြစ်မနေချက်ထားပါမယ်ပြစ္ဆာဒွာရဝိဇ္ဇံနဲ့တံပိတ်ဆိုင်ကြားမှာရှိတယ်ဖြစ်ချင်းတူတော့တူရေနော်ဒါလိုက်ဖြစ်ချင်းတူရေနော်ပြစ္ဆာဝิญဉ္ဇကိုတဌာဏရေယူရဒီစာသားကိုမှတ်မယ်ဖြစ်ချင်းတူရေနော်ပြစ္ဆာဝิญဉ္ဇကိုတဌာဏဒီယူသောကြောင့်နော်အဲ့ဒါဌာဏကိစ္စ14ပါးရှိတော့လေဌာဏ10ပါးဖြစ်ပါတယ်ဆိုပြီးတော့ဓမ္မရှင်ကနော်ဆိုလေဒါဆိုရင်ရပါပြီဓမ္မရှင်ရကြလားကြာပါဟုတ်ကဲ့ကြာပါဆရာတရားနော်ကြာပါဆက်သွားပါမယ်နော်သောမနာတန်တီရဏဟိုက်ကြပြိတ္တန်ဒီကိစ္စမတက်ရခြင်းအကြောင်းနော်သောမနာတန်ကျန်တာပြိတ္တန်ဒီကိစ္စမတက်ရခြင်းအကြောင်းဒါလေးရတော့ဓမ္မဆင်မာနော်တိတန်ဒီပါသွားတာပေါ့အဲ့ဒါပြိတ္တန်ဒီကိစ္စအဲ့ဒါဓမ္မဆင်မာဒီမှာဆရာတို့နော်ဓမ္မဆင်မာနော်တိတက်တဲ့စိတ်ကြီးရှိတာပေါ့အဲ့ဒါပြိတ္တန်ဒီနော်ဓမ္မဆင်ပြိတ္တန်ဒီတက်တဲ့ကိစ္စနော်အဲပြိတ္တန်ဒီကိစ္စတက်တာဘယ်နှပါးရှိလဲဆိုရင်နော်ဓမ္မဆင်မာဥပက္ခတိုင်နဲ့2ပါးရမဟာဝိသေ7ပါးရမဂ္ဂဝိသေ9ပါးရเนาะဒါပြိတ္တန်ကြီးတက်တဲ့ကိစ္စအဲ့ဒါเนาะဓမ္မစင်မအဲ့ဒါဘယ်နှပါးရှိလဲဆိုတော့19ပါးရှိတယ်เนาะဘဝင်ကိစ္စလည်း19ပါးเนาะဒါသုတိကိစ္စလည်းဘယ်နှပါးရှိလဲ19ပါးဒါပြိတ္တန်ကြီးကိစ္စတက်တဲ့စိတ်เนาะအဲ့ဒါဒါကြီးလည်းရအောင်မယ်เนาะဓမ္မစင်မเนาะအဝိဇ္ဇံအဲ့ကိစ္စတော့အဝိဇ္ဇံเนาะ2ပါးပေါ့မနောတော်ရဝိဇ္ဇံနဲ့เนาะဒါပစ္စတော်ရဝိဇ္ဇံပေါ့အဲ့ဒါဒသနာကိစ္စတက်တာတော့စက္ခုဝิญဉ္စိတ်ပေါ့เนาะဒါအဲ့တော့ဓမ္မစင်မနော်ဒါသဝနာကိစ္စတက်တာတော့သောတာဝိညာဉ်လို့ဂန္ဓာစိတ်ကိစ္စဂန္ဓာဝိညာဉ်စိတ်ပေါ့နော်တာယနာအဲ့ဒါဇေဝဝိညာဉ်စိတ်ပေါ့ထုတနာကိစ္စတက်တာတော့ကာယဝိညာဉ်စိတ်နော်တံပိတ်ဆိုင်ကိစ္စတက်တာတံပိတ်ဆိုင်ဒွေတန်ဒီရဏကိစ္စတော့တန်ညာ3ပါလို့နော်ဟုတ်တော့ကိစ္စတက်တာမနောတော်တာဝိဇန်တစ်ပါးဇောကိစ္စတက်တာတော့နော်ဆရာတို့ဇော55ပါပေါ့နော်ဒါဇောကိစ္စတက်တာဒရာုံကိစ္စတက်တာတော့7ပါးမဟာဥပ္ပစိတ်7ပါးတန်ညာ3ပါနော်ဒါသုတိတိကကိစ္စတော့အဲ့တော့နော်ဓမ္မစင်မာက16ပါပေါ့နော်ဓမ္မစင်မာတန်ဒီရ2ပါမဟာဥပ္ပစိ7ပါမဂ္ဂဥပ္ပစိ9ပါခုကသူကဘာမေးရလဲဆိုတော့နော်ဓမ္မစင်မာပိဋ္တန်ဒီကိစ္စတက်တဲ့အခါမှာတန်ဒီရဏ3ပါရှိတယ်3ပါရှိတော့ပိဋ္တန်ဒီကိစ္စတက်တာနော်2ပါဖြစ်သွားတယ်ဘာဖြစ်လို့သောမနာတန်ဒီရဏဟာတဲ့ဓမ္မစင်မာနော်သောမနာတန်ညာပိဋ္တန်ကိစ္စမတက်တဲ့လေတဲ့အဲဓမ္မစင်မာနော် तू ကနော်ဥပ္ပခါကြတော့ပိဋ္တန်ဒီကိစ္စတက်ပြီးတော့သောမနာတန်ညာဘာလို့ကိစ္စမတက်တဲ့လဲဆိုတာဒါဝိဓမ္မစင်မာနော်ဖြီးတာပါပေါ့အဲ့ဒွိဟိတ်ဩမကကံဒီတဲ့ဒွိဩမကနော်ဓမ္မဒွိဩမကဆိုတာနော်ဒါကုတုကံဒီလုတ်တယ်ပေါ့နော်ဓမ္မသမီးနော်ဒွိဩမကကံဖြစ်တော့သောမနတာကုတုကံဒီနော်ကုတုမကုတုကံဒီနော်ဓမ္မသမီးအဲ့ဒါတော့ဒွိဩမကဆိုတော့နော်ဓမ္မဆိုဒွိဒွိဆိုတာညံမပါဘူးညံမပဲမဲ့ဩမကအာနေသေးတယ်နော်ညံမပါရဲ့ပြင်အာနေဓမ္မကုတုလုတ်တဲ့အခါမှာညံမပါပဲအာနေတယ်နော်ကုတုလုတ်တဲ့နော်အရှင်ကာလကဓမ္မညံမပါဘူးချေဖို့နောက်ဖို့ကလည်းအာကုတုခြံရတယ်เนาะဒါဆိုရင်တပတ်ဆက်ချေဖို့နောက်ဖို့ကလည်းအာကုတုခြံရတယ်ကုတုပြည့်ပြန်လဲညံမပါဘူးဆိုရင်ဒွေဩမကလို့ခေါ်တာပေါ့ဥပမာဘယ်လိုလူမျိုးတွေလောက်တာလဲเนาะတပတ်ဆက်ဆရာတို့စဉ်းစားမယ်ဆိုရင်ဥပမာပေါ့เนาะဒါဘီယာထိုင်တော့လူငယ်တယောက်ဘီယာထိုင်တော့မယ်ဆိုရင်တပတ်ဆက်ဒါအာကုတုဖြစ်တယ်ဒီမှာခွေးလေးရတပတ်ဆက်လှမ်းပြီးတော့တပတ်ဆက်အစာတောင်းတဲ့ခါကျတော့သူစားနေတဲ့เนาะမြင်းနေတဲ့ကြက်ကျိုးလေးကိုခွေးလို့ပြစ်ကြည့်တယ်ဒါကုတုလောက်တာဒီမှာလည်းခွေးလို့ပြစ်ကြည့်တဲ့အချိန်မှာလည်းဓမ္မစင်မနော်ဒါနော်ဓမ္မစင်မညံမပါဘူးခွေးလို့မပြည့်ရင်ရှေ့ဖို့မှာလည်းအာကုတုဘီယာတောက်နေဆိုအာကုတုကချန်ရတယ်ခွေးလို့ပြည့်ကျွေးပြီးတဲ့အခါမှာလည်းဘီယာဆက်တောက်နေဆိုအာကုတုကချန်ရှင်းနောက်နှစ်တန်းအာကုတုချန်ပြီးတော့ပြည့်ကျွေးတဲ့အချိန်ညံမပါဘူးဆိုရင်အဲ့ဒါဒွေဩမကနော်ညံမပါတော့ဒွေနော်အာနဲ့တော့ဩမကရှင်းနောက်ချန်ရအာကုတုပဲချန်တော့ဩမကနော်ဒါဆိုရင်အဲ့ဒါဓမ္မစင်မနော်ဒွေဩမကကံဖြစ်တော့သောမနတာကုတုကံကြီးအလွန်အာနေတော့ကြောက်တဲ့အားဟိတ်နော်ဒါနော်သောမနတာပိတ်တန်ဒီကိုမပေးနိုင်ပါဘူးနော်ဓမ္မစီမာဒါအဲ့ဒါ तू ကသောမနတာကုလို့ရမှာနော်ဒါအားနေသွားတယ်အားနေသွားရပိတ်တန်ဒီတို့မပေးနိုင်ဘူးလေသောမနတန်ဒီနောက်ကိုကျင်ရပါတယ်ရောက်မှုဓမ္မစီမာအကျိုးပေးတဲ့ခါကျတော့သောမနတန်ဒီတနာဖြစ်လာဒီသောမနတန်ဒီနာနော်ဓမ္မစီမာကုနာအားတာအနေလုံးအားကြီးလို့နော်ဓမ္မစီမာကုနာရှင်းနောက်တန်း
ချမ်းရနာလေအကုသိုလ်ချမ်းရနေပြုကျေကာလလေညံမပါဘူးတောက်တရားအားနေတယ်ဒီတော်မလာတာဟာတော့တမဆိုရင်တရားအားနေတယ်အားနေသောကြောင့် तू ကဘာဖြစ်လဲဟောတမပိဋ္တန်ကြီးကိုဖယ်ရပါတယ်တော်မလာတန်ဒီနာပိဋ္တန်ကြီးကျင်းရပါတယ်ခို့ကြောင့်ပဋ္ဌာန်းကျမ်းတွင်တဲ့ပိဋ္တန်ကြီးအစွမ်းပြည့်ဟောတော့မမှုပဲပဝိတ္တိအစွမ်းပြည့်တာဟောတယ်တဲ့နော်ပဝိတ္တိအစွမ်းတော့ဟောပါတယ်တဲ့ပိဋ္တန်ကိစ္စကိုမဖြစ်နိုင်ပါဘူးတဲ့နော်အဲ့ဒါဘဝင်ကိစ္စသုတိကိစ္စလည်းမဖြစ်နိုင်ဘူးပိဋ္တန်ကြီးကိစ္စမဖြစ်ရင်တော့သူမြတ်တရားသုံးပါးထဲမှာပိဋ္တန်ကြီးရဲ့ဘဝင်သုတိရဲ့တူတယ်နော်ဒါမှသူမြတ်တရားသုံးပါးထဲမှာတော့နော်ပိဋ္တန်ကြီးကိစ္စကိုမဖြစ်ဘူးဆိုရင်တော့ဘဝင်ရောနော်ဒါမှဒီမှာနော်သုတိရောမဖြစ်နိုင်ဘူးနော်ဒါမှအဲသောမနာတန်ကြီးကပိဋ္တန်ကိစ္စလည်းမဖြစ်ဘူးဘဝင်ကိစ္စလည်းမဖြစ်ဘူးသုတိကိစ္စလည်းမဖြစ်ဘူးဘာဖြစ်လို့မဖြစ်တာလဲနော်ဒါမှဒီမှာနော်ဒွေဩမကဖြစ်နေတယ်နော်ဒွေဩမကဖြစ်နေတယ်အဲ့ဒါနော်အခုတို့ပြည်ရှင်မှာသောမနာတော့သောမနာပဲဒွေဩမကဖြစ်နေတဲ့ကြောင့်သောမနာတန်ကြီးနာနဲ့အကျိုးပေးတယ်သောမနာတန်ကြီးနာဟာဖြစ်နော်ဒါမှဒါပိဋ္တန်ကြီးအကျိုးကိုမပေးနိုင်ဘူးကအားနေလုံးအားကြီးတယ်မပေးနိုင်ဘူးနော်ဒါမှကြာပဋ္ဌာန်းကျမ်းဒီမှာနော်ဒါမှဆိုရင်ပိဋ္တန်ကြီးအစွမ်းပြည့်မဟုတ်ဘူးဒါပေမဲ့ဘာအားဖြင့်ဟောလဲပဝတိမှာတော့ထည့်သုံးလို့ရတယ်ပဝတိမှာနော်ပဝတိမှာဟောဓမ္မစီမှာနော်ပဝတိမှာတော့ထည့်သုံးလို့ရတယ်နော်ဓမ္မစီမှာဆရာတို့ဟိုထောက်လန်းနော်စုံစမ်းထောက်လန်းတော့စိတ်မှာနော်ဓမ္မစီမှာအတိအဋ္ဌာယုံကြီးကိုစုံစမ်းထောက်လန်းရင်တော့နော်ဒါပါသုံးပါတယ်နော်ဓမ္မစီမှာဒါလေးအဲ့ဒါဆိုရပါပြီနော်ဓမ္မစီမှာနော်ဒါဆိုရင်အဲ့ဒါဆရာတို့ဒီဘက်မှာဓမ္မစီမှာဆက်ပြီးတော့အဲ့ဒါကြည့်ပါမယ်နော်ဓမ္မစီမှာဆက်ပြီးတော့အဲ့ဒါကြည့်ပါမယ်ကျားတို့ဒီမှာเนาะဒီမှာဌာန၁၀ပါးကိုအကျယ်ဖွဲ့တော်မယ်เนาะဒါဆန္ဒ၁၀ပါးရှိပြီမယ်ဓမ္မဆရာเนาะတရားပြရင်ဌာန၁၀ပါးเนาะဓမ္မဆရာမကဘူးပေါ့เนาะအကျယ်ဖွဲ့တော်မယ်ပိဋ္တန်ဒီဌာနเนาะပိဋ္တန်ဒီဌာနကသုတိနဲ့ဘဝင်ကြเนาะပိဋ္တန်ဒီဌာနကတော့တဌာနပဲရှိတယ်เนาะပိဋ္တန်ဒီဌာနကတော့ဒါသုတိနဲ့ဘဝင်ကြပိဋ္တန်ဌာနတဌာနပဲရှိပါတယ်ကျွန်တော်ပြောပိဋ္တန်ဌာနတဌာနเนาะ၎င်းကိုဖော်ပြပါဆိုရင်သုတိနဲ့ဘဝင်ကြဖြစ်ပါသည်เนาะပိဋ္တန်ဒီဌာနเนาะနေပိဋ္တန်ဌာနကိုဖော်ပြပါဆိုသုတိနဲ့ဘဝင်ကြဖြစ်ပါသည်เนาะဓမ္မဆရာဘဝင်ဌာနကိုဖော်ပြဆိုဘဝင်ဌာန6နေရာတော့ရှိနော်ဘဝင်ဌာနက6နေရာရှိတယ်အဲ့ဒါနံပါတ်1ကိုကြည့်ပါမယ်တို့ဇာယာကြီးနော်ဓမ္မဆရာဆံမျက်နှာ59ရဲ့ဇာယာအပေါ်မှာနော်ပိဋ္ဌံဌာန6ဌာနတော့ရှိတယ်ပိဋ္ဌံဒီနဲ့အဝဇံကြနော်ဓမ္မပိဋ္ဌံဒီနဲ့ဗာပြီလဲအဝဇံကြဓမ္မမင်းစီတို့နော်ဓမ္မဆရာဆရာတို့ပိဋ္ဌံဒီကြပြတယ်ဘဝင်15ချင်း16ချင်းကြတယ်ပြီးရင်မနောတ္တရောဝဇံဖြစ်ပြီးတော့လောဘဇောဝဋ္ဌိစိတ်ဖြစ်တယ်ပေါ့နော်ဓမ္မရောက်မှဓမ္မဆရာပိဋ္ဌံဒီနဲ့အဝဇံကြနော်ဒါအဲ့ဒါလေနော်ဓမ္မဘဝင်ဌာနဖြစ်တယ်နံပါတ်1ကိုကြည့်မယ်ဇောကြနဲ့အဝိဇ္ဇံကြဇောကြပြီးတော့ဓမ္မစီမံเนาะတရားယုံမကြတော့ဘဲနဲ့ဇောကြပြီးတော့ဘာကြလဲเนาะဘဝင်ကြီးကြဘဝင်ကြီးကြပြီးတော့ဓမ္မစီမံနောက်ထပ်เนาะမနောတ္တရဝိဇ္ဇံဇောအဲ့ဒါเนาะဒါဝိသိစိတ်ဆက်ဖြစ်မယ်ဆိုရင်ဇောပြီးတော့ဘဝင်เนาะဓမ္မတရားယုံမဖြစ်တော့ဘူးဒီနံပါတ်တရားယုံမဖြစ်တော့ဘဲနဲ့ဘာလဲဘဝင်လာတယ်ဘဝင်လာပြီးတော့အဲ့ဒါမနောတ္တရဝိဇ္ဇံလို့အဲ့ဒါဇောကြီးထက်ဖြစ်မှာပေါ့เนาะဓမ္မစီမံရောက်မှလာဇောကြဇောနဲ့အဝိဇ္ဇံကြမှာလဲဘာလာမလဲဘဝင်လာမယ်เนาะတရားယုံတချို့ဇောရည်နောက်မှာတရားယုံမလိုက်ကြရှိတယ်လေဓမ္မစင်မနော်အဲ့ဒါတရားယုံအဲ့ဒါမလိုက်ကြရှိတာပေါ့နော်ဓမ္မတရားယုံဆိုတာနော်ဓမ္မကနော်ပုဂ္ဂိုလ်ကာမဇောကာမကာမအယုံ၃ရက်စုံပေါ့နော်ဓမ္မစင်မအဲ့ဒါ၃ရက်စုံစုံတဲ့အခါမှာလဲဓမ္မစင်မနော်ဆရာတို့ဒီအယုံကလဲဓမ္မစင်မနော်တအားကြီးကောင်းတဲ့အယုံကြီးဖြစ်နေမှာနော်ဓမ္မတရားယုံကကြတာပေါ့နော်အဲ့ဒါတရားယုံဓမ္မစင်မဒါခုတရားယုံမကြိုက်ဘူးပေါ့တရားယုံမကြတဲ့အယုံရှိတယ်ဒါမကြတဲ့အယုံဒီမှာအဲ့ဒါဇောနဲ့ဘဝင်နော်ဒီမှာဘဝင်ဌာနဖြစ်သွားတယ်နံပါတ်၃ကိုကြည့်မယ်နော်တရားယုံဒါသာယုတ်ပြင်းလေဓမ္မစင်မဆရာတို့နော်ဓမ္မစင်မဥပါဘောမနောတ္တရံတရားရကမှာမနောတ္တရဝဇံဇောခဏကျင်းပြင်းဒါသာယုတ်ဒါသာအောင်ပြင်းပါလေဘဝင်ဘဝင်ပြင်းပါပဲလေနောက်ထပ်အောင်နဲ့ဓမ္မတရားမနောတ္တရဝဇံလာတယ်နော်တရားမဓမ္မစင်မဒါသာအောင်နဲ့အဝဇံကြာဟောဓမ္မစင်မနော်အဲ့ဒါဒါကလေဓမ္မစင်မသူကဘဝင်ဌာနတဌာနဖြစ်တယ်အခုဆရာပြောရတာဘဝင်ဌာနသုံးဌာနဖြစ်သွားပြီပရိတ်တန်ဒီနဲ့အဝဇံကြာနော်ဆရာမစီတို့ဆရာဟိုဘက်ဘွားနဲ့ဒီဘက်ကိုရောက်လာတယ်ပရိတ်တန်ဒီပရိတ်တန်ဒီဖြစ်ပြီးဘဝင်ဆရာကြီးဆက်ကြောင်းဖြစ်တယ်ပြီးရင်မနောတ္တရဝဇံဖြစ်မယ်အဲ့တော့နော်လောဘဇောဖြစ်မယ်ဆိုတော့အဲ့တော့ပြိတ္တန်ဒီနဲ့နော်ဓမ္မအဝဇံကြမှာဘဝင်စိတ်ဖြစ်တယ်ပြိတ္တန်ဒီနဲ့အဝဇံကြမှာဘဝင်စိတ်နော်ဆက်ဆောက်ရတဲ့စိတ်ပေါ့နော်အဲ့တော့ဆက်ဆောက်ရတဲ့ပြိတ္တန်ဒီစိတ်ကြားနေအဲ့တော့အဝဇံကြမှာဘဝင်စိတ်ဖြစ်တယ်နောက်ပြီးတော့ဇောဒီဇောကဓမ္မဆရာတရားဝင်မကြတဲ့ဇောတရားဝင်မကြတဲ့ဇောဆိုရင်တရားဉာဏ်မှာဘာကြဘဇုံဘဝင်ကြီးကြပြီးတော့ဒါနော်ဓမ္မဆရာဘူတိစိတ်ကြီးချက်ပြမယ်ဆိုမနောတ္တရဝဇံဇောပေါ့နော်ရောက်မှုအဲ့လားဇောနဲ့အဲ့လားနော်ဓမ္မဆရာအဲ့လားနော်ဇောနဲ့အဝဇံကြအဲ့လားနော်ဒီကတို့ထားဒီနမှာပါပဲတရားယုံမလာလို့သူကဘဝင်ကြပါလားเนาะဒါလည်းဘဝင်ဌာနပဲနောက်တစ်ခုကဇောပြင်းတရားဝင်ကြရောက်တရားယုံတရားဝင်နောက်မှာပါလာမယ်ဘဝင်လာမယ်ဘဝင်လာပြီးမှပြလေအဝိဇ္ဇံလာမယ်ဒါတရားယုံကြတာပေါ့เนาะတရားဝင်ကြတယ်နောက်မှာဘဝင်လိုက်တယ်နံပါတ်3နံပါတ်4နံပါတ်4ရတယ်ပါဆက်အာယုံကအာနေတယ်အာယုံအာနေတဲ့ခါဓမ္မစင်မเนาะအဲ့ဒါဆရာတို့ဓမ္မစင်မဒါဝုတိပိုက်မှာပါပါတယ်ဟုတ်တော့3ကြိမ်ကြတာလေဟုတ်တော့3ကြိမ်ကြတာ3ကြိမ်ကြပြီးရင်ဓမ္မစင်မဘဝင်ကြီးမကြောက်လက်ကြလားကြတာပေါ့เนาะဓမ္မစင်ကျောင်းတော့ဟုတ်တော့အဆုံးရှိတဲ့ဝါဒနော်ဗုဒ္ဓဘာနာဝါဒလို့ပါလို့ဓမ္မသူကြားပြရတယ်ဗုဒ္ဓဘာနာဝါဒဟုတ်တော့အဆုံးရှိတယ်ဟုတ်တော့၃ကြိမ်၂ကြိမ်အဲ့ဒါဒီလိုကြားတဲ့ဝါဒရည်ဆိုဟုတ်တော့ရဲ့နောက်မှာဘာကြားလဲဘုံဝင်ကြားဗ
ဘဝင်ကြတဲ့နောက်ပြီးကြမှာတော့အောင်ရွားတိုင်ရင်အာဝိဇံဖြစ်တယ်အဲ့ကြောင့်ဓမ္မသမီးဗုဒ္ဓောနဲ့အာဝိဇံကြမှာလေဘဝင်လိုက်เนาะနောက်ပြီးတော့ဓမ္မသမီးကြည့်မယ်เนาะဓမ္မသမီးဆရာတို့သုတိကံဒီမှာပေါ့เนาะသုတိကံဒီမှာဓမ္မသမီးမတရတန်တန်ဆိုဆောပြီးတဲ့အခါမှာဒါသာကိုမလာဘဲနဲ့ဘာကြလဲဘဝင်ဘဝင်ကြပြန်သုတိကြတယ်เนาะဘဝင်ကြပြန်ပါလေသုတိကြတယ်အဲ့ဒါမတရတန်တန်ဇောတွေပါမတရတန်တန်ဇောမှာဇောကြပြီးတော့ဒါသာကိုမလာတော့ဘဲနဲ့ဘဝင်ခံပြီးတော့ဒီခါလေသုတိစိတ်ကြပါရင်အဲ့ဒါဇောနဲ့သုတိစိတ်ကြမှာပဝင်ကြเนาะဓမ္မစီမအဲ့ဒါမတဏတန်တန်ဇောဘူချီကြီးပေါ့နော်အဲ့ဒါတရားကိုမကြတော့ဘယ်နဲ့ဇောနဲ့အဲ့ဒါသုတိကြမှာပဝင်စပဝင်ကြပြီးမှသုတိစိတ်ကြတယ်เนาะအဲ့ဒါဒါလည်းပဝင်ဌာနပါပါတယ်เนาะဓမ္မနံပါတ်6ကိုကြည့်မယ်เนาะနံပါတ်6အဲ့ဒါเนาะဓမ္မပဝင်ဌာန6ဌာနတရားကိုကြသုသားလေဓမ္မစီမသုတိစိတ်ကြတာရှိတယ်လေတရားကိုကြပြီးတော့လေသုတိစိတ်ကြရတယ်ဒါပေမဲ့နံပါတ်9နဲ့နံပါတ်6ကတော့ဓမ္မစီသုတိစိတ်ကြတဲ့ဘူချီเนาะဓမ္မစီမဒါလေးမှတ်ထားမယ်အပေါ်တော့ဒီမှာအဝိဇ္ဇန်ကြီးရဲ့နောက်မှာလိုက်တဲ့ဝိထီကြီးเนาะဓမ္မစင်မเนาะအဲ့ဒါဓမ္မစင်မအာလုံးပေါင်း6เนาะအဲ့ဒါ6မျိုးရှိတယ်အဲ့ဒါဘဝင်ဌာန6ဌာနရှိတယ်ပရိတ်တန်ကြီးနဲ့အဝိဇ္ဇန်ဌာနဇောနဲ့အဝိဇ္ဇန်ဌာနဒရောင်နဲ့အဝိဇ္ဇန်ဌာနဟုတ်တော့နဲ့အဝိဇ္ဇန်ဌာနကြောင့်အဝိဇ္ဇန်ဒီနောက်မှာလိုက်တဲ့เนาะဒီမှာအဝိဇ္ဇန်နောက်မှာခံထားရဲ့เนาะအဲ့ဒါဘဝင်ရဲ့ဌာန4ဌာနရှိတယ်သုတိနောက်မှာလိုက်တာเนาะသုတိနောက်မှာလိုက်တဲ့ဘဝင်ရဲ့နောက်မှာသုတိလိုက်တဲ့เนาะအဲ့ဒါเนาะဓမ္မစင်ဘဝင်ရဲ့ဌာန2ဌာနရှိတယ်เนาะဓမ္မစင်မအဲ့ဒါလေးတွေ့ရမယ်เนาะဘဝင်ပြီးတော့เนาะအဝိဇ္ဇန်လိုက်တာကเนาะ၄မျိုးရှိတယ်အဲ့ဒါဘဝင်ပြီးတော့သုတိလိုက်တာ2မျိုးရှိတယ်ကြောင့်ဘဝင်ဌာနဘောင်း6ဌာနရှိတယ်ကြောင့်စာမွေးမှာမေးရင်ဘဝင်ဌာနဘယ်နှဌာနရှိတယ်လဲဆိုရင်6ဌာနရှိပါတယ်ဘဝင်ဌာနเนาะအဲ့ဒါဘဝင်ဌာနသိတယ်မေးပရိတ်တန်ဌာနကတော့တစ်ခုပဲရှိတယ်အဲ့ဒါတစ်ပါးပဲရှိတယ်သုတိနဲ့เนาะဘဝင်ကြเนาะပရိတ်တန်ဌာနလို့ခေါ်တယ်ဒါပေမဲ့ဘဝင်ဌာနကတော့6ဌာနတော့ရှိပါတယ်เนาะဓမ္မစီမတာဘဝင်ဌာန6ဌာနကိုဖော်ပြပါဆိုတော့ဓာတ်ယူဖော်ပြရမယ်ဓာတ်ယူမှတ်ထားရမယ်เนาะဓမ္မစီမနားလည်အောင်လည်းကြည့်ရမယ်အဲ့ပြည်တာအဝိဇ္ဇန်ဌာနကိုသွားပါမယ်နော်အဝိဇ္ဇန်ဌာနကတော့နော်ဒါမှဘဝင်နဲ့နော်ဒါပင်ဆောက်ဝင်ရင်ဈာရတယ်နော်ဓမ္မစင်မနော်ဒါဘဝင်စိတ်ကြတယ်ဘဝင်စိတ်ကြပြီးတော့ဓမ္မစင်မဆရာတို့ပင်ဆောက်ဝင်ရင်မလာခင်ဘာလာတယ်နော်ဒါတိတာဘဝင်တို့ဘဝင်ကဆန္ဒတာဘဝင်ပဲဘဝင်ကြပြီးမှမနှောကြွားတော့ဝိဇ္ဇန်ဒါမှမဟုတ်ဓမ္မစင်မအဲ့တော့နော်ဓမ္မစင်မနော်ပင်ဆောက်ကြွားတော့ဝိဇ္ဇန်ဒါမှမဟုတ်ပင်ဆောက်ကြွားတော့ဝိဇ္ဇန်နော်ဒါကတော့ဒါပင်ဆောက်ဝင်ရင်ပိုင်တော့ဒါဒီကြားမှာဒါပင်ဆောက်ကြွားတော့ဝိဇ္ဇန်လာလို့ပေါ့နော်ပင်ဆောက်ကြွားတော့ဝိဇ္ဇန်လာလို့အဲ့ဓမ္မစင်မအဲ့ဘဝင်နဲ့ဇောဆိုရင်တော့เนาะဓမ္မစင်မဒါမနှောကြွားတော့ဝိဇ္ဇန်လာလို့เนาะဒါရှေ့ကတက်ကเนาะတက်ကဘဝင်နဲ့ပင်ဆောက်ဝင်နေဒါမှဘာအဝိဇ္ဇန်လဲဆိုရင်ပင်ဆောက်ကြွားတော့ဝိဇ္ဇန်လာတယ်နှစ်ကเนาะဘဝင်နဲ့ဇောကြเนาะဘဝင်နဲ့ဇောကြတော့မနှောကြွားတော့ဝိဇ္ဇန်လာတယ်เนาะအဲ့ဒါကြောင့်ဓမ္မစင်အဝိဇ္ဇန်ဌာန2ဌာနရှိရဲ့အဲ့ဒါပင်ဆောက်ကြွားတာဝိဇ္ဇန်เนาะဓမ္မစင်ဝင်နဲ့เนาะဒါဌာနဒီအဝိဇ္ဇန်ဌာနတစ်ခုရှိတယ်မနှောကြွားတော့ဝိဇ္ဇန်เนาะပါတဲ့အဝိဇ္ဇန်ဌာနတစ်ခုရှိတယ်ဒါကြောင့်မို့အဝိဇ္ဇန်နှစ်ပါးရှိတော့သူကเนาะဓမ္မစင်မအဝိဇ္ဇန်ဌာနလည်းနှစ်ခုရှိတယ်เนาะဒါလေးသိရမယ်เนาะဒါမှအဲပင်ဆောက်ဝင်ရင်ဌာနရတော့ဒါမှတစ်မျိုးရဲ့ရှိတယ်ဘယ်နာဘယ်ကြကြလဲအဲပင်ဆောက်ထွားတာဝဇန်းနဲ့တံပိတ်ဆိုင်ကြာเนาะဓမ္မစင်မဒီနာမှာเนาะပင်ဆောက်ဝင်ရင်တဌာနပဲရှိတယ်ဓမ္မစင်မเนาะသူကခြားလို့မရတံပိတ်ဆိုင်တံပိတ်ဆိုင်ကြတော့လည်းပင်ဆောက်ဝင်ရင်လည်းတန်တီတဏ္ဍာသူကလည်းတဌာနပဲရှိတယ်မှားကြမလို့တန်တီတဏ္ဍာကြောက်လည်းတံပိတ်ဆိုင်ကြောက်ဟုတ်တော့ကြာเนาะတဌာနပဲရှိတယ်မှားကြမလို့ဟုတ်တော့เนาะဟုတ်တော့ကြာတော့နှစ်ဌာနဖြစ်သွားပြီဟုတ်တော့ကြာတော့တန်တီတဏ္ဍာနဲ့ဇောကြမှာဟုတ်တော့ပါတယ်เนาะဓမ္မစင်မเนาะတန်တီရနဲ့ဘဝင်ကြမှာလေနော်တန်တီရနာနဲ့ဓမ္မစင်မနော်အဲ့ဒါတော့ဘဝင်ကြမှာလေဒါဟုတ်တော့ပါလေနော်တန်တီရနဲ့ဘဝင်ကြတန်တီရနဲ့ဘဝင်ကြဆိုတော့တန်တီရနာပြင်ဓမ္မစင်မဟုတ်တော့နော်ဓမ္မစင်ဟုတ်တော့ဟမ်ဆရာတို့နော်ဓမ္မစင်မကြည့်မယ်ကြောက်လို့ရပြီဒါနော်အဲ့ဒါတော့ဟုတ်တော့ပါလာကနော်တန်တီရနာပြင်ဓမ္မစင်ဇောအဲ့ဟုတ်တော့ပြင်ဇောလာတယ်ရောတန်တီရနဲ့ဇောကြရင်ဟုတ်တော့ခံအဲ့နောက်ခုကြည့်မယ်ဓမ္မစင်မဆရာတို့နော်တန်တီရနဲ့ဘဝင်ကြတန်တီရနဲ့ဘဝင်ကြမှာဒါမှဟုတ်တော့ပါလာလဲဆိုတော့ဒီဟုတ်တော့ကဘာဖြစ်လဲဆိုရင်တော့ဆီမှာဇောအစားကိုဟုတ်တော့နှစ်ကြိမ်သုံးကြိမ်လာတဲ့ဝီချီကြီးပေါ့နော်အဲ့တန်တီရနတန်တီရပြီးတော့ဟုတ်တော့လာတယ်ဟုတ်တော့လာပြီးတော့ဇောကမကြနိုင်ဘူးဇောအစားကိုဒါမှဟုတ်တယ်ပဏဝါဒဇောနှစ်ကြိမ်သုံးကြိမ်ကြတယ်ဒီလိုဝါဒများဆိုရင်ဒီဟာဇောရဲ့နောက်အဲ့ဒါဟုတ်တော့ရဲ့နောက်မှာဘာလိုက်လဲဘဝင်လိုက်နော်ဒါမှနံပါတ်1နံပါတ်1နော်ညောတန်တီရနရဲ့ဘဝင်ကြမှာလဲဘာဖြစ်လဲအဲ့ဒါနော်ဒါမှဆီမှာအဲ့ဒါနော်ဓမ္မစင်မဟုတ်နော်အဲ့ဒါဒီကြားမှာလည်းပါလေလေဟုတ်တော့လာပါတယ်လို့နော်ဓမ္မစင်မအဲ့ဒါနော်ဟုတ်တပဏဝါဒလို့ပြောတာဟုတ်တပဏဝါဒနော်ဓမ္မစင်မဒါဝုတိဘိုင်းပဲဓမ္မစင်လို့တိပိတာပေါ့နော်ဓမ္မစင်မဒါကြောင့်အဲ့ဒါဆရာတို့ဝုတိစင်ကိုချမယ်ဆိုရင်နော်ဒါအဲ့ဒါဘွင်ကဆလနာဘွင်ကုပစ္စည်းတာနော်ဒါနော်ဓမ္မစင်အဲ့ဒါနော်အတိတာဘွင်ဘွင်ကဆလနာဘွင်ကုပစ္စည်းတာနော်ဓမ္မမနောတော်ပြစ္ဆတော်တော်ဝိဇံစကုဝင်တံပိတ်ဆိုင်တန်တီရဏနော်ပြီးရင်ဟုတ်တော့ဟုတ်တော့ကဓမ္မစင်ဇောလာမှာကိုဇောကမလာနေတော့ဟုတ်တော့နှစ်ကြိမ်သုံးကြိမ်ချပြီးတော့ဘဝင်ကြတယ်အဲ့ဒါကြိုရင်လေနော်တန်တီရနဲ့ဘဝင်ကြမှာအဲ့ဒါဆရာတို့ပါလာတယ်ဟုတ်တော့လာတယ်ကြောင့်ဟုတ်တော့ဖြစ်တာနှစ်နေရာရှိတယ်နော်ဓမ္မစင်မှာတန်တီရနဲ့ဇောကြလဲဟုတ်တော့ဖြစ်တယ်တန်တီရနဲ့ဘဝင်ကြလဲဟုတ်တော့ဖြစ်တယ်
ီမှာမှတ်ထားမှာတန်ရနဲ့ဘုံဝင်ကြတာဟုတ်တော့ဖြစ်တာကဟုတ်တော့နှစ်ကြိမ်သုံးကြိမ်ကြတဲ့ဝူချီဒီမှာဖြစ်တာပါနော်ဓမ္မစင်မှာဒါအဲနောက်ပြီးတော့ဓမ္မစင်မှာဇောနော်အဲ့ဒါဇောကတော့ဓမ္မစင်မှာနော်6ဌာနအောင်ရှိပါလေဇောဌာနကိုတေချာမှတ်မယ်ဒီလိုဌာနများတဲ့ဆရာတွေကမှတ်ရမယ်နော်ဓမ္မစင်မှာနော်ဇောဌာနအဲ့ဒါပုံမှန်အဖြစ်တော့ဓမ္မစင်မှာနော်ဆရာတို့ဟုတ်တော့နဲ့ဒဏ္ဍာရုံကြတာဇောဖြစ်တယ်နော်ဓမ္မစင်မှာဆရာတို့တာမန်ဝူဒီမှာဟုတ်တော့နဲ့ဒဏ္ဍာရုံကြဇောဖြစ်တယ်နံပါတ်1နော်ဓမ္မစင်နော်ဟုတ်တော့နဲ့ဘဝင်ကြဒါကြောင့်တရားယူမလာတဲ့ဝူချီတရားယူမလာတဲ့ဝူချီမှာတော့နော်ဟုတ်တော့နဲ့ဇောအဲ့တော့ဟုတ်တော့နဲ့ဘဝင်သားမှာဒါမှတရားမလာပဲနဲ့ဇောကြီးမပြုတ်တတ်ဖြစ်လားဖြစ်တယ်နော်အဲ့တော့တရားဝန်စားကိုပါလာလဲဆိုဘဝင်လာတာပေါ့ဒါနံပါတ်1ပြန်ပြောမယ်နံပါတ်2ကနော်ဒါမှပုံမှန်ဝီထီကြီးဟုတ်တော့နဲ့တရားဝန်သားမှာဇောဖြစ်တယ်နံပါတ်2ကနော်ဒါမှဆင်မှာတရားမကြတဲ့ဝီထီဟုတ်တော့နဲ့ဘဝင်သားမှာနော်ဟုတ်တော့နဲ့ဘဝင်သားမှာအဲ့ဒါဒါမှဆင်ဘာဖြစ်လဲဇောဖြစ်တယ်နံပါတ်3နော်ဒါမှဆင်မှာနော်ဟုတ်တော့နဲ့သုတိတ္တာဒါမရဏတန်တဲ့ဇောဝီထီကြီးမှာဟုတ်တော့ဟုတ်တော့ကြာပြီးတာနဲ့နော်ဒါမှဆင်ဇောရဲ့နောက်မှာသုတိစိတ်လိုက်တော့ဟုတ်တော့နဲ့သုတိရဲ့ကြားမှာနော်ဓမ္မစင်မှာဇောလိုက်ကြတာမတဏ္ဍတဏ္ဍဝူကြီးကြီးအဲ့ဒါဇောကြပြူရရင်ဘာကြလဲအဲ့ဒါတော့တရားယုံမလိုက်ဘူးသုတိကြနော်ဓမ္မစင်မှာနော်နောက်ပြီးတော့မနောတ္တရာဝူဇန်နဲ့တရားဝူကြအဲ့ဒါတော့ဒါမနောတ္တရာဝူကြီးကြီးပေါ့နော်မနောတ္တရာဝူကြီးမှာမနောတ္တရာဝူဇန်ဇောနော်တပိဘာဖြစ်လဲတရားယုံနော်ဒါရောက်မှဓမ္မစင်မှာမနောတ္တရာဝူဇန်နဲ့တရားဝူကြမှာအဲ့ဒါရိုးရိုးဝူကြီးပါပဲဒါကတော့နော်ဇောလိုက်ကြနောက်ပြတော့မနောတ္တရာဝူဇန်နဲ့ဘဝင်ကြနော်မနောတ္တရာဝူဇန်အဲ့ဒါပြင်တာပါစင်မှာဇောသူကဘာမှပါတော့ဥတည်းဒဇာယုံမှာပါတော့ဘဝင်လိုက်တယ်။ရောက်မနောထွာတော့ဝဇန်းနဲ့အဲ့ဒါဓမ္မစင်မှာနော်ဘဝင်သားနော်ဓမ္မစင်ဇောလိုက်တယ်ဒဇာယုံမှာပါတော့ဘောနော်။နောက်မနောထွာတော့ဝဇန်းနဲ့သုတိတာအဲ့ဒါတော့ဘာလိုက်လဲဆိုရင်တော့နော်ဓမ္မစင်မှာဒါမရဏတန်တန်သောဝူကြီးပေါ့။အဲ့ဒါမရဏတန်သောဝူကြီးနော်ဓမ္မစင်မှာဒဇာယုံမှာပါတဲ့ဝူကြီးပေါ့နော်ဓမ္မစင်မှာအဲ့ဒါနော်ဒါမနောထွာတော့ဝူကြီးဇောဇောပြီးသုတိကြပါလေ။အဲ့ဒါဒီနာမှာဆရာတို့တစ်နော်တစ်ကဓမ္မစင်မှာနော်တစ်ကအဲ့ဒါတက်တို့နော်ဓမ္မစင်နှစ်တို့နော်ဓမ္မသုံးတို့နော်ဓမ္မစင်မှာဒါလီကအဲ့ဒါတက်နဲ့နှစ်နဲ့ကတော့နော်ဓမ္မစင်မှာနော်ဓမ္မစင်မှာဒါရိုးရိုးနော်အောင်နဲ့ဓွာကတိုက်တာနော်ဓမ္မစင်မှာအဲ့ဒါတက်ကိုပြန်ပြောမယ်တက်စကတော့နော်ဒါရိုးရိုးဓမ္မစင်မှာနော်အဲ့ဒါဟုတ်တော့ဒီဟုတ်တော့ရဲ့နောက်မှာနော်ဓမ္မစင်မှာနော်ဓမ္မစင်ကိုတရားုံကြတယ်ဆိုတော့ရိုးရိုးဝူကြည့်ပါနော်ဟုတ်တော့မှာဇောလာပြန်တရားုံပေါ့ကြောင်းဟုတ်တော့နဲ့ကြာမှာအဲ့ဒါတရားုံကြာမှာဇောဖြစ်တယ်နှစ်နော်ဓမ္မစင်ကတရားုံမပါတဲ့ဝူကြည့်ပေါ့နော်ဓမ္မစင်ဟုတ်တော့နဲ့အဲ့ဒါနော်အဲ့ဒါဇောပြီးတော့ဘဝင်ကြတာပေါ့နော်ဓမ္မစင်ဟုတ်တော့နဲ့ဘဝင်ကြဒါနော်ဓမ္မစင်တရားဝင်မပါလို့အဲနောက်နံပါတ်3ကတော့ဓမ္မစင်မှာဒါမတဏ္ဍတန်တန်ဇောမနာတန်ဇောဇောရတဲ့နေရာမှာဓမ္မစင်နော်ဟုတ်တော့ပြီးတော့ဇောပြီးတော့တရားဝင်မပါတော့သုတိစိတ်ကြပါတယ်နော်ဓမ္မစင်မှာနော်ဒါလေးကြပြီနော်ဟုတ်တော့တဲ့ဂျာနော်အဲပြီးတော့ဓမ္မစင်ကမနောထွာရဝဇန်နော်ဒါတရားယုံဒီမနောထွာရဝဇန်ကလည်းဒါမှမှန်ရတော့ဓမ္မစင်မှာဒါဟုတ်တော့ပါပဲနော်ဓမ္မစင်မနောထွာရဝဇန်နဲ့ဇောပေါ့နော်ဓမ္မစင်မှာဇောကြဟုတ်ပေါ်ဓမ္မစင်မှာနံပါတ်1ကမနောတ္တရာဝဇန်ဟာနော်ဓမ္မစင်မှာဒါအာဝဇန်နဲ့သွားတယ်နော်ဓမ္မစင်မှာဆရာတို့ပြင်ဆင်သွားတာမှဖြစ်တဲ့ဝူချီကြီးပေါ့အဲ့ဒါဒါနံပါတ်4ကတော့မနောတ္တရာမှဖြစ်တဲ့ဝူချီကြီးနော်မနောတ္တရာဝဇန်အဲ့ဒါဒဒါယုံဒါမနောတ္တရာမှဖြစ်တဲ့ဝူချီကြီးပေါ့နော်နောက်ပြီးမနောတ္တရာမှဖြစ်တဲ့ဝူချီပဲနော်ဒါဒဒါုံမကြတဲ့အခါကျတော့မနောတ္တရာဝဇန်အဲ့ဒါဓမ္မစင်မှာနော်ဒါမနောတ္တရာဝဇန်အဲ့ဒါဇောဘဝင်ကြကြတာနော်4ရက်5ရက်မနောတ္တရာမှဖြစ်တာဓမ္မစင်မှာနော်1ရက်2ရက်နော်ဓမ္မစင်မှာနော်တည့်ရနှစ်ရဓမ္မစင်မှာတော့ပြင်ဆင်သွားမှာဖြစ်တဲ့ဝူထီကြီးပေါ့နော်ဓမ္မစင်ဒါဝူထီကြီးကွာသွားလို့သူကနော်မနောထွာရဝူဇန်ဘာဖြစ်လို့လဲမနောထွာရဝူဇန်ကြီးရလဲနော်အဲ့ဒါတော့မနောထွာရဝူဇန်ဆိုတာမနောထွာမှာဖြစ်သွားလို့နော်ဓမ္မစင်မှာနော်မနောထွာရဝူဇန်ပြီးတော့သူကဘာဖြစ်လဲအဲ့ဒါဇောကြီးကြတာပေါ့နော်အဲ့နောက်ပြီးတော့မနောထွာရဝူဇန်နဲ့သုတိတာဆိုတော့သူလည်းနော်ဒါမနောထွာမှာဖြစ်တာပဲမနောထွာမှာဖြစ်ပြီးတော့ဓမ္မစင်မှာနော်မနောထွာမှာဖြစ်ပြီးတော့အဲ့ဒါသူလည်းဓမ္မစင်မှာဒါသုတိမတရတန်တန်သောပေါ့နော်ဓမ္မစင်ကသူကလည်းအဲ့ဒါနော်ဘာမလာဘူးလဲဆိုသုတိတာဆိုတော့မနောထွာရဝူဇန်မှာဖြစ်တာရောက်တက်နဲ့နှစ်နဲ့เนาะဒါ3နဲ့ဓမ္မစင်မှာเนาะအဲ့ပြင်ဆင်သွားမှာဖြစ်တာเนาะဒါပြင်ဆင်သွားမှာဖြစ်တာ4နဲ့5နဲ့6နဲ့ကတော့မနောသွားမှာဖြစ်တဲ့ဝူကြီးเนาะ3ဝူကြီး3ဝူကြီးကြီးရှိရတယ်အဲ့လာကြောင့်ဇောပါရဲ့ဝူကြီးက6ဝူကြီးရှိတယ်เนาะဇောပါရဲ့ဝူကြီးကဘယ်နှဝူကြီးလဲ6ဝူကြီးเนาะဒါလေးကိုဓမ္မစင်လို့သိရမယ်အဲ့လာဒါလေးလည်းဓမ္မစင်ရအောင်ကြည့်ထားမယ်เนาะဓမ္မစင်ဆက်ဝူသားပါအောက်ဝူเนาะဒရာယုံဒရာယုံကတော့ဓမ္မစင်နှစ်ဝူကြီးပဲရှိပါတယ်ဒရာယုံเนาะဓမ္မဇောပြီးဓရာယုံဒါဝင်ဘုံဝင်ပေါ့เนาะဓမ္မစင်ဇောနဲ့ဘုံဝင်ဂျာနောက်ပြီးတော့ဓမ္မစင်မှာเนาะဇောနဲ့သုတိတာเนาะဓမ္မစင်တရားအောင်ရှိတယ်เนาะတခါကျတရားအောင်ကြပြီးတော့ဒါဘဝင်ပြမယ်သုတိကြသွားတော့နောက်ဇောနဲ့သုတိကြเนาะဇောနဲ့သုတိကြတော့ဒါမတဏ္ဍတန်တန်ဇောပေါ့เนาะဓမ္မစင်မှာတရားအဲ့ဒါတက်ကရိုးရိုးနှစ်ကမတဏ္ဍတန်တန်ဇောဒါတရားအောင်ကြတာเนาะဓမ္မစင်မှာဒါလေးမှတ်ထားရပါတယ်အဲ့ဒါသုတိကိုကြည်ပါမယ်သုတိကတော့သုံးဌာနတော့ရှိပါတယ်เนาะအဲ့ဒါဇောရေเนาะဓမ္မစင်မှာเนาะအဲ့ဒါเนาะသုတိဇောကြပြီးလဲသုတိကြနိုင်တယ်သုတိကြပြီးပိဋ္တန်ကြီးဒါမှမဟုတ်ဇောနဲ့เนาะပိဋ္တန်ကြီးကြမှာเนาะဒါသုတိဌာနရှိမယ်နောက်တရားအောင်ကြပြီးမှနော်ဓမ္မစင်ပဲလားသုတိကြရရှိတယ်။ဒါအောင်ကြပြီးမှသုတိဆိုရင်တရားယုံသုတိပြီးတော့ပါလေပြိဋ္ဌာန်ကြီး။ဒါမှမဟုတ်တရားအောင်နဲ့ပြိဋ္ဌာန်ကြီးနော်။
နောက်ပြီးဘဝင်ကြမှာပြိတ္တန်ကြီးသုတိကြမှာပြိတ္တန်ကြီးကြာရှိတယ်နော်ဘဝင်ကြမှာသုတိကြပြိတ္တန်ကြီးအဲဘဝင်နဲ့ပြိတ္တန်ကြီးကြာဆိုပြီးတော့အဲ့ဒါသုတိသွားရလဲဓမ္မစင်မာနော်ဘယ်နဲ့ဌာနလဲဆိုရင်သုတိသွားရလဲသုံးဌာနရှိတယ်နော်ဓမ္မစင်မာရောက်ဦးနော်အဲရောက်ဦးဓမ္မစင်မာဒါဌာနလေးတွေကိုဓမ္မစင်မာတရားလေးမှတ်ထားမယ်အဲ့ဒါနောက်ဥပတ်ကြရင်ဆရာတို့ဌာနဆပါမယ်နောက်ဘယ်နောက်ကြရင်ဒီဌာနကိုနောက်တစ်ချိန်တော့ထပ်ပြောရင်တော့ဌာနလေးသိပါမယ်နော်ဌာနတော့ရနော်မရပဲဖြစ်မှာကြာလို့ဌာနကိုနော်အဲ့ဒါဒီဘက်ကတော့ဒီလောက်ပါပဲเนาะနောက်ပတ်ကျရင်ဒီဌာနကိုထပ်ပြီးတော့အဲ့ဒါပြောပါအောင်မယ်เนาะဓမ္မစင်မာเนาะဆရာတို့အဲ့ကိစ္စတို့ပါလို့ပါတော့เนาะဓမ္မစင်မာနည်းနည်းလေးဂူးဆက်ရမယ်ဓွာရလည်းဂူးဆက်ရမယ်အာမနဆိုပူဆိုးတယ်ပူဂူးဆက်ရမယ်เนาะဓမ္မစင်မာเนาะဝတ္ထုတို့အဲ့ဒါပြန်တဲ့အပိုင်းတွေကတော့နည်းနည်းဂူးဆက်ရမယ်เนาะဓမ္မစင်မာเนาะအဲ့ဒါเนาะဒါတွေကတော့သင်နိုင်ပါတယ်စူးစမ်းပြီးသင်ပြပါမယ်เนาะဓမ္မစင်မာเนาะအဲ့ဒါကြောင့်မို့ဓမ္မစင်မာတနည်းနည်းဓမ္မစင်မာဆရာတို့ဝေကွန်းအောင်လည်းသွားမယ်ဓမ္မစင်မာเนาะစာတင်ရင်းနဲ့သွားမယ်အချိန်ရရင်လည်းဆရာတို့เนาะဓမ္မစင်မာအဲ့ဒါရှေ့ပိုင်းမှာဆရာတို့နည်းနည်းလေးเนาะဓမ္မစင်မာအဲထောက်ရှင်သွားတဲ့ဒီနေရာလေးလည်းဓမ္မစင်မာเนาะအရှင်ပြောင်းဆရာတို့ကပြန်လည်တင် जा ချင်းနေလို့မှာဖြစ်တဲ့တရားမလို့တော့အောင်ဖို့တော့မပူဆရာတော့မလို့ပါဘူးเนาะဓမ္မစင်မာအဲ့ဒါเนาะဂုံဥတန်းလူချင်းတဲ့လူကတော့နည်းနည်းလေးကပူကျိုးစားရင်လည်းအဲ့ဒါဂုံဥထွက်နိုင်ပါတယ်ဒီကကြော်လူဆိုတော့ဂုံဥထွက်ဖို့လဲပါတယ်เนาะဓမ္မစင်မာကဲဓမ္မစင်မာဗာမေးကြရှိသေးလဲညနောက်ပတ်ကျရင်ဌာနတွေပြန်ရှင်းပြပေးပါအေးဟုတ်ပြီနောက်ပတ်ကျရင်ဌာနကိုပြန်ရှင်းပြမယ်နော်အဲတိကျပြန်ရှင်းပြမယ်ဟုတ်ပြီပါနော်အေးဟုတ်ပြီနော်ဗာမေးကြရှိသေးလဲရှိတော့ပါအေးရှိပါဦးခင်ဗျာဘုရားရှိခိုးမယ်နော်ဒါဗုဒ္ဓကုသောအနန္တောဓမ္မကုသောအနန္တောသံဃကုသောအနန္တောမာတာပိတုကုသောအနန္တောအာစီယကုသောအနန္တောဟုအနန္တဂုံရင်ကျေးဇူးရှင်တို့ကိုဝဏ္ဏဝနာမိယုတိမြတ်တို့လက်ဆုံမှုရေစကုကြောပါဤရှင်ပြယနေ့ယခုဒီကကြောဒေသနာတော်ကိုနာယူတင်ကြရသောကုသိုလ်ကောင်းမှုတို့၏အဖို့ဘာကကို၎င်းဓမ္မစီတို့ဘောဆက်ဆက်မှဆာပြီးယနေ့ထက်တန်းအောင်ပြုခဲ့ဘူးသောဒါနာကုသိုလ်သီလကုသိုလ်ဘာနာကုသိုလ်တို့၎င်းအလုံးကြာကြာတမျှအမျှယူတော်မူကြပါဘူးသောဓာတုအလုံးကြာကြာတမျှအမြယူတော်မူကြပါကုန်သောဓာတုအလုံးကြာကြသမျှအမြယူတော်မူကြပါကုန်သောဓာတုယနေ့ခုဒီကရောဒေတာကိုနောက်တင်ရတဲ့ကုသကောင်းမှုဖွားသည်ဓမ္မမစိညာနိဗ္ဗာန်ရောက်ကြောင်းပါရမီ၆ပါးများပြရပါသည်ဓမ္မမစိညာကိုယ်ကျမ်းမာခြင်းစိတ်ရဲ့ချမ်းသာခြင်းနဲ့ပြည့်စုံတော်မူကြပါသည်ခင်ဗျာဆရာပြီးတော့ဆရာပြီးတော့ပြပါဘူးဆရာပဲသိချင်တာကိုကျွန်မကလည်းပြပါမယ်ပြည့်စုံပါဘူးပြည့်စုံပါဘူးခင်ဗျာ